ယေပပူဇော်ပိပါ့မယ်။နမောတတ္ထဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿဧကယနောအယံဗုက္ခဝေမေကိုတတ္တာနံဝိသုဒ္ဓိယာဒုက္ခပရိဒေဝနံသမတေကမ aya ဒုက္ခဒေါမနတ္တနံအခြင်းကမ aya ညာယတ္တအဓိကမ aya နိဗ္ဗာနတသေစီကရိယာယယတိတံသတ္တရောတတိပဋ္ဌာနာကတမိသတ္တရောဣဒဗိကဝေဘိက္ခုကာယေကာယ ानु ပတိဝိဟာရတိအတာပိသံပဇာနောတတိမာဝိနည်းယလောကေပိဇာဒောမနတံဝေရဏာသူဝေရဏ ानु ပတိဝိဟာရတိအတာပိသံပဇာနောတတိမာ ဝိနေယောလောကေပိစ္စာတောမနတံစေတေစေတ ानु ပ္ပဇီဝိဟာရတိအာတာပိတံပဇာသောတတိမာဝိနေယောလောကေပိစ္စာတောမနတံဓမ္မေသူဓမ္မာနုပ္ပဇီဝိဟာရတိအာတာပိတံပဇာသောတတိမာဝိနေယောလောကေပိစ္စာတောမနတံယန္တုဣလံခီတိတတဝါတို့ဤစိတ်စင်ကြေယျာ သေ so ာယိပူပံချင်းကိုကျွေးခြင်းတို့ကိုလွန်မြောက်ရံကိုဆင်းရဲဆိတ ja ်ဆင်းရို့ချုပ်ငိရာအရိယာမေကိုရရံနိဗ္ဗာန်ကိုမြတ်မောက်ပြုရံတကြောင်တိဒုက္ခိလံဖြစ်ပေဤယင်းတိခိလံကဤတိပဋန်တရား၄ပါးတို့ပဲဤအဘဲ၄ပါးတို့နှိဟုမူယံတို့ဤသာသနာတော်၌ ຍານດິປຽນສວາອຖຸໂຕລົງຫຼາຊີດີຜິດຢູ່ດໍາປະຊິນຍາຊີດີຜິດຢູ່ຕະດີຊີດີຜິດຢູ່ໂລກໃນອະເບສາດໍມະນະຕະກູເປຜ່ောက်ຢູ່ຍຸກອະບານໃນຍຸກອະບານກູອຈັ່ງຈັ່ງຊູເລຊີດີຜິດຢູ່ເນອີປຽນສວາອຖຸໂຕລົງຫຼາຊີດີຜິດຢູ່ດໍາປະຊິນຍາຊີດີຜິດຢູ່ຕະດີຊີດີຜິດຢູ່ໂລກໃນ အဘိဇာဓမ္မနัต္တကိုပဲဖြောက်၍ဝေဒနာတို့၌ဝေဒနာတို့ကိုအကျဉ်းကျဉ်းရှုလေရှိသည်ဖြစ်၍ပြစွာအထုသောလုံလရှိသည်ဖြစ်၍တံပဇင်ညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောက၌အဘိဇာဓမ္မနัต္တကိုပဲဖြောက်၍စိတ်၌စိတ်ကိုအကျဉ်းကျဉ်းရှုလေရှိသည်ဖြစ်၍နေ၏ ရင်စွာအာထုသောလုံလရှိသည်ဖြစ်၍တံပဇင်္ချာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောက၌အဘိဇာတော်မနတ်သားကိုပဲဖြောက်၍သဘောတရားတို့၌သဘောတရားတို့ကိုအကျဉ်းကျဲယူလက်ရှိသည်ဖြစ်၍နေဤသာရသာဒုသာရ ပြခဲ <c oughs> ့တဲ့ဘက်ကဒ e ီအခုဘာလီလေးမြင်ရတဲ့ဘက်မှာဆိုလို့ရှိရင်တော့ပြီးခဲ့တဲ့ဘက်ကဒီ logi ဆိုတဲ့အားလေးကနေပြီးတော့မှရှင်းနေတာပါအဲ့တော့ဘာလီလေးမှာတလုံးချင်းရှင်းခဲ့ပြီးပါပြီဒီ logi အပိစာဒေါမနတန်ဆိုတဲ့ဘာလီလေးတွေကိုဆက်ပြီးတော့ရှင်းရအောင်မေ ပြေတ <c oughs> ော့ဟာဒီမှာဝီနေရဆိုရယ်စလုံးအ <c oughs> ဲ့ဒီလေးလုံးဒီနေ့ရှင်းမှာဖြစ်ပါတယ်အဲ့ဒီတော့ဒီနေ့ loggie layer အဆက်ကိုပြီးခဲ့တဲ့ဘက်ကဒီခန္ဓာငါးပါးလေးနဲ့ပတ်သက်ပြီးတော့မှပြောကြရတာရှိပါတယ်အဲ့ဒါကြောင့်မဟုတ်လားအဲ့ဒါလေးကိုဆက်သွားပါမယ်အခုမြင်ရတယ်เนาะ loggie loga နိုင်ဆိုတာမြင်ရပါတယ်ခင်ဗျဟုတ်ပြီကိုမင်းမင်းကအတန်းလေးထောက်ပေးနော်တင်ပါခင်ဗျအဲ့တော့ loggie ဆိုတာပြီးခဲ့တဲ့ဘက်က ចាំင်းပြောပြီးပါပြီဝိဇ္ဇနတာမန်တိတဲ့ဩက္ခသလောကတတ္တလောကမဟုတ်ဘူးဒါသင်္ခါရလောကနဲ့ဆိုင်တဲ့ဟာดิတော့ဒီเนี่ยมาก็တော့ပြောมั้ยဆိုရင်ยุคฎีนันฎีบาเป๋ซะတော့ไอ้ยุคนันฎีก็เป๋มาแล้วဆိုရင်อุปาทานเนี่ยเป๋เร่มาရှိတယ်ลောกะဖြစ် लो อุปาทานဆိုเร่ลောกะเร่มาလို့ဒီโลลောกะจองပြောပြီးပြီးแล้วပြီးတော့ဒီเนี่ยมาอุปาทานဆိုเร่เตียาเนี่ยอุปาทานเนี่ยขันนะဒီนักขุเล่ไม่ดูบ้งเล่แล้วပြီးกระตับกะสาท่าบาเร่ ဒါတော့ဒီဉာဏ်မှာဥပါဒံနဲ့ဒီဥပါဒံနဲ့ခန္ဓာမတူတဲ့အကြောင်းလေးပြောကြပြပါဘီဥပါဒံဆိုတာဟာနှပါရှိတယ်တဏယဒိဋ္ဌိယနော်ပြန်ပါလေနှပါပါဖြစ်ရတယ်ပါနော်တဏနဲ့ဒိဋ္ဌိတဏကတာယာပြီးတော့ဆွဲလန်းတယ်ဒိဋ္ဌိကအယူမှအထင်မှပြီးတော့ဆွဲလန်းတယ်ဒါတော့ဆွဲလန်းလာရင်မတူရဘူးတဏကဘာကိုဆွဲတယ်လဲလို့ဆိုလို့ရှိရင် တဏ္ဏကဒီခန္ဓာငါးပါးကိုဆွဲတဲ့ခါမှာဒီตายာပြီးတော့ဆွဲလန်းတယ်ဒီမှာตายာတယ်ဆိုတဲ့ဇေကလုံးလေးအဲ့ဒီတော့တဏ္ဏကခန္ဓာငါးပါးကိုตายာပြီးဆွဲလန်းတယ်မျက်စိနဲ့မြင်တဲ့ခါနားနဲ့ကြားတဲ့ခါဟောမြင်တဲ့ခါကြားတဲ့ခါနားတဲ့ခါစားတဲ့ခါသီးတဲ့ခါကြံတွေးတဲ့ခါတွေမှာသူကตายာနှက်ပြီးတော့ဆွဲလန်းတယ်ဒိဋ္ဌိကအဲ့တလုံမဟုတ်ဘူးအဲ့ဒီယုံ NaN တရားတွေနဲ့ပတ်တည်ပြီးတော့အဲ့ဒါကိုငါခံစားတာငါလှုပ်တာငါကြံစည်တာ နော်ပြီးတော့မှအဲ့ဒီခန္ဓာကိုယ်တော့မှာလာပဲအတ္တရှင်နဲ့အတ္တကောင်လေးဇီဝကောင်လေးတတ္တကောင်လေးနော်ဆိုလေးဝိညာဉ်လေးဒါလေးရှိတယ်လို့အဲ့တလောမျိုး ਨੇ ပြီးတော့အဲ့ဒီခန္ဓာငါးပါးလည်းပဲသူကမြဲတယ်ဆိုတဲ့အစွဲလေးလည်းပါသေးတယ်ဒါတော့အဲ့ဒီလောမျိုးမှားပြီးတော့မှအထင်လွဲပြီးတော့ဆွဲလန်းတာဒါတော့တဏ္ဏကအယုံငါးပါးကိုตายပြီးဆွဲတယ်ဒိဋ္ဌိကအထင်မှားပြီးတော့ဆွဲတယ်နော် သင်လွဲตาญา쇠ลั่น다ณဖြาឧបาทันเนี่ยသမ္မုတ်တရရောရှေးမှာစုလို့မထည့်ပေးလိုက်တော့ဘူးเนาะသင်လွဲตาญา쇠ลั่น다ณဖြาឧបาทันအထင်လွဲပြီး쇠ลั่นတာကတဏ္ဏเนาะအဲဒါตาญาပြီး쇠ลั่นတာကတဏ္ဏအထင်လွဲပြီး쇠ลั่นတာကဒိဋ္ဌိအဲ့ဒီတဏ္ဏနဲ့ဒိဋ္ဌိသည်တဏ္ဏနဲ့ဒိဋ္ဌိသည်သူက درواز ရီတန်တရားမှာလဲစေဖို့အ धिक အခရာပဲ ဘာဖြစ်လဲလို့ဆိုတော့တဏှိဒိဋ္ဌိပါရင်နောက်ကအဝိဇ္ဇာကပါပိစားပဲဒါတော့အဝိဇ္ဇာရဲ့တဏှိရဲ့ဥပါဒံရယ်ဆိုလို့ရှိရင်ဝက်သုံးပါးရဲ့ဘာဝက်ဖြစ်သွားပြီလဲကိလေသာဝက်ဖြစ်သွားပြီကိုမဲမဲအံပြောက်သွားတယ်ဟမ်အံပြောက်သွားမသိတော့ပါဘူးเนาะအဲ့တော့အဲ့ဒါကိုကိလေသာဝက်ကတရားလေးကိုတန်ဇာရဲမှာလဲပပပြီးတော့နေအောင်သူကတွန်းအားကြီးအဓိကအခေယဆုံးကြည့်ကြီးပဲအဲ့ဒီကနေပြီးတော့မှ ငင်ကြီးကြီးတခုလဲတဲ့အခါမှာမွေးရလက်ပတ်တဲ့တော်ဒါနီမိုကြီးတွေလိုမော်တာကြီးတွေလို ਨੇ တူတယ်အဲဒီကလဲပတ်လေလို့ကြမ်းတဲ့ကာမဝတ္တော့ဝိပါကဝတ္တော့ကလဲတာဒါကြောင့်မလို့မြင်းနဲ့ကြားတဲ့နန်းနဲ့စားတဲ့ခါတွေမှာသူတို့ကမြင်းတိုင်းကြားတဲ့နန်းတိုင်းစားတဲ့သူ့ရဲ့ energy ကိုဖြစ်နေတာတန်တရားလဲစင်းမဲ့ energy တွေကိုဖြစ်နေတာဖြစ်တဲ့အတွက်သူ့ရဲ့ energy ဖြစ်ခွင့်မရအောင်ဖြစ်ခွင့်မရအောင်အဲဒီမှာရှူရတာပြောမယ်ဆိုသူ့ရဲ့သူ့ဘက်ကိုအားတာမဲ့ဟာကကိုယ်ကလိုက်လျှော့ပလိုက်တယ်ဒါကြောင့်သူက အယောငါဘမြေမီမြေနာကြလာနန္နာစားတာထိတွေ့တာနဲ့ပတ်တည်ရင်တဏှာကတာယာပြီးတော့စွဲလမ်းမှတ်တမ်းတင်ပြီးတော့ဥပါရံဆိုတဲ့ဖိုင်ကြီးတက်ထည့်လိုက်ပြီเนาะပြီးတော့မှတကဒိဋ္ဌိကအဲ့ဒီသရဝါတွေကိုပဲတတ္တပုက္ကလเนาะတတ္တဝါကောင်ပုဂ္ဂိုလ်ကောင်အတ္တကောင်ဇီဝကောင်ဝိညာဉ်ကောင်သိုးကောင်เนาะစသဖြင့်အဲ့ဒီလိုမျိုးအဲအမြဲတမ်းသင်ရှားအမြဲတမ်းမသေးပဲမပြောက်ပဲမပြစ်ပဲနေ အဲခန္ဓာထဲမှာရှိနေတယ်လို့အဲ့တလောမျိုးယူဆတာကိုဒိဋ္ဌိနော်အထာဒိဋ္ဌိဇီဝဒိဋ္ဌိအဲ့ဒီဟာလိကပဲပြူတယ်စီမံတယ်ခံစားတယ်နော်အများကြီးပဲအဲအဲ့ဒီထက်မှာပဲအမြဲတမ်းထာဝရဒီတယ်ဒါနောက်ပိုင်းကြာလို့ရှင်ဥစဉ်အဲ့ဒီအတ္တတွေအကြောင်းကိုခွဲပြီးတော့အသေးစိတ်သင်မအောင်မယ်အခုကတော့နည်းနည်းလေးလမ်းပြထားတာဆိုတော့အဲ့ဒီဒိဋ္ဌိတွေအမျိုးမျိုးခြောက်မျိုးလောက်ကွဲတယ်နော်အဲ့ဒါအဲ့ဒီဒိဋ္ဌိခြောက်မျိုးကနောက်မှသင်မှာအခုလောလောဆည်တော့တစ်ခုပဲမှတ်ထား အလုံးကိုပြောရင်တော့အထင်မှားပြီးတော့ဆွဲလာအထင်မှားပြီးတော့ဆွဲလာကဒိဋ္ဌိအဲ့ဒီတဏှိဒိဋ္ဌိသည်တန်တရာမှာတတ္တဝါတွေထွတ်ပေါက်မရအောင်လဲအောင်လို့အ धिक တွန်းအားကြီးဖြစ်လို့ထိုးနှက်ခုကိုတွွေတိုင်းမြင်တိုင်းကစာပြီးတော့သူ့ဘက်ကအာမတတ်အောင်လို့သူ့ရဲ့အာပြောမယ်ဆိုလို့ရှိရင်ဒီတဏှဒိဋ္ဌိဥပါဒဏ်ဖြစ်ခွင့်မရအောင်လို့ဝိပဿနာမှတ်တာဖြစ်တယ် အဲ့ဒါကြောင့်မလို့ तू ကဘာတွေကိုအဲ့ तू ကဘာတွေဆွဲလမ်းတဲ့လဲဆိုရင်เนาะခန္ဓာ၅ပါးကိုဆွဲတာပဲအဲ့ဒါကြောင့်ဆွဲလမ်းတတ်တဲ့တရားဖြစ်လို့သူ့ကိုဥပါဒံလို့ခေါ်တယ်ဆွဲလမ်းတတ်တဲ့တရားဖြစ်လို့ဘာခေါ်မလဲဥပါဒံလို့ခေါ်ပါတယ်ဖြစ်ဥပါဒံเนาะအဲ့ဒါလို့မှတ်ထားเนาะနောက်တစ်ခုကဒီမှာသွားတော့မှာဥပါဒံเนี่ยခန္ဓာခွဲပြီဒါတော့အဲ့ဒီတဏ္ဍနဲ့ဒိဋ္ဌိကဆွဲလမ်းဆွဲလမ်းတာကိုခံရတယ်အဲ့ဒါကဘာသူတွေလဲဆိုတော့ဒီမှာ logi ခန္ဓာ၅ပါး logi ခန္ဓာ၅ပါးက ตัณหาเน่ฎิฐิเยเนเบเร่มาရှိတယ်เนาะตัณหาကလောကီခန္ဓာတွေဆိုရင်ตายပြီးတော့ဆွေးလန့်တယ်ฎิฐิကတော့အမြင်မှားပြီးတော့ဆွေးလန့်တယ်ဒါတော့ဒီလောကီခန္ဓာတွေကယောဝေဒနာသိညာသင်္ခါရဝိညာဉ်အဲ့ဒီ၅ပါးလုံးဟာตัณหาฎิฐิရဲ့အဆွဲအလန့်ခံရတဲ့ခန္ဓာတွေဖြစ်လို့တို့ကိုឧបဒါณะနဲ့ခန္ဓာဗါရလေឧបဒါณะနဲ့ခန္ဓာပါဗျာအဲឧបဒါณะနဲ့ခန္ဓာဆွေးလန့်တတ်တာကឧបဒါณะตัณหาฎิฐิ အဲ့ဒီတဏှာတည်းတည်းဥပါဒနာပါကအစွဲခံရတာကဥပါဒာနေခန္ဓာပဲခန္ဓာတွေလဲဆိုလောကီလားလောကုတ္တရာလားလောကီခန္ဓာတွေပါလောကီခန္ဓာလောကုတ္တရာခန္ဓာပါပါမလားမပါပါဘူးခင်ဗျမပါဘူးတဲ့လောကုတ္တရာခန္ဓာဘာကြောင့်မပါတယ်လဲဆိုရင်မိဒီအလျံတပြောင်ပြောင်တောက်လောင်နေတဲ့တန်တုံတန်တွေ့တန်ခဲကြီးပေါ့နော်ရဲနေတဲ့တန်တွေ့တန်ခဲကြီးကို တခါရအပေ na na Now, no ါ်မှာတင်ထားလိုက်ဆွဲပြီးတော့မီဒီယာနေထုတ်လိုက်ပြီလို့ရှိရင်အဲ့ဒီရဲအနေနဲ့တန် widetilde သံခဲကြီးကိုယင်လေးခြေလေးတွေမှဟိုဒီမှယင်လေးခြေလေးတွေမှက်ကလေးတွေနားနိုင်ရဲ့လားမနားနိုင်ပါဘူးခင်ဗျာမနားနိုင်နားရင်ကျွန်းတော်ပါပဲเนาะလောကုတ္တရာတရားကအဲ့ဒီလိုမျိုးသူ့နဲ့ပဲနေသူ log ဒီဥပါရံကလောကုတ္တရာတရားကိုမကတ်နိုင်ဘူးเนาะလောကုတ္တရာကမြင့်မြတ်တယ်လောကီကအဲနေ့နဲ့ပြီးတော့ဟောကလောကုတ္တရာကအမြတ်တရားဒီက တဏှာဒိဋ္ဌိကိလေသာတရားတို့ ਨੇ ပဲဘာမှမဆိုင်ဘူးအဲ့ဒါလိုမျိုးမချဲကနိုင်တဲ့အတွေးကြောင့်မလို့လောကုတ္တရာထဲမှာပါတဲ့ခန္ဓာတွေကြတော့ तू ကမဆွဲလั่นနိုင်တော့ဘူးဒါကြောင့်ဒီဥပဒနာရှုတဲ့ခါတွေမှာသူ့ရဲ့네ပဲထဲမှာရှိတယ်ဒီတဏှာနဲ့ဒိဋ္ဌိနှစ်ခုကနေပြီးတော့ဆွဲလั่นနိုင်တဲ့ဒီလောကီခန္ဓာတွေကိုပဲရှုရခြင်းဖြစ်ပါတယ်เนาะ ဒါကြောင်မလို့ဥပါဒဏ်ရဲ့ခန္ဓာဆိုတာဘယ်သူကိုပြောတာလဲဆိုရင်လောကီခန္ဓာကိုပြောတာဘယ်သူကိုပြောတာပါလဲလောကီခန္ဓာကိုပြောတာပါဖြစ်တာနော်ဟုတ်ပြီအဲ့ဒါလေးမှတ်ခက်နော်ဒါဝိပဿနာရှိတဲ့အခါအဲ့ဒါကိုရှိမယ်ဒါကြောင့်မလို့နောက်နောက်တစ်မျက်နှာသွားပါမယ်အဲ့တော့ကောင်းပြီဒီ ခန္ဓာနဲ့ဥပါဒါနဲ့ခန္ဓာဆိုလဲနည်းနည်းလေးပြောပြပါမယ်။တာမန်ကတော့ခန္ဓာ၅ပါးလုံးမပြောဘူးလား?ပြောပါရ chứ ဗျာ။ပြောတယ်နော်။တာမန်ခန္ဓာ၅ပါး။ဒါပေမဲ့ဝိပဿနာရှုတဲ့အခါကျတော့ခန္ဓာ၅ပါးခန္ဓာ၅ပါးလို့အလွယ်ခေါ်ပဲမြဲတကယ်တမ်းကျတော့ခန္ဓာမဟုတ်ဘူးဥပါဒါနဲ့ခန္ဓာကိုပြောတာ။ဒါလေးလဲနည်းနည်းကြွယ်မှတ်စေချင်လို့နော်။တရားပြတဲ့ဆရာတော်တွေကလွယ်အောင်လို့ရှည်လို့ခန္ဓာ၅ပါးလို့ပဲပြောလိုက်တယ်။အမှန်တမ်းပြောမယ်ဆိုရင် ခန္ဓာ၅ပါးလို့ပြောလို့ရှိရင်လောကုတ္တရာတရားတွေပါပါသွားတယ်အကုန်လုံးเนาะလောကုတ္တရာတရားတွေပါပါသွားတယ်ဒါတော့ဒီနေရာမှာမြတ်စွာဘုရားခန္ဓာကိုနှမျိုးခွဲပြီးတော့ပြီးမှမှဟောထားပါတယ်ဝိပင်းခန္ဓာဝိပင်းပါเนาะခန္ဓာဆိုတဲ့သကလုံးနဲ့ရနိုင်သမျှတရားတွေကိုစုပေါင်းပြီးတော့တိမ့်ကျုံပြခြင်းလို့လောကုတ္တရာတရားရောလောကီတရားရောနှစ်ခုလုံးပေါင်းပြီးတော့မြတ်စွာဘုရားကဟောဒီခန္ဓာဆိုတဲ့သကလုံးနဲ့မှာထည့်သွင်းဟောခဲ့ပါတယ်ဒါတော့တဏ္မာလီခန္ဓာလို့ပြောရင် ล็อกกี้แลပါတယ်ล็อกກົກတာလဲပါတယ်ຫນမျိုးလုံးမပါဘူးလားပါပါရေခင်ဗျာວິທゥມາດ ્ય ပြု ệt သူဆိုရင်စိတ်က89ပါအချင်းပုံလေစေတသိက်က52ပါယောက28ပါအဲ့ဒါအကုန်လုံးကခန္ဓာဖွဲ့လို့ရတယ်ဒါတော့ခန္ဓာဆိုတာဟာလက်နဲ့ယူပြီးတော့စုထားတာပြောတာမဟုတ်ဘူးញံနဲ့စုစည်းပြီးတော့ရတဲ့အရာမျိုးကိုခန္ဓာလို့ခေါ်တာဗါနဲ့စုစည်းတာလေញံနဲ့စုစည်းတာပါခင်ဗျာအဲ့ဒါလိမ့်မှတ်တာเนาะခန္ဓာဆိုတာအစုလို့ပြောတယ်ဟုတ်တော့မဟုတ်လား มามาครับเอ้อหุบนี่เนาะไล่ไปเนาะขันธาสุราอสุโลเปลยได้แล้วไอ้ห่าโกเล็ดเนี่ยสุราล่ะญานสุราญานเนี่ยสุราบ่พี่อ่ะญานเนี่ยสุราเนาะไอ้อสุรนี่ก็อ่ําทาโตมุสวยนันเตยะฤจาเล็ดเนี่ยตัวสุปุรงค์ยายล่ะไม่อยากหรอกพี่อ่ะไม่อยากหูญานเนี่ยญานเนี่ยสุราเนี่ยだรอนัตตลักษณะตกแท้มาผาอยากรู้เลยมั้ยอตีตานาคตะปิสุภันนเอสะตันวะไบดันวะ အောလာရိကံဝါဒုက္ခုမံဝဟိနံဝပညိတံဝဒုရေဝံတန္တိကေဝသို့ပြည့်17မျိုးရှိတယ်ဒါတော့ကာလ၃ပါးနဲ့ဖွဲ့စည်းလို့ရရမယ်အတိတ်အနာဂတ်ပစ္စုပ္ပာအစ္ဆတဗေဒာအတွင်းအပြင်နှစ်ခုဖွဲ့စည်းလို့ရရမယ်နော်အောလာရိကဒုက္ခုမအချမ်းနဲ့အနုနော်အဲအဲ့ဒါလိုလည်းဖွဲ့စည်းလို့ရရမယ်ဟိနပညိတအနေစားနဲ့အမြင့်စားအကောင်းစားနဲ့ အဲအနေစားအညာစားအဲ့ဒါလိုလဲခွဲလို့ရရမယ်ဒုရအာသနာအဝေးနဲ့အနီးဒီနေရာမှာအဝေးဆိုတာကဒီအရက်တွေသဝေးတာမျိုးပြောတာမဟုတ်ပဲနေအဒီနေရာမှာအတိကရောဟိုအဝေးနဲ့အနီးနှစ်မျိုးလုံးထားပါတော့လေเนาะအမိခန္ဓာအနီးနဲ့အဝေးနှစ်မျိုးလုံးဖွဲ့လို့ရရမယ်နှစ်မျိုးလုံးဖွဲ့စည်းလို့ရရမယ်အဲ့ဒီလိုမျိုးကာလသုံးပါးနဲ့เนาะဖွဲ့လို့ရရမယ် ပြီးတော့အတွင်းအပြင်းအစ္ဆတာပေတာဖွှဲလို့ရရမယ်ပြီးတော့အောလာရိကတုခုမအချာနုဖွှဲလို့ရရမယ်ဟီနပနိဒအယုတ်အမြတ်ဖွှဲလို့ရရမယ်ဒူရာအာသနာအနီးနဲ့အဝင်းနဲ့ဖွှဲလို့ရရမယ်အဲ့ဒီ71မျိုးနဲ့စိတ်แทညာန်တဲမှာဖွှဲလို့ရရင်အဲ့ဒါခန္ဓာလို့ခေါ်တာဒါတော့ခန္ဓာဆိုတာသူ့ရဲ့ဖွှဲနိုင်တဲ့အကြောင်း71ပါးရှိတယ်အဲ့ဒီ71ပါးနေပြည့်စုံမှအဲ့ဒီတရားကိုခန္ဓာလို့ဖွှဲလို့ရတယ်ဒါတော့ဒီနေရာမှာခန္ဓာကလောကီတရားလည်းဖွှဲလို့ရတယ် တော့ဒီ logi တရား logaudara တရားတွေလည်းဉာဏ်နဲ့ဖွယ်လို့ရတယ်ဖွယ်လို့ရတဲ့အတွေးကြောင့်မလို့ဟောဒီခန္ဓာဆိုတဲ့ဇဂလုံးနဲ့မှာရှိသမျှခန္ဓာဖွယ်လို့ရတဲ့တရားတွေကိုပြချင်းလို့မြတ်စွာဘုရားကပထမခန္ဓာဆိုတဲ့ဒီဇဂလုံးကိုဟောပါတယ်တရားလေးကိုနောက်တစ်ခါကောင်းမြေဝိပဿနာရှုတဲ့ခါကျတော့ဒီခန္ဓာတွေအကုန်လုံးမရှုလို့မရဘူး logaudara တရားတွေကဝိပဿနာရှုလို့မရဘူးဘာဖြစ်လဲဥပါဒယနဲ့ပဲကြော်သွားလို့ ဒါတော့ဥပါဒံရဲ့အစွဲအလန်းခံရတဲ့လောကီခန္ဓာတွေကိုရှုမှဖြစ်တဲ့အတွက်ယောဂီများအတွက်ဝိပဿနာရှုတဲ့အခါမှာเนาะရှုเสียရတရားအဖြစ်လောကီတရားသစ်သစ်ကိုဖွဲ့ပြရင်လို့เนาะလောကီတရားသစ်သစ်ကိုခန္ဓာဖွဲ့ပြခြင်းလို့ဒုတိယဟောရီဥပါဒံရဲ့ခန္ဓာဆိုတာဟောပါတယ်။ဒါတော့ဥပါဒံရဲ့ခန္ဓာကဘာအတွက်ဟောရလဲလို့မေးရင်ဝိပဿနာရှုဖို့။မရှုဖို့လဲ။ဝိပဿနာရှုဖို့ပါဗျာ။အဲအဲ့ဒါလေးမှတ်ထားနော်။ဒီခန္ဓာ ឧប ಾದ ានခန္ဓာဆ eh, ိ y y yo, yo, go, lo, ore, ုတာကြတ no, ော့သီတ္မရတရားတွေလောကုယလောကီယခန္ဓာဖွဲ့လို့ရတဲ့တရားတွေကိုအသိအုံပြခြင်းလို့ခန္ဓာကိုခေါ်တယ်ပထမဒုတိယឧបာဒာနဲ့ခန္ဓာကြတော့ဒုတိယလေးကြတော့ဝိပဿနာရှုတဲ့အခါမှာเนาะရှုရမဲ့ခန္ဓာတွေကိုပြခြင်းလို့ယောဂီတွေဒီခန္ဓာကိုရှုလို့ပြခြင်းလို့เนาะឧបာဒာနဲ့ခန္ဓာကိုဟောပါတယ်ឧបာဒာနဲ့ခန္ဓာကြတော့လောကုတ္တရာတရားမပါတော့ဘူးလောကီစိတ် စဒေရုပ်ဒီ၃ပါးပဲเนาะအဲ့ဒါတော့ logi စိတ်စစ်တိတ်เนาะရုပ်အဲ့ဒီ၃ပါးကိုဝိပဿနာရှုတဲ့ခါကျတော့ထည့်ရပါတယ်။ဒါကြောင့် logodara တရား logodara တရားတွေကမပါတော့ဘူးသူကြတော့ဝိပဿနာတွေရှုတဲ့ခါကျတော့ logi တရားတက်တက်ပဲရှုရပါတယ်။เนาะအဲ့တော့အခုခန္ဓာသုရစကလုံးနဲ့ဥပါဒနဲ့ခန္ဓာ꽌ပြီเนาะ꽌ပါပြီဖြစ်ရခန္ဓာက လောကုတ္တရာ යි အလောကီယောလောကုယောခန္ဓာဆိုတဲ့စကလုံးနဲ့အကုန်လုံးတိမ့်ကျုံးပြီးတော့ရသည်မြထဲ့ပြတာဖြစ်ပါတယ်เนาะဥပါဒံတဲ့ခန္ဓာဆိုတဲ့ဒီစကလုံးလေးကြတော့သူကဝိပဿနာရှုတဲ့အခါမှာရှုရမဲ့ခန္ဓာတွေကိုပြကျင်လို့ဟောတာဖြစ်ပါတယ်ဒါခန္ဓာနဲ့ဥပါဒံနဲ့ခန္ဓာဟောခြင်းအကြောင်းဒါကြောင့်မလို့ဝိပဿနာနည်းပဲမှာပြောပြီဆိုရင်เนาะဘယ်ခန္ဓာလဲလို့ကိုယ်ကသိရမလဲဆိုရင်ဥပါဒံနဲ့ခန္ဓာလို့သိပါဘာလို့သိရမလဲ ဥပါဒာနဲ့ခန္ဓာလို့သိရပါမယ်ခင်ဗျာဥပါဒာနဲ့ခန္ဓာလို့သိပါဆရာတော်တွေကတော့ပြောလိမ့်မယ်အခန္ဓာ၅ပါးရှိပါခန္ဓာ၅ပါးကြည့်ပါလို့ပြောပြီးမယ်သူတို့ကเนาะရှည်လွန်းလို့ဖြတ်ပြောတာရှည်လွန်းလို့ဖြတ်ပြောတာခန္ဓာ၅ပါးဆိုတာဘာကိုရဖာလုပ်တယ်လဲယဉ်ညွန့်တယ်လဲဆိုရင်ဥပါဒာနဲ့ခန္ဓာဘယ်အောင်ယဉ်ညွန့်ပါသလဲဥပါဒာနဲ့ခန္ဓာကိုကြီးညွန့်ပါလေခင်ဗျာယဉ်ညွန့်တယ်ဘာဖြစ်လဲလဲဆိုရင်အဲ့ဒီဥပါဒာနဲ့ခန္ဓာကတဏှာနဲ့ဒိဋ္ဌိနဲ့စွဲမဲ့ခန္ဓာတယ် လောကုတ္တရာခန္ဓာကဆွဲလို့မရတော့ဘူးဒါကြောင့်ဝိပဿနာရှုတဲ့အခါအဲ့ဒီအဆွဲဖြစ်နေတဲ့တဏှာဒိဋ္ဌိအဆွဲဖြစ်နေတဲ့ဒီဥပါဒါณะခန္ဓာကိုရှုရပါတယ်အဲ့ဒါကြောင့်ဝိပဿနာရှုတဲ့အခါမှာခန္ဓာ၅ပါးခန္ဓာ၅ပါးလို့ပြောတိုင်းပြောတိုင်းမိမိစိတ်ကအော်ဒါကဥပါဒါณะခန္ဓာကိုပြောတာပဲလောကုတ္တရာတွေမပါတော့ဘူးလို့အဲ့ဒါလို့လေးခွဲချမ်းပြီးတော့သိခဲ့ပါအဲ့ဒါလို့အတိလေးရှင်းသွားတာဒီဘလင်းရင်ဒါတန်သေးရတစ်ခုချင်းတစ်ခုချင်းပြောတာပဲအခုတည်းအစာပေရတဲ့တဲ့ဒါတရားတွေလေ့လာတာပဲ တရားနာရတဲ့သင်နှန်းတစ်တာဒူဒူပဲနော်သင်နှန်းတစ်တာကျတော့အဲ့လိုမျိုးဂါဂနာနာစာရွတ်နေပြလို့ရတယ်တရားဟောတာကျတော့ဟောတဲ့ဖုန်းကြီးကလည်းမိချင်းမိသွာတာပဲဒါရတဲ့လူကလည်းတေးသေးချာကျပြောလဲမိချင်းမိတယ်ဆိုတော့အိမ်လဲရောက်ရောအကုန်ပြောက်ရောပဲနော်အဲကြောင့်သင်နှန်းပေါကောင်းတယ်ဒါမှမဟုတ်မှတ်စုဦးရှင်သေးချာရေးပြထားတာကောင်းပြီအဲ့ဒါပြီးတော့နော်ဘာသွားတော်မလဲဆိုတော့နော်စောစောအားလေးကိုနည်းနည်းလေးနည်းနည်းလေးပြန်မြင်အောင်ဦးရှင်ကပြပြပေးပါမယ်ဒါမှမေ့စီတယ်အခုဒီလောကလော့ဂီဆိုတဲ့စကလုံးပြီးသွားပြီနော် နာရတာလောက်အစ္စရေလပါလီစကလည်းလုံးလေကိုသူတို့ပြီးသွားပြီအဲ့တော့ဒီနေရာမှာအခုဘာလာမလဲဆိုရင်เนาะနောက်ထပ်ပါလီလေးတစ်လုံးထပ်သွားတော့မယ်ပါလီလေးတစ်လုံးကဘာသွားမယ်လဲဆိုရင်ဟောဒီအဘိဇာဒေါမနတ္တာဆိုတဲ့စကလည်းလုံးလေးเนาะမြန်မာလူကဒီမှာရှိတယ်เนาะဘာလဲဆိုရင်မြန်မာလူကအဘိဇာဒေါမနတ္တာကိုပယ်ဖြောက်၍ဆိုတဲ့စကလည်းလုံးလေးပဲမြန်မာလူကเนาะအဘိဇာဒေါမနတ္တာเนาะ အဘိဇာဒေါမနသာကိုပယ်ဖြောက်၏အဲ့တော့အဲ့ဒီပါဠိကအဘိဇာဒေါမနသံမြန်မာလိုကအဘိဇာနဲ့ဒေါမနသာကိုပယ်ဖြောက်၏ဒီမှာအဲ့ဒါလေးကိုဒီမတ်စုရဲကိုသွားပါတော့မယ်မတ်စုရဲသွားတဲ့ခါကျတော့ဟန်တော့တက်မှာမာတွေ့မလဲဆိုတော့ဒီမှာအဘိဇာဒေါမနသာတွေ့ပါပြီအဲ့တော့ကောင်းပြီအဘိဇာဒေါမနသာတော့အဲ့တော့စာကအဘိဇာနဲ့ဒေါမနသာကိုပယ်ဖြောက်၏လို့မြန်မာလိုကဒီလိုပဲပြန်တယ်အဲ့တော့ မြန်မာလူကြီးအကုန်ဖောပြန်တော့လေစာကသိပ်ပြီးတော့အသေးပဲမထီတတ်ဘူးရှည်သွားတယ်ဒါကြောင့်ဘာသာပြန်တဲ့ဆရာတော်တွေကအဘိဓါနဲ့ဒေါမနသကူအဘိဓါဒေါမနသကူပယ်ပြပြပြလို့ဒီတိုင်းကြီးပဲပါဠိစကလုံးတဲသုံးလိုက်တယ်စာပါဠိစကလုံးတဲသုံးလိုက်တဲ့ခါကြတော့လူတွေမှတချို့ကနော်ဟောစကလုံးလေးတွေတူရင်လည်းမှားတတ်တယ်ဒါကြောင့်ဒီအဘိဓါနဲ့ဒေါမနသကခမူရင်းကဘသူတွေလဲအဲ့ဒါလေးကိုအရင်ပြောပါမယ် ဒါတော့ဒီနေရာမှာအဘိဇာဆိုတာကလောဘပြောတာเนาะဒေါမနတဆိုတာကနှလုံးမသားမှုစိတ်ဆုမှုဒေါသကိုပြောပါတယ်ဒါသူတို့ရယ်မူရေးမှာအဲ့တော့ကောင်းပြီဟောဒီအဘိဇာလို့ခေါ်တဲ့လောဘเนาะဒေါမနတလို့ခေါ်တဲ့နှလုံးမသားရမှုစိတ်ဆိုးမှုစိတ်ပြည့်မှုဒေါသเนาะအဲ့တော့ဒီနေရာမှာအဘိဇာဆိုတာ ਨੇ လောဘနဲ့အဘိဇာအဘိဇာနဲ့လောဘကသူက synonym ပဲသူတို့နှစ်ခုက สะกะလုံးလေးก็ຫນຶ່ງก้วยပြီแม้ลောဘကိုပြောတာเนาะဒါတော့တခါဒီအဲ့တော့အဲ့ဒီလောဘရယ်ပြီးတော့มาดောมนัตตะဆိုတာကຫນຶ່ງမသာရမှုစိတ်เทလိမ့်မຫນຶ່ງမသာမရာဖြစ်တာအဲ့ဒါလဲဒေါသပဲดောมนัตตะပဲเนาะစိတ်ซูတယ်စိတ်ပြစ်တယ်เอสိတ်ซูတဲ့နေမှာจังจังตันๆကြီးปอกก้วยစိတ်ซูတာလဲပါတယ်เนาะမိမိโลหินสันดาတွေမပြစ်လို့เนาะစိတ်ညစ်စိတ်ပြစ်ထားလဲပါတယ်ဒါကြောင့်မလို့ စိတ်ထက်ကနှလုံးမသာမယာဖြစ်ခြင်းစိတ်ဆိုးခြင်းစိတ်ညစ်ခြင်းစိတ်ပြည့်ခြင်းအလိုမကျခြင်းအဲ့ဒါအားလုံးဟာဒေါမနတရဲ့네ပဲကြီးပဲသူရဲ့ဇကလုံးရဲ့အဓိပ္ပာယ်ကြီးပဲနော်ဒါတော့နှလုံးမသာမယာဖြစ်ခြင်းစိတ်ဆိုးခြင်းစိတ်ညစ်ခြင်းစိတ်ပြည့်ခြင်းအလိုမကျခြင်းဒီဒါဒေါမနတလိုခေါ်တာရဲ့နော်မူရင်းဒေါသပေါ့လေဒေါသကသူ့ရဲ့မူရင်းအဲ့ဒါတော့နှလုံးမသာမယာဖြစ်တဲ့စိတ်ထက်မှာဖြစ်ကြရမျိုးလို့ဆိုရင်ဒေါမနတဆိုတဲ့ဇကလုံးနဲ့သုံးတယ် ဒါတော့ဒီနေရာမှာအကုလွန်ဒေါသနဲ့ဆိုင်တာအကုလွန်သင်းကျုပ်ယူမယ်ဆိုလို့ရှိရင်ဒီစိတ်ထက်မှနှလုံးမသာမရသဘောမကျဘဝမကျဖြစ်မှုကိုဒေါမနတ္တလို့ခေါ်ပါတယ်။ဒါတော့ကောင်းပြီအဲ့ဒီအဘိစာလို့ခေါ်တဲ့လောဘရဲ့နှလုံးမသာရမှုဒေါမနတ္တရဲ့အဲ့ဓာတွေကဘယ်လိုဖြစ်လဲဖြစ်တတ်တယ်လေဆိုရင်ဝိပဿနာရှုတဲ့အနေနဲ့ယောဂီကပြောကြဆိုအရထဲအနေနဲ့မပြောနေတာကဝိပဿနာအတွက်ဟောထားတဲ့သုတ်တမ်းကြီးဆိုတော့ယောဂီတစ်ယောက်သည် ဘိစုတ်ပံမြင်သေးကြဆဲရုပ်ကိုအမြင်ဆက်ကြဆဲအာယုံတခုကိုဘိစုတ်ပံဖြစ်ပေါ်နေဆဲအာယုံတခုကိုမရှုမမတ်ဘူးဆိုရင်တဲ့အဲ့ဒီမြင်လိုက်တဲ့အာယုံနဲ့ပတ်သက်ပြီးတော့မြင်ရကြားရနမ်းရစားရထိရသိရတဲ့အာယုံနဲ့ပတ်သက်ပြီးဘာဖြစ်လာနိုင်တယ်လဲဆိုတော့စောစောကပြောတယ်လောဘနဲ့ဒေါသနှစ်ပါးတစ်ခုခုဖြစ်တတ်တယ်စိတ်ထဲကဉာဏ်နဲ့တဲ့သဘောကြဆရာလေးဆိုရင်အော်ကောင်းလိုက်တာလှလိုက်တာသဘောကြဆရာဆိုရင်တွားပြီအဲ့ဒါအလိုလိုကတ်သွားပြီကိုယ်စိတ်နဲ့ กู miejsc ิเนี่ยคิดอเซมเปียบูตบบ่จาบูหึด่านี่ก็แลดิโลเวลาบาแลญาแลสุอย่างเอ้อดอมนัตตาဖြစ်ดิสรดดีอไบษานเนี่ยดอมนัตตาก็เหยียนไดจาไดมาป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 าในตะคาเรไอ้นี่เนี่ยจ้างเปลี่ยนบอโนนี่ไดนี่แหผงเลดิจะเนี่ยล่ะลูกดิเมียอ่ะล่ะอเมียบ่ครับเนี่ยเออกูไม่แม่แน่ๆเลยเหย่งนี่โหลมลั่นไปดาไกลอุซินโนมากูกูๆไอ้โกโลเหยียนทวายเนี่ยใส่เกลือเเละมาไอ้สุโลเลยกัดๆตวาดเรากูอุซินโนตีด่าแลยะล่ะ မသိတာပါဦးဗျာမသိဘူးမသိပဲနဲ့မသိတယ်ဆိုရင်ကတ်မနေဘူးလားကတ်နေပါရဲ့ဗျာကတ်တယ်နေစဉ်ဘဝမှာကတ်တယ်ဒါတော့ဝိပဿနာရှုတဲ့အခါကျတော့အဲ့နေစဉ်ဘဝမှာမသိမမြင်လိုက်တဲ့ပါးလွှာသောဒီဥပါရံတရားကိုရှုမှတ်ခြင်းနဲ့ပယ်နေတာဒါတော့တကယ်လို့မရှုမှတ်ဘူးဆိုရင်ယောဂီပင်ဖြစ်တော်လဲလောဘဒဒါံဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ဗျာဖြစ်နိုင်လို့နော်အဲ့ဒါလည်းသတိထားနော်ဒါအခုကယောဂီတရားကိုနေနေပြောနေတာဒါကြောင့်မလို့စာမဘာပါတယ်လို့ဆိုတော့ မရှိမနဲ့လျင်ဖြစ်ပေါ်နိုင်သည့်အဲ့ဒီစကားကိုမှတ်တာပါ။နော်ဒါကအတိတ်ကဒါယောဂီတို့ပြောနေတာဖြစ်တဲ့တို့ကိုကိုကလည်းယောဂီလိုပဲစိတ်ကသဘောထားနော်ငါတရားသွားထိုင်တဲ့အချိန်ကမှာငါစိတ်ကိုငါရှုမှတ်မှုထဲမှာမထာရင်ဘာတွေဖြစ်တယ်လဲကိုကိုကကိုမေ့ကြည့်နော်ငါတရားထိုင်တဲ့အခါမှာယောဂီတို့ဝက်ထားတဲ့အဝက်ကတော့ယောဂီနေလာလေရိပ်သာမှာဒါပေမဲ့စိတ်ကိုလွတ်ထားလိုက်တဲ့အချိန်တနည်းရှုဖို့မေ့နေတဲ့အချိန်ကမှာဆိုရင်မြင်လိုက်ကြားလိုက်တာနဲ့ ကျင်းなさいသဘောကြဆရာတွေ့ရင်လောဘဖြစ်မသွားဘူးလားဖြစ်သွားပါရဲ့ဖြစ်တယ်အဲ့ဒီလောဘဟာစိတ်ကလေးနေတာယာလိုက်တာသဘောကြလိုက်တာ gain တိလိုက်ရလားကိုမတိလိုက်ပါဘူးခင်ဗျာမတိဘူးနော်အာကိုမျက်စိနေသဘောမကြဘူးကိုထားပါတော့ကိုနေငကိုတော့ရံပြစ်ထားတဲ့လူကိုအတင်းပြောတဲ့လူနော်ပက်ဆန်ကြီးပြာမပေးတဲ့သူတွစ်လိုက်ပါပြီတဲ့ဗျာကိုစိတ်ထက်သဘောကြရင်လာမကြပါဘူးခင်ဗျာမဖြစ်မလဲဒေါသဖြစ်ပါမှာခင်ဗျာဒေါသဖြစ်မယ်ဒီလူနေငါတွစ်ပြန်ပြီးရိုက်တာလည်းလာပြီးတော့မတွစ်ချင်ဘဲနဲ့တွေးတာစိတ်ထက်ကဒါဆက်ကတော့ပြောလား မပြောပါဘူးခင <म> ်ဗျမပြောဘူးယောဂိအဝဲကြီးအားနာလို့မပြောတော့မပြောဘူးဒါပေမဲ့ကိုယ်စိတ်တည့်တာဘာဖြစ်သွားပြီလဲဓမ္မနတာဖြစ်နေဓမ္မနတာဖြစ်ပြီမတွृကျင်တော့သူကိုတွေးရသည်အတွေ့အကြုံမြင်လိုက်တဲ့ခဏမှာအမှတ်ကလွတ်တဲ့အတွက်ဘာကဝင်သွားလဲဓမ္မနတာဝင်သွားပါတယ်ဓမ္မနတာဝင်သွားတယ်အဲ့ဒါပြောတာမရှိမတ်တဲ့မရှိမတ်လို့ရှိရင်ဂျင်တ်စရာကောင်းရင်လောဘဝင်မယ်စိတ်မဂျင်တ်စရာကောင်းတော့ဒေါသဝင်မယ်တဲ့ဒါကြောင့်မလို့ဒါတော့မိမိအဲ့ဒီအခါမှာ မြင်လိုက်တဲ့အာယုံကလေးကိုကြိပ်ပြီးတော့မိမိစိတ်နဲ့သဘောချရင်စိတ်နဲ့အခန့်တဲ့လို့အနုရောဒ်ဗာတယ်လေအနုရောဒ်အသာလေးမှတ်တာပါပါဠိလေးတလုံးချင်းတလုံးချင်းသင်မှာเนาะအဲ့ဒီအနုရောဒ်ကိုမြန်မာလို interpretation လုပ်ရင်ချက်ချင်းလို့ကိုယ်စိတ်နဲ့ချက်ချင်းလို့လုပ်ရင်ရပါတယ်လောကမှာချက်ချင်းမုံးရဝါရကနှစ်ခုရှိနေတယ်လीเนาะဘယ်လိုက်မှုပြောတာဟုတ်ရဲ့လားချက်လို့လဲဘယ်မလိုက်ဘူးလားလိုက်ပါတယ် မုန်းလို့လည်းပဲမလိုက်ဘူးလားလိုက်ပါလေလိုက်တယ်လေမကျင်းနိုင်တဲ့မျိုးကျင်းနိုင်တဲ့မျိုးကုလူတို့မျိုးသူ့လူတို့မျိုးဒါတော့ပြောတာဒါတော့လောကကြီးအလုလုကွဲနေပြီသားအလုလုကွဲနေပြီသားဒါတော့ကောင်းပြီမိမိကစိတ်แท้မှမိမိရဲ့စိတ်แท้မှသဘောကြเสียရှိရင်လူလူလွယ်လွယ်ပြောတော့ဒါစိတ်แท้မှသဘောကြသွားတာချက်သွားတာအဲ့ဒါကိုပါဠိလိုအနုရဒ်ဘာရလဲအနုရဒ်ပါခင်ဗျအနုဆိုတာလျော်သောနော်ပြောကြပါစုဗျာမြင်လိုက်တဲ့အာယုန်လေးကကိုဟာ ကိုဝကြိုက်တယ်လေအဲ့ဒီအာယုံလေးမျိုးကြိုက်တယ်ကိုကြိုက်တဲ့အာယုံလေးကိုမျိုးစီစီရောက်တဲ့ခါကျတော့ကိုရဲ့အခန်းတက်ကဒါလေးကိုကြိုက်ထားတယ်နော်အခန်းတက်ကကြိုက်ထားတယ်ဆိုတော့မြင်လိုက်တာလေးကလေကိုကြိုက်တာဖြစ်နေတော့ကိုအကြိုက်နဲ့မြင်တာနဲ့ kait မသွားဘူးလား kait သွားပါပဲဗျာ kait သွားတယ်အဲ့ဒါဏုရောတာပဲအဲဏုရောတာဆိုတော့ဘာလာမလဲဆိုရင်မြင်လိုက်တာနဲ့သဘောကျတယ်သဘောကျတော့လောဘဖြစ်လောဘဖြစ်တော့ချစ်တာပေါ့ဗျာဟုတ်လားဟုတ်ဘူးလားအေးသဘောကျတော့အဲ့ဒါပြောတာချစ်တယ်ဆိုတာက ဒီနေ့မှာပြောတယ်လေ I love it I love it เนี่ยဒီနေ့ငါလူเดမတော့ဘူးလားသုံးပါရဲ့တုံးတယ်သဘောကြတယ်လို့ပြောတာလေ I love it သဘောကြတယ်လို့ပြောတာပုံမှန်ပြ मार love ကလူချက်တာဒါတော့သူတို့ပြောတာပုံမှန်เน love ဆိုတာကသဘောကြနှစ်သက်လက္ခဏာအကုံးလုံး내ပဲအခြေကြီးပဲเนาะသူစိတ်ထဲမှာသဘောကြသွားတာကောင်းပြီစမ်းချင်ပဲကလာတော့မယ်မိမိရဲ့စိတ်ထဲမှာအခမ်းနဲ့မြင်တွေ့ကြားလိုက်တာနဲ့ကစမ်းချင်ပဲကြီးဖြစ်နေအဲ့ဒါကျတော့ဘာခေါ်လဲဆိုတော့ we rod อ่ะလေ ဝီရဒ hey, uh, uh, ာပါဗျ word, yeah. ာအ no? ေ o, းဦးဇင် ura, di, ie, းတ e, ို့န e ေ့စဉ်ပြ wa, uh, ေ e ာနေတာဝီရဒိဆိ ne, ုတာမကြဘူ lo, းလားကြပါပါဗျာဝီရဒိဆိုတာစမ်းခြင <word>, yeah. ်းပဲလေနေ do, ာ်ဒါတေ do, ာ့ဘာကွန်ပလက်ဆိုတော့ဒီဝီရဒိဖြစ်တယ်ဝီရဒိဖြစ်တယ်ဆိုတာကဒီလုံးဝဟဲ့တွေ့မိမိရဲ့စိတ်แทကအကြိုက်နဲ့မြင်တွေ့တာနဲ့စမ်းခြင်းပဲဖြစ်လို့အဲ့ဒါကြတော့မြင်လိုက်တာနဲ့ဒီကြိုက်နဲ့စိတ်ကဟင်ကနေဖြစ်မသွားဘူးလားဖြစ်သွားပါတယ်ဗျာဖြစ်သွားတယ်အဲ့ဒါမကြိုက်တော့မကြိုက်တော့အဲ့ဒါမုံတယ်လို့ပြောကြ เนาะหลุเพียงและหลุสวนม้องตัวมาเว้ยไก่โกไม่ใจติอาจีนชื่อมาเนี่ยติเม้สวนแล้วม้องตัวรา่เว้ยดายิละเปียนมีฎิเปียนมีสู่แล้วม้องล่ะม้องบาพี่ม้องเนี่ยだจะไม่รู้โลกมาฤทธิ์ฤทธิ์เมียนใต้จาไรง่าหอนี่อนุรธะเนี่ยวีรธะนะခုอมิရှိတယ်บาเนี่ยบาเลยอนุรธะเนี่ยวีรธะบาพี่อ่ะบาหลุပြောတော့ชิจิณเนี่ยม้องเนี่ยมาพี่อือชิจิณเนี่ยม้องเนี่ยเค้าไม่รู้จို့ๆไม่รู้เหมือนไม่รู้บารู้เหมือนไม่รู้ မရှုတဲ့သူတိုင်းမမှတ်တဲ့သူတိုင်းမစင်ကျင်တဲ့သူတိုင်းအဲ့ဒီနှစ်ခုတက္ကုအစွန်းနဲ့ပါးကိုပါတယ်เนาะပါးကိုပါတယ်တေသေချာချာမြင်ထားတယ်เนาะဝီတိတက္ကုအနေနဲ့အရာဝတ္ထုတက္ကုကိုတေသေချာချာမြင်ပြီးကြားပြီးဆိုရင်ကျုပ်တော့အနုရောဓာလားဝီရောဓာလားဒါတက္ကုခုဖြစ်ကိုဖြစ်တယ်เนาะအဖြစ်များတယ်မဖြစ်တာ Né တယ်ဒါတော့ကောင်းပြီလောယောဂီတယောက်ကြတော့ထို့အနုရောဓာဆိုတဲ့ချက်ချင်းကိုတော်တော့လကောင်းเนาะ ဝိရောဓလို့ခေါ်တဲ့မုံကျင်ဒေါသဒေါမနတ္တကိုတို့လောက်အောင်နှစ်ခုလုံးဘဲပအစွန်းမှာမရောက်ဖဲနေဟောဒီအဟာကိုဝိပဒနာရှုစရာအာယုံတစ်ခုလေးဖြစ်ပဲเนาะ this is the object of meditation เนาะ just the object of meditation သူကိုချစ်စရာလွယ်လဲမကြည့်ဘူးမုန်းစရာလွယ်လဲမကြည့်ဘူးဘာဖြစ်ကြည်လဲဝိပဒနာရှုစရာအာယုံဖြစ်ကြည်တယ်ဘာဖြစ်ကြည်လဲဝိပဒနာရှုစရာအာယုံဖြစ်ကြည်ပါတယ်အေးအဲ့လိုပြောင်းတာအဲ့လိုပြောင်းတာဒါကြောင့်မလို့ ဒီတွဲလိုက်တဲ့အခါမှာလူပဲမြင်မြင်တက်မဲ့ပဲမြင်မြင်သိရှိပဲမြင်မြင်အဲ့ဒါကိုထိုပုံကိုယ်ကိုလူရဲ့အဖြစ်နဲ့မကြည့်ဘဲနဲ့မြင်လိုက်တဲ့အရာတစ်ခုအဖြစ်ပဲကြည့်ပြီးတော့မြင်တယ်မြင်တယ်လို့မှတ်တယ်ဆိုတာဒါရွေးချက်ပဲเนาะအဲ့ဒီတော့ကောင်းပြီမြင်တယ်မြင်တယ်လို့မှတ်လိုက်တဲ့အခါမှာမျိုးစီကတည်စေချာချာဘူတီကနေပြီးတော့သူ့ကိုကြည့်တာမဟုတ်တော့ပဲနဲ့ object သဘောမျိုးတစ်ခုတက်တက်ပဲထားပြီးအသည့်ကအမှတ်မှရှိတယ် အတိကြီးအမတ်တိမှာရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ဘုံမှာချစ်စရာလို့လည်းမြင်ပါအောင်မလားမြင်တော့ပါခင်ဗျမုံစရာလို့လည်းမြင်တော့ပါခင်ဗျမမြင်တော့ဘူးအဲ့ဒီခါကြတော့ခိုင်းမှတ်လိုက်ဆဲခဏမှာချစ်ချင်းမုံချင်းဆိုတော့အစွန်းတစ်ဖက်လွတ်မသွားဘူးလားလွတ်သွားပါတယ်ခင်ဗျလွတ်သွားတဲ့သူဥပါရံဖြစ်ခွင့်ရှိသေးလားမရှိတော့ပါခင်ဗျမရှိတော့ဘူးဒါတော့ကောင်းပြီဥပါရံဘယ်ချိန်ဖြစ်တယ်လဲဆိုရင်မြင်တဲ့ကြားတဲ့နမ်းတဲ့စားတဲ့ထိတဲ့ទីတဲ့ခါမှာမှတ်တော့မရှုတော့ ဘယ်လ kind of <so uh huh. ိုမသွင like ်းတ uh ော့ယောဂီတွေပြေလောဘအနုရောဓတောလကောင်ဒေါသဝီရောဓတောလကောင်တစ်ခုမဟုတ်တစ်ခုဖြစ်နေတယ်အဲ့ဒါပြောတာเนาะကဲတော့ဒီဒီနေရာမှာအနုရောဓ satisfaction လို့သူကပြောကြတယ်เนาะ satisfaction ကိုမြင်လိုက်တဲ့အရာလေးကိုရှင်းနေသွားတာမဟုတ်လားလို့เนาะအေးမြင်လိုက်တဲ့အရာလေးကိုမရှင်းတဲ့ပြဿနာ dissatisfaction လေးဒါဒါအနုရောဓနေဝီရောဓပဲเนาะ နူရောဒာနဲ့ဝီရောဒာပဲ satisfaction ဖြစ်တဲ့ dissatisfaction ဖြစ်တဲ့ဆိုတာမြင်လိုက်တာလေးကိုကိုယ်ကြည်လိုက်တဲ့အခါမှာစိတ်ထဲလေးကသဘောကျတာကျင်တတ်တာ satisfaction ဖြစ်တယ်เนาะဒါကိုယ် satisfaction မဖြစ်ဘူးဆိုတော့ dissatisfaction ဖြစ်တော့ဘို့ဒါကြီးကွာဘယ်လိုကွာညာလိုကွာဆိုတော့ကိုယ်စိတ်နဲ့เนาะဒီအခန့်နဲ့ကိုယ့်ရဲ့အခန့်နဲ့အကြိုက်နဲ့မကြိုက်တော့ဝီရောဒာဖြစ်သွားပြီ dissatisfaction ဖြစ်တယ်လို့ခေါ်တယ်။ခေါင်းပြီအဲ့ဒီနေရာမှာတကူပြောကြဆိုအခုဘာပြောမလဲဆိုရင်အခုဒီမှာ อภิษฐานเนี่ยโดมนะตะอภิธรรมสะกะลุงนี่ຫນလုံးတွေ <laughs> ့ບໍ່ล่ะເຫັນບໍ່ເດຍແລ້ວບີ້ເອີ້ລໍອັນນີ້ອະ ભ ิษฐานเนี่ยโดมนะตะດີອະ ભ ิษฐานສຸດແສກະລົງກະ મનો ການນະມາເລມາປາບໍ່ล่ะມາບໍ່ເດຍປາເດນໍແຕ່ລະ મનો ການນະມາເລດີອະ ભ ิษฐานສຸດແສກະລົງກະປາເດອະຄູດີມາແລ້ວອະ ભ ิษฐานສຸດແສກະລົງກະປາເດກາຍກົ້າບີ້ດີນະຄູຕູດາຖູ້ດາບໍ່ຕິດເດບໍ່ล่ะຕິດເດມາເດດາລະຕາມັນຈິດເຫັນນໍດີອະ ભ ิษฐานສໍວ່າກະລ ဒီเนาะဆိုဆိုဒီမနောကမှာပါတ <c oughs> ဲ့မနောကမှာပါတဲ့အ beis ာเนี่ยစက်လုံးချက်လ <c oughs> ုံးဝတူတယ်เนาะလုံးဝတူတယ်ဒါပေမဲ့အတိတ်ဘဲကမတူဘူးဒီမှာပါတဲ့အ beis ာကအဲလောဘအနည်းငယ်တော့တူတာပေါ့လေဟိုဟောဒီဒီဒီမှာပါတဲ့အ beis ာကလောဘပဲခွန်မပါရှိတာလဲလောဘပဲသူတို့သူရေမူရဲကတော့သို့တော့ ဖြစ်ပ <ranch> <c oughs> ု <c oughs> ံခ <esis> <c oughs> ျင်းရမတူတာဖြစ်ပုံချင်းရဘလို့မတူတယ်လဲဆိုရင်ဒီမှာပါတဲ့အဘိဓါကပြောချင်တာကလောဘကိုပြောတာဒီလောဘဒီအាយု၅မှာညွဲ့တဲ့ခါမှာမရှုမမှတ်တဲ့ခါကျတော့မြင်လိုက်တာနဲ့သဘောချနဲ့တည်းလိုခြင်းကို့ကြိုက်တဲ့ဂိုက်နော်စိတ်ပဝင်လေးနဲ့ခွေတွေးအဲ့ဒီလိုမျိုးစိတ်ထပ်မှကျင်တဲ့နေ့တဲ့သဘောချနော်လက္ခဏာကိုဒီနေရာမှာအဘိဓါလိုသုံးတာ နော်ဒါတော့အាយု၅ဘားကိုနှစ်သက်သဘောကျတာကိုဒီညမှာအပိစာလို့ခေါ်ပါတယ်အាយု၅ဘားကိုနှစ်သက်သဘောကျရင်ပါလဲအပိစာတော့ပါဗျာဟဲ့ဒါဒီညမှာသုံးတဲ့အပိစာနော်ဒီညကိုအဓိကပြောတယ်ဒါတော့ဒီမှာပါတဲ့အပိစာဒီအាយု၅ဘားကိုမြင်တွေ့ကြားသိထိတဲ့ခါမျိုးမှာမိမိစိတ်ထဲကနေပြီးတော့အမှတ်မပါတဲ့အတွက်မြင်လိုက်တာနဲ့ဟာလှတယ်သဘောကျတယ်ရှင်းနေတယ်ဆိုတာလေးစိတ်ထဲမှာဖြစ်ရင်ဒါဒီအပိစာဖြစ်ပြီကောင်းပြီ မနောကမှာပါတယ်เนาะအဘိစာပြဘာရမိစ္ဆာတိတ္တိဆိုတဲ့အမှာလဲမနောကသုံးပါးမှာအဘိစာမရှိဘူးလားရှိပါတယ်ခင်ဗျအဲ့ဒီအဘိစာကျတော့သူရဲ့ definition ကပြတံပတ်တဲ့အဘိမှုကံဇေယတ္တိအဘိမှုအဲအဘိစာတဲ့ဇာယတ္တိအဘိစာတဲ့ပြတံပတ်တဲ့သူတို့ဘာတွေပိုင်းဆိုင်ထားတဲ့စီးစိမ်ကိုเนาะအဘိမှုကံစိတ်ထဲကရှင်းရှူပြီးတော့ဒိဆိုင်ဆိုင်နေပဲဇာယတ္တိဂျန်စီတက်တယ်ဘလို့ဂျန်တယ်လဲဆိုရင်เนาะယံပြတ္တเนาะ တမမတူးပိုင်ထားတဲ့ဟာငါဟာဖြစ်ရင်ကောင်းပါပဲ။တူပိုင်ထားတဲ့ပစ္စည်းတွေငါရလိုက်ရင်ကောင်းပါပဲလို့ကြံတာ။နော်။ဒါတော့ဒီနေရာမှာအဲမနောကမှာပါတဲ့အဘိဇာတိကြံစီခြင်းအတိပဲရှိတယ်။ဗ ார တယ်လေ။ကြံစီခြင်းအတိပဲရှိပါတယ်ခင်ဗျာ။ကြံစီခြင်းဘလို့ကြံတယ်လဲဆိုရင်သူပစ္စည်းတွေငါဟာဖြစ်ရင်ကောင်းပါပဲလို့ကြံတာ။အဲဒါတော့အဲ့ဒီဟာကမနောကနဲ့မှပါတယ်။ဒါတော့မနောကကအပြစ်ကြီးတယ်နော်။ ဒီနေမှာပါတဲ့အ beisa တစ်တောင်သူအပြစ်ကြီးသေးတယ်လို့ပြောအောင်ဒါကတာမန်နေ့စဉ်နေ့စဉ်မှာဖြစ်နေတဲ့အာမျိုးအ beisa အခုလောလောဆယ်ဒီထက်ပါတာကမနောကမှာပါတာကအဲ့ဒါတစ်သိုးတယ်ဘယ်လိုသိုးတယ်ဆိုရင်အခုကြည့်လေသူပြည့်စည်တယ်ငါဟာဖြစ်ရင်ကောင်းပါပဲလို့ဆိုတဲ့အခါကြာတော့တကယ်လို့ညစိတ်ထက်ကအဲ့ဒါလို့လဲပေါ်ထားပြီးပြီနော်စိတ်ထက်ကဗာလဲဆိုရင်သူပြည့်စည်တယ်ငါအပြင်ကောင်းပါပဲဆိုတော့တကယ်လို့ညကဲမေ แม่ด mm ีปิซี่นี่โหลจริงล่ะโหลจริงๆกันมั้ยยูเลยูเซ่ဆိုလို့ရှိရင်ရရင်တော့ယူมาပဲဟုတ်เยล่ะครับๆဒါတော့ตูล้อบ่มาซိုးอูล่ะซိုးပါครับซိုးแหละมาတရားကြီးပြည့်စစ်တရားကြီးပြည့်စစ်ตูษาย่ําเลยဆိုရင်ယူอ่ะだတော့ तू तू ก็ไอ้ดิโลမြို့ယူไล่ย่าไล่มั้ยဆိုလို့ရှိရင်โฮတဖက်ตาก็အဲ့တာနေဆိုชုံနေหนามูမဖြစ်ဘူးล่ะဖြစ်ပါတယ်ခင်ဗျအဲ့ไอ้ดิโลမြို့တဖက်ตาရဲ့ဆိုชုံနေหนามูကနောက်ွယ်မှာရှိနေတယ် အခုကိုကမြင်လိုက်တယ်တော့ဝိပဿနာရှုတဲ့ခါမျိုးဆိုတော့စိတ်ကလေး ਨੇ မြင်လို့အခန့်သိလို့ဖြစ်တဲ့စိတ်ကလေးထဲမှာတာယာမှုဆိုတာကတော့သူတူပါဟာကိုယူရအောင်မြေမဟုတ်ဘူးသူကစိတ်แทကကျဉ်တ်သွွာတာသဘောကြွသွွာတာနှက်တဲ့သွွာတာဟိုးကမနှောကမှာပါတာကအဲ့ဒါတည်းအဲ့ဒါလောက်နေမရဘူးသူဟာသူပစ္စည်းတွေငားရင်ကောင်းပါပဲဆိုတော့သူတူပါကြီးရဲ့လုံလဝိတ္တိရနဲ့ကြိုးစားရှားဖွေပြီးတော့ဆူဆောင်းထားတဲ့ပစ္စည်းတွေကိုမြင်တော့လောဘဖြစ် ဖြစ်တဲ့အခါကျတော့အဲ့ဒီလောဘကနေပြီးတော့အဲ့ဒီလောဘကြောင့်မလို့သူများပစ္စည်းကိုကိုယ်ကမတရားလုချင်းတဲ့လောဘတွေထတ်တဲ့အဲ့ဒီလိုတက်သွားတယ်အဲ့ဒါကြောင့်စိတ်ထဲကအဲ့ဒီလိုနီးနဲ့ဒစိမ့်စိမ့်နဲ့သူတို့ဘာတွေပြရတံပတ်တဲ့သူတို့ဘာတွေပိုင်ဆိုင်တဲ့ပစ္စည်းကိုနော်အဘိမှုကစိတ်ထဲကနဲ့ရှည်ရှူးပြီးတော့မှဇာယတိဒစိမ့်စိမ့်နဲ့ကြံနေတာငါ့အဖြစ်င်ကောင်းပါပဲငါ့အဖြစ်င်ကောင်းပါပဲဆိုတော့အကင်ဒီလောဘမျိုးကြောင့်မဆိုးဘူးလားဆိုးပါတယ်ခင်ဗျဆိုးတယ်အဲ့ဒါကြောင့်မလို့မနောကမှာပါတဲ့လောဘနဲ့ဒီအခုဒီမှာပါတဲ့ ဒီမနောက္ခမှာပါတဲ့အဘိဇာနဲ့ဒီမှာပါတဲ့အဘိဇာနှစ်ခုမတူဘူးလို့မှတ်ပါဒီမှာပါတဲ့အဘိဇာကသရိပဒထုံးမှာဟောတဲ့အဘိဇာတိအာယုံ၅ပါးနဲ့ပတ်တည်ပြီးတော့နှစ်သိက်ရှားသဘောကြရှားလေးတွေတွစ်လို့တမ်းမဲ့တာယာတမ်းမဲ့တဲ့တဏ္ဍာလောဘကိုခေါ်သည်မနောက္ခမှာပါတဲ့အဘိဇာဆိုတာကတော့သူတဝါးတွေပန်းဆိုင်ထားတဲ့ပစ္စည်းကိုမတရားလိုချင်တဲ့เนาะចံစည်းမှုလောဘမျိုးကိုခေါ်ပါသည်လို့အဲ့ဒီလိုလေးလဲ နော်စကလုံးတူအထိပယ်ကျွဲတာလေကူလာမှတ်ထားပါအောင်စကလုံးတူပါတယ်လောပါလဲလောပါပါပဲသို့ဆိုတော့လေမနောကမှာပါတယ်လောပါပိုးပြီးတော့မှကျန်တန်းတယ်ဒါကြောင့်မလို့ तू ကမနောကနဲ့မှာထည့်ပြီးတော့ထားတာအပြည့်လက်ကြည့်တယ်နော်ကန်ကောင်းပြီဒီတော့နောက်တစ်ခုကိုသွားမယ်နောက်တစ်ခုကဘာလဲဆိုရင်နောက်တစ်ခုကဒီအောက်ကနော်အဲအစောဆုံးကပြောရဲဟာပေါ့နော်ဒါအစောဆုံးကပြောလိုက်တဲ့ဟာဒီကပါသွားပြီအောက်ကလေ ပြည့်ရနော်အောက်ကဒီပါလေပြည်အဟွန်းဒါအခုငါစောစောကြောက်လိုက်တာဒီဟာပဲနော်အဲ့တော့ဒီအဘိစာနှစ်ခုအထူးဆိုတာဒီညံမှာပါတဲ့အဘိစာဒီမနှောကံ၃ပါး၌ပါတော့အဘိစာနဲ့မတူဘဲဤအဘိစာသည်အဘိအာယုန်တို့ရှေးရှု၍နော်ဇာလောဘတဏဖြစ်ចံတွေးခြင်းနော်ဒါတော့ចံတွေးခြင်းဆိုတာက သူဟာသူသူတို့ပိုင်သူတို့ရဲ့ပစ္စည်းတွေငါဖြစ်ရင်ကောင်းပါပဲလို့တစိမ့်စိမ့်တစိမ့်စိမ့်နေเนาะတစ်ခါတည်းနှစ်ခါတည်းမဟုတ်ဘူးဓာကြည့်ကိုမပြတ်မပြတ်ကိုကြည်နေတဲ့သဘောအဲ့ဒီလိုမျိုးကြံတွေးတာဒါကြောင့်နှဲ့သိះရာအာယုံကိုရှေ့ရှုကြံစီ၍လိုချင်တတ်မိမှုလောပါเนาะမနောက်ကန်သုံးပါ night ပါတဲ့အပိစာတီเนาะအော်ဒီယာကနှဲ့သိះရာအာယုံကိုကြံရှေ့ရှုကြံစီ၍လိုချင်တတ်မိမှုလောပါဒီအခုဒီတော့မှာပါတဲ့အပိစာက ဒီအာယုံငါးပါးနဲ့ပတ်တလို့မြင်လာကြတာနာနာစားတာเนาะထိတာတိတာနဲ့ပတ်တလို့အဲမြင်လိုက်ကြားလိုက်တဲ့အခါမှာတွေ့ရတဲ့အာယုံလေးတွေကနှစ်သက်စရာလေးတွေဆိုရဲနဲ့အဲ့ဒီခါမှာလောဘဖြစ်တယ်။ဆိုလိုတာကသဘောကျစရာတွေ့လို့စိတ်ထဲမှာဒါရာလက်ခံဉာဏ်နဲ့လိုက်တာမျိုးအဲ့ဒီအဘိစာအဲ့ဒါကိုအဘိစာလို့ခေါ်တယ်။မနောကံမှာပါတာကြောင့်ဒီမှာဟိုရီတွေ့ရကဘာလဲဆိုရင်ရံပရဒ္ဒတန်မမတ္တတွေ့ရစိတ်ထဲအကြံတာကเนาะသူ client ရဲ့ပစ si ja ja ္စည so ah, ်း၅ပိုင်းရောက်မှပဲလို့အဲ့ဒါစိတ်ထဲမှာဖြစ်နေတာစိတ်ထဲမှာဖြစ်နေတာအဲ့ဒါကြောင့်သူ့ရဲ့စိတ်ထဲမှာအဲ့လိုမျိုးဒါကထပ်ပြန့်တယ်လဲထပ်ပြန့်တယ်လဲနဲ့ဖြစ်နေလို့အဲ့ဒါကြောင့်မလို့သူ့ရဲ့ဒီမနောကမှာဗားတဲ့အပြိစာကပို့ပြီးတော့ကြံတန်းနဲ့ဆိုးွားတယ်နော်သူက log in နေတာကိုမတရားရရင်လဲယူမဲ့သဘောလေဆိုတော့အဲ့ဒါတော့သူတို့ဘား ဇေလုံးလာဝိရိယနဲ့ကညာဝိရိယနဲ့ရှာဖွေရတဲ့ပြည့်စုံကိုကြီးပြီးတော့မုဒိတာမပွားနိုင်ဘူးသူဟာတွေငါရရင်ကောင်းပါပဲဆိုပြီးတော့အချောင်လိုချင်တဲ့လောဘအချောင်ဒီနှစ်ခက်ကဲကံနေပြန်အချောင်နှိုက်ချင်တဲ့လောဘအဲ့ဒါမနောကံမှာပါတဲ့အဘိဇ္ဇာကိုခေါ်တာကောင်းပြီဒါတော့ဒီမနောကံလေးအဲဒီအဘိဇ္ဇာနှစ်ခုလေးလေးပဲဒါရှင်းသွားပြီနော်ဒီနှစ်ခုမတူဘူးဆိုတဲ့အကြောင်းလေးအဲ့ဒါလေးလေးမှတ်ခဲ့ပါဘာဖြစ်လဲလေးလဲဆိုတော့နည်းနည်းဒီဒီဇေလုံးလေးကတူနေတော့ဘုရု ဘီရမမသင်ထားတဲ့အဘိဓာန်ကိုပဲပြောတာလားလို့စိတ်ကထင်မှဆုလို့အဲ့ဒါလေးခွဲပြခဲ့သင်ဖြစ်ပါတယ်။နောက်တစ်ခုနောက်တစ်ခုကနေဝရဏ၅ပါးနော်နေဝရဏ၅ပါးလုံးပါသွားတဲ့စိုးစောကပြောပြီ။စိုးစောကဒီတတိပဌာန်တော့မှာပြောတဲ့ခါကြတော့ နိဝရဏကငါ <Elena reiterate. S 1> um, းပါးရ e. <Tem S 1> <Tam S 2> ှ e. ိတယ်လို့များငါပါပါခမငါးပါးရှိတယ်နော်ငါးပါးရှိတယ်နော်ကောင်းပြီနိဝရဏငါးပါးရှိတယ်ဒီတတိပဒထောက်မှဟောတယ်နိဝရဏကနှပ်ပါပဲဟောတယ်ခင်ကြည့်နော်အဘိဇာရဲ့ဓမ္မနတ်တရဲ့နော်ခင်ရှိတာကငါးပါးဟောတာကနှပ်ပါပါနှပ်ပါတယ်ခင်ဂျန်တဲ့၃ပါးဘာလို့မဟောလဲဟမ်ဂျန်တဲ့၃ပါးလည်းအနောက်ရှိပဲလေဟုတ်တယ်မလားလို့ကျမပါခင် ငှမဒါတော့ဟောတာကတော့ဘိဇာဒေါမနတ္တရနှစ်ပါးပဲဟောတယ်ဘိဇာရဲ့ဒေါမနတ္တရဲ့ဒါနပါပဲဒါတော့ကောင်းပြီအဲ့ဒီအဲ့ဒီဟာလစ်ကိုဖြင်းရှင်းတာဖြစ်ပါတယ်ဒါကြောင့်ဒီမှာယေဆွာဖျားကအဘိဇာနဲ့ဒေါမနတ္တကို तू ကဒီသတိပဋ္ဌာတုတ်ထဲမှာထည့်ပြီးတော့ဟောလိုက်တယ်ဟောလိုက်တော့ရှိတာက၅ပါးရှိတယ်ဒါတော့ကောင်းပြီ ဘာဖြစ်လို့နှစ်ပါးတဲ့ဟောတယ်လဲဆိုရင်เนี่ยဒီมาပါပါတယ်အာကောင်းတော့လောဘနဲ့ဒေါသကိုလောဘဆိုတာကမိစန္ဒနိဝရဏဒေါသကဗျာပါရာနိဝရဏဘယ်နှစ်ပါလဲဘယ်နှစ်ပါပါလဲနှစ်ပါးပါဘယ်အဲနှစ်ပါးเนาะဟိုဘက်ကလူအိပ်ပျော်လာလဲလှမ်းလမ်းမိတာဒါတော့နိဝရဏ၅ပါးထဲမှာတို့နှစ်ပါးအာကောင်းဆုံးเนี่ยလောဘရဲနောက်တစ်ခုကဒေါသရဲ ဒေါသရည်သူတို့နာမည်အတိုင်းပြောတော့ကာမိစာနာညပြပါတာပေါ့ဒါတော့ကာမိစာနာပြပါတာကတော့သူတို့ကနိဝရဏဟောတဲ့ခါမှာသုံးတာဒါပေမဲ့နောက်ွယ်တရေကိုကလောဘနဲ့ဒေါသပဲဒါတော့အဲ့ဒီနိဝရဏ၅ပါးထဲမှာအဲ့ဒီလောဘနဲ့ဒေါသအားအကြည့်ဆုံးပဲအားအကြည့်ဆုံးပဲဒါတော့အားကောင်းတဲ့အားကြီးတဲ့ပြင်းထန်တဲ့လောဘနဲ့ဒေါသနှစ်ပါးကိုယူလိုက်ရင်ထည့်လိုက်ရင်တဲ့ကျန်တဲ့နိဝရဏများလဲဆိုတော့သီနာမိတ်တရေဥဒိစ္စကုက္ကုစရေဝိစိကိစရေနော်ကျန်တဲ့၃ပါးလဲပဲ ပါဝင <c oughs> <c oughs> ်သွားတော့ဤတဲ့ဒါကြောင့်ထို့ကြောင့်ရှုမှတ်တိုင်းនិဝရဏ၅ပါးလုံးပဲ့ခွာပြီးသားဖြစ်သွားဤပြောကြည့်တာကเนาะဒီမသတိပ္ပဏဟောတော့ယောဂီကတဲ့ထပ်ပါတော့ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုလို့ရှိရင်ဝိပဿနာအာယုံအာယုံပေါ်မှာမြင်စေကြားစေပြစ်စပ်ပါအာယုံပေါ်မှာဆိုက်ဆက်ပြီးတော့တတိကပ်ပြီးဆိုက်ဆက်ပြီးတော့မှတ်နေတဲ့ခါကြရဲ့ အာယုန yeah, yeah. ်နဲ့မှတ်ဆက်ကြိုက်နေပြီပေါ့လေအာယုန်နဲ့မှတ်ဆက်နဲ့ကြိုက်နေပြီဆိုလို့ရှိရင်និဝရဏကိလေသာတွေဝင်လို့ရသေးလား။မရတော့ဘူးဗျာ။မရတော့ဘူး။ဘာဖြစ်လဲလဲဆိုတော့စိတ်ကပြောမယ်ဆို Engage ကဒီအာယုန်နဲ့ကြိုက်နေတယ်၊ကပ်နေတယ်၊တွဲတွဲမိနေတယ်။နော်။သူ Engage ဖြစ်နေတယ်လေ။စိတ်ကလေးကဝိပဿနာအရှိကအာယုန်နဲ့တွဲနေတယ်၊တွဲနေတဲ့အတွက်ကြောင့်မလို့အရှိကအာယုန်လေးပေါ်မှာဆိုက်ပြီးတော့ရှုတော့ဒီစိတ်แท้ကိုလောဘနဲ့ဒေါသនិဝရဏဏပဝင်လို့မရတော့ဘူး။ ไม่ยอมรับเลยซะโตแล้ว2บาไม่ยายแจ่แต่3บาแล้ววนรวยได้ล่ะไม่ยอมรับหรอกพี่อ่ะยอมรับอูแต่เจ้าไม่รู้ถ้าเราก้าวมีดี6 7บาก็ถ้าตะเกลือวนกลับมาဆိုလို့ຊິเนาะก้าววนยังบ่าสั่นนะโคสั่นมาเลยพี่อ่ะโคสั่นถ้าเราเจ๊ารู้ดิถ้าเราดีบริษัทเนี่ยญาปาราโลบะเนี่ยดอซาก็ก้าวเนาะอุทเทศาโกกุซาတို့ทินนามิตราတို့วิสิกิเศรษฐาတို့อ่ะโหครับโคถ้าเรา ကောင်းဝင်ရင်သူတော့ကိုဆန့်သွားပြီဒါတော့ကောင်းဝင်လို့မရရင်တော့ကိုမဆန့်ပါဘူးကိုလည်းဝင်လို့မရတော့ဘူးဒါတော့ကောင်းပြီเนาะဒါတော့ယောဂီတယောက်စီဒေဒီချာချာအယုန်နဲ့မတ်စက်ကဲရိုက်ပြီးတော့မှတ်နေတဲ့ချိန်ကာမှာမတ်စက်တိုင်းမတ်စက်တိုင်းမှာမှတ်ချက်တိုင်းမှတ်ချက်တိုင်းမှာနိဝရဏဘဏပဘဏကွာသွားလေ၅ဘာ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 ကွာတယ်เนาะအဲ့ဒါလေးမှတ်ထား။ဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားတရားဟောတဲ့ခါတွေမှာကဒီအထကထာချဲ့တယ်ဆိုတာအဲ့ဒါတွေတို့ချဲ့ပြရတယ်။ဒါတော့ဥဇုနဲ့တာမှန်ပုံကွေရတယ်ဟင် နိဝရဏငါးပါးတို့စိတ်တွေအနှောင့်အယှက်ပေးတတ်တယ်တို့ရဲ့စိတ်တွေကိုညင်ွမ်းအောင်လှုပ်တတ်တယ်เนาะအတိဉာဏ်ပညာတွေကိုအဲဟောဘာခေါ်မလဲအာနိဟအောင်လှုပ်တတ်တယ်လို့ပြောတယ်เนาะနိဝရဏရဲ့သူဟဲ့ဘာခေါ်မလဲသူ့သဘောကဒီစေတသောဥပစေတသောဥပကိလေသောစေတသောစိတ်ကိုဥပကိလေသောညင်ွမ်းအောင်လှုပ်တတ်တယ်တဲ့သူကစိတ်တွေကိုဟောပြောမှာဆိုရင်ရေကြီးကြီးလေးတဲ့ကိုဆေးမုံတွေထည့်လိုက်သလိုအဲ့လိုလှုပ်တာကိုပြောတာเนาะ ဒါရဆင်းမုံနဲ့အနီတွေထက်မဲ့ဆိုရင်ရေကဘာဖြစ်သွားလဲအနီဖြစ်သွားပါလေအနီဖြစ်သွားမယ်အမဲထက်ရင်အမဲဖြစ်သွားပါလေအမဲသွားမယ်အဲ့ဒါမျိုးပဲနိဝရဏဆိုတာဆေးဆိုးတာပဲဒေါက်တာအဲ့ဒီလိုဆေးရောင်ဆိုးသလိုမျိုးလောဘဒေါသအယောင်တွေလာဆိုးပြီဆိုရင်အဲ့ဒီစိတ်တက်ကြည်ပါအောင်မလားမကြည်တော့ပါဘူးခင်ဗျမကြည်တော့ဘူးအဲ့ဒါအုပ်ပိကိလေသာဆိုတာအဲ့ဒီလိုမျိုးစိတ်ကိုကတ်ပြီးတော့ပူပန်အောင်နော်အဲပူပန်အောင်လှုပ်တတ်တဲ့ညှဉ်နှွဲအောင်လှုပ်တတ်တဲ့ရှုပ်ထွေးအောင်လှုပ်တတ်တဲ့အဲ့ဒါနိဝရဏရဲ့အလော ဒါရိမဲလားဆိုတော့ကောက်ပြီမဟုတ်သေးဘူးတဲ့။နော်ပညာရဒုပ္ပလီကရေနေလူတယောက်ကစိတ်တွေပူပန်ပြီးရှုပ်ထွေးပြီးနော်နှောက်ကျုပ်ပြီးဆိုရင်တကွခုခုစဉ်စားတွေးခေါ်ရမယ်ဆိုရင်အမှန်တရားကိုတွေ့နိုင်မှာမလား။တွေ့နိုင်တော့မှာမဖြစ်ဘူး။တွေ့နိုင်ဘာဖြစ်လဲလား။အယုံဆိုင်နိုင်တော့ဘာဖြစ်လဲ။အယုံမဆိုင်တာမဟုတ်ဆော့ဆော့ကစိတ်ကိုအယောင်ဆိုးခံထားရတယ်လေ။ဘုသူရီလာနှောက်ရှင်းနေလေ။ဒီဝနာတရား၅ပါးလာနှောက်ရှင်းနေတော့။အဲအဲ့ဒါပြောချင်တာ။ဒါတော့ เซกะไม่จริงတော့ဘူးနောင့်နေပြီးเนาะရောက်ရက်ခန့်နေပြီးပြနေပြီးဆိုလို့ရှိရင်တက္ကူကိုမြတ်စဉ်းစားအဖြေတိုးတော့မှာအရေးကြီးတယ်ဒီအရေးကြီးတယ်တက္ကူကို decision making လောက်တော့မှာဆိုလို့ရှိရင်ခင်ဗျားတို့အဲ့ဒီနေရာမှာလုပ်လို့ရပါမှာရပါဘူးခင်ဗျာဒါတော့ခင်ဗျားတို့ရဲ့ပညာတွေဘာဖြစ်သွားလဲအားနဲ့မတော်ဘူးလားအားနဲ့တော့ပါတယ်ခင်ဗျာအေးခင်ဗျားတို့တင်တတ်တတ်ထားတိထားနားလေထားရတယ်အဲ့ဒီအချိန်မှာမရှိတော့ဘူးပျောက်သွားတယ်ပျောက်သွားတယ်เนาะ မြတ်စွာဘုရားပြိဋိနိဗ္ဗာန်ဆန်းတော့ရှေအာနန္ဒသောတာပန်ကြီးနော်၊"သူဘလို့ပြောတယ်မှန်လဲ။"အဲ့တော့"သူမြတ်စွာဘုရားအာနန္ဒငိုပုံပြောပါရဲ။မြတ်စွာဘုရားအဲ့သူသူငိုတာကနော်ဒီသူလိမ့်လာထားတဲ့ပြိဋိကသုံးပုံကိုအကုန်လုံးဗိုက်ထဲကောင်းနဲ့ထည့်ထားတဲ့အာနန္ဒနော်။အဲ့ဒီစားသေးခေါင်းထဲဗိုက်ထဲထည့်တဲ့ပြိဋိကသုံးပုံမြတ်စွာဘုရားပြိဋိနိဗ္ဗာန်ဆန်းတော့အကုန်လုံးပျောက်သွားတာလေခိုင်း။အာနန္ဒဘလို့ပူစည်လဲဆိုတော့သောတာပန်နော်။အဲ့ရတော့ တော်ဗံပူတာတော့သူရထားတဲ့စားတဲ့တော်ပြောက်သွားတယ်ခမောင်တို့ကျုပ်တို့ဘာမှမပါခနိုင်ပါဘူးဟုတ်လားเนาะကိုရထားတဲ့အသိပညာတတ်ပညာလဲလာထားတာတွေတောကတကုကုเนาะစိတ်ပူပန်မှုဆိုရင်အချာအနောက်ရစ်တယ်ဝင်ကျုပ်တို့တိတာတတ်ထားတာပြောက်သွားတာအဲ့ဒါဘာလဲဆိုရင်အနိဝရဏခေါ်တယ်ဘာလဲလဲအနိဝရဏတွေပါအေးအဲ့ဒါတော့ကိုရဲ့အသိဉာဏ်တွေပြောက်သွားတာကိုပါဠိတကုကပညာယဒုပလီကရဏီပညာယမိမိတို့အတတ်ပညာကလဲဒုပလီကရဏီအားနဲ့အောင်လောက်တတ်တယ်တဲ့เนาะ รถเสกเหลียงแหนยเนาะโกอติเล่นี่เปียบ่พอล่ะพอบ่ครับพอละดิโซลูชั่นเปียบ่พอละอ๋อซอซอก็งาไม่หนิตาสึกก็ปยานิลูกฮอดบ่ล่ะปยานิတော့งาไม่หนิตาถ้าเราอกุสึกกลิเอ๊ะๆเล่ทาพี่แล้วดิๆๆเนี่ยเสกแล่เหงยซวยอห่อปยัตนาดิปยัตนาก็แย่อผีก็ถั่วมะลาอูล่ะถอดละบ่ครับเย่อะนี่มาเปียอ๋อ that is solution สุบื้ออ้ายมาปอตวบิเล่สร้ซอซอก็ดี solution โกตีเดอติสึก ปัญญาหาရှိတယ်။တိုးတော့ဘာကြောင်းမလို့ပျောက်သွားတာလေ။နိဝရဏတရားဝင်ဖုံးကွယ်လို့ပါခင်ဗျာ။ Yeah, that's the right. နိဝရဏတရားကကိုယ့်ရဲ့အသိဉာဏ်တွေကိုပျောက်သွားအောင်တနည်းအားနည်းသွားအောင်မိမိသွားအောင်လုပလိုက်တာ။ဒါတော့သတို့ကိုယ်စိတ်ထဲမှာရှိနေတဲ့ဉာဏ်ကာလပတ်လုံးကိုယ့်အသိဉာဏ်သီးဒါဖြစ်နေလေ။အားနဲ့လာကောင်းမလား။အားအားနဲ့နေပါလေခင်ဗျာ။အားနဲ့မြဲ။အားနဲ့မြဲအဲ့ဒါပြောတာ။ဒါကြောင့်နိဝရဏဆိုတာက လူတွေရဲ့အသိဉာဏ်ကိုအားနဲ့နှေးနှေးအောင်လဲလောက်တတ်တယ်။ကြည်လင်တဲ့စိတ်တွေကိုနောက်ကျရှုပ်ထွေးအောင်လဲလောက်တတ်တယ်။ထိုကဲ့သို့စိတ်ကိုနောက်ကျအောင်ပူပန်အောင်ရှုပ်ထွေးအောင်အသိဉာဏ်နဲ့ never kém ပါတော့အောင်လောက်တတ်တဲ့တရားကိုနေဝရဏလို့ခေါ်တယ်။ဘာလို့ခေါ်လဲ။နေဝရဏလို့ခေါ်ပါရဲ့။နေဝရဏလို့ခေါ်တယ်။ဒါတော့အဲ့ဒီနေဝရဏကိုမြတ်စွာဘုရားကဝိပဿနာရှုတဲ့အခါမှာအားကောင်းတဲ့လောဘနဲ့ဒေါသသောအပြိဇာနဲ့ဒေါမနတောက်ကိုကောင်းကတည်ပြီးတော့ထဲပစ်လိုက်တယ်။ လောဘဒေါသဒီအာကြီးတ <c oughs> ဲ့နိဝရဏဖြစ်တဲ့အတွက်အာနေသောသူ့လောက်အာမကြီးတဲ့တိနမ်မီတာရဲ့ဥဒ္ဒိဆာကိုကုဆာရဲ့ဝစီကိစ္ဆာရဲ့ကသို့သူတို့ကိုပြန်လိုက်ရင် channel 3ပါလဲပြန်ပြီးသားဆိုတော့ကောင်းပြီဒါတော့အိုင်ယွန်နစ်မက်စစ်ကဲပြီးတော့ရှုမှတ်နေတဲ့ယောဂီမှာမှတ်ချက်တိုင်းမှတ်ချက်တိုင်းနိဝရဏ၅ပါး၅ပါးကိုတွန်းလှန်ပြီးသားပြဲထုတ်ပြီးသားဖြစ်သွားတယ်เนาะအဲ့တော့ကောင်းပြီဒါကနိဝရဏဘိဇာဒေါမနတ္တနဲ့ပတ်သက်ပြီးတော့၅ပါးလုံးပါတယ်ဆိုတဲ့အကြောင်းလေးကိုရှင်းပြတာเนาะ ကဲတော့တော့လုံးသွားကြစို့ပြောစရာတည်းအများတော့နည်းနည်းချုံ့ချုံပြောနေရတာကောင်းပြီနောက်တလုံးကဘာလာမလဲဆိုလို့ရှိရင်เนาะဝိနေယတဲ့ဟောတာဟောဒီမှာဝိနေယတဲ့ပါဠိလိုဘာပါလိမြားဗျာဝိနေယပါဗျာအဲဝိနေယเนาะဝိနေယအဲ့ဒါလေးမှတ်ထားပါအခုအဲ့ဒီဝိနေယလေးကိုရှင်းတော့မယ်ဝိနေယဆိုတာဗမာလိုပယ်ဖြောက်၍ဗမာဘာတယ်လဲအဲဖြောက်၍ပါဗျာအဲ live ပေါ်ကလူတွေလည်းနည်းနည်းလေးကို့ပဇာလေးနဲ့ကို live ဆိုကြည့်ထားနော် ပါဠိ ਲੋ ကဝိနေယမြန်မာ ਲੋ ကပယ်ဖြောက်၍เนาะစကလုံးလေးနက်ๆအရေးကြီးလို့ဒီဟာနက်နက်ကောင်းတဲ့ခဏခဏပြောတာပယ်ဖြောက်၍ပယ်ဖြောက်၍ပယ်ဖြောက်၍เนาะအဲ့ဒါလေးမှတ်ထား။ကောင်းပြီဟောပဲကဟန်တောက်ကိုသွားပြီးတော့ရှင်းတော့မယ်။အဲ့တော့ကောင်းပြီဒီနေရာမှာဝိနေယပယ်ဖြောက်၍ဆိုတာလေးလာပြီ။အဲ့တော့ဒီ ဝိနေယဆိုတဲ့ပါဠိကိုအထကထာမှာရှင်းပြတာကသူကနဏ္နီအဲပယ်ပုံနှစ်ခုရှိတယ်ပယ်ဖြောက်ရဆိုတာမှနော်ပယ်ပုံကနှစ်နည်းရှိပါတယ်အဲ့ဒါလေးကိုအရင်ခွဲပြပါမယ်ပယ်ပုံကတရေင့ပယ်ဖြောက်ခြင်းအဲတခဏမြတ်ပယ်ဖြောက်ခြင်းကိုတရေင့ဗဟန်းလို့ခေါ်ပါတယ်ဗဟန်းကဘန်းဆိုတာပယ်တာပါနော်ပယ်လိုက်တာပဲအပန်တန်လောက်လိုက်တာပေါ့နော် ပဟနာဘန်ဒန်ကဆင်စင်မှာပဲရင်မူးလောက်တာနဲ့တူတယ်ဒါတော့ဒီနေရာမှာဝိနည်းယာပေဖြောက်တယ်ဆိုတာပေဘုံပေနီးเนาะနှစ်မျိုးရှိပါတယ်တခဏမြတ်ပေဖြောက်ခြင်းကိုတေဒင်္ဃဗဟံเนาะတခဏလေးပေဖြောက်တာကိုဗာဗဟံနဲ့လေတေဒင်္ဃဗဟံပါဖျားတေဒင်္ဃဗဟံဒါလေးအာလုံသိကြပါတယ်တေဒင်္ဃဆိုတာတခဏလေးပဲ very short moment ပြောတာเนาะပါဠိမှာ very short moment ဒါလေးကိုပြောတာအဲ့ဒါတေဒင်္ဃလေးပဲအဲ့ဒါအဲ့ဒီတေဒင်္ဃလေးเนาะ ဒီရှူရင်းရှူရဲနဲ့ရှူဂိုက်ပဲဂိုက်ရှူဂိုက်ပဲဂိုက်ရှူဂက်ဘက်ကဆိုတော့အဲ့ဒီအဲ့ဒီ moment လေးကြာရဲ့လာမကြာပါဘူးဖြစ်အကြာဘူး it's a very very short momently that this kind of a moment is called ဘာခေါ်လဲဟောဒတဲ့ငါဘာဟန်လို့ခေါ်တာအဲ့ဒတဲ့ငါခဏလို့ခေါ်တာနော်အဲ့ဒီဒတဲ့ငါတခဏလေးမြပြပျောက်လိုက်တယ်အဲ့ဒီတခဏလေးပယ်တာကိုဒတဲ့ငါမဟ။ဒါကတခုနောက်တစ်ခုကတော့ကြာမြင့်စွာတဲ့ဗါတယ် ดาเมนဆိုတော့ပါခင်ဗျာတော့ဆိုတော့ကဏလေးပဲ very short moment လေးပယ်ထားတယ်နောက်တစ်ခုကြတော့ပြောင်းပြန် तू อ่ะဂျာကြီးပယ်တယ်เนาะဒါတော့အဲ့ဒီအချာကြီးပယ်တာကိုဝေခံဘနဘဟန်းเนี่ยဝေခံဘနပါတယ်လဲဝေခံဘနဘဟန်းပါခင်ဗျာဒါဝေခံဘနကတစ်လုံးဘဟန်းကတစ်လုံးပေါ့เนาะဒါတော့ဝေခံဘနဆိုတာ तू อ่ะควားထားတာควားထားတာเนาะအဲ့ဒီဒီကိလေသာတွေကိုကိုကနေကိုเนခဝဲဝဲကိုควားထားတာ तू อ่ะ ဒီ total remove ပဲမလုပ်နိုင်သေးဘူးเนาะ temporary ပဲရှိသေးတယ်တို့တော့အဲ့ဒီ temporary ကတော်တော်ကြီးကြာတဲ့ temporary မျိုးเนาะအဲ့ဒါတော့ကောင်းပြီဆောစောလေးကတခဏဆိုတာကတော့ဒါ momentary momentary removal လို့ခေါ်မှာပေါ့တခဏကလေးမှတ်ချက်မှတ်တဲ့အခက်ကလေးပယ်သွားတော့ကိုဒါ momentary remove ပဲဒါတည်ရင်ကပါဟမ်ဝေခံပနာပန်းကျတော့ temporary ဒါပေမဲ့ဒီ temporary ကဥစ္စိတော့သုံးတဲ့ temporary နဲ့မတူဘူး သူရဲ့ဇန်တတားရှည်ရဲ့ရှည်တဲ့လောက်သူက ग्वा နေတာဇန်ကထွက်มาသူကနေဝရဏပြန်ဝင်လာတယ်ဆိုတော့ကောင်းပြီဝိပဿနာဒီနေရာမှာဝိနည်းရပယ်ဖြောက်တယ်ဆိုတာပယ်ပုံပယ်နိအထကရာနှမျိုးပြောပါတယ်တခဏမြာပယ်ဖြောက်ခြင်းတရေင့ဗဟံကြာမြင့်စွာပယ်ဖြောက်ခြင်းဝိကမ္မနာဗဟံလို့ဒီလိုပြောပါတယ်ဒါတော့တရေင့ဗဟံဆိုတာဝိပဿနာရှုတဲ့ခါမှာပယ်တဲ့ဗဟံမျိုးပယ်ခวามူမျိုးကိုပြောတာပါဝိကမ္မနာဗဟံဆိုတာကတော့ तू က ဒီဇန်တရားတွေเนี่ยကြာရှည်စွာခွာထား다라고ပြောပါတယ်เนาะဇန်တရားเนี่ยခွာထားတယ်။ဒါကြောင့်မလို့ကြ้ามင်းစွာလို့ဒီလိုသုံးပါတယ်ဒီမှာဒါတော့ဝိခรรมနာဆိုတာကဇန်ဝင်ษาတဲ့အချိန်ဇန်ဝင်ษาတာเนี่ยတောက်လျှောက်ဇန်ကထွဋ်တီတန်အောင်ဇန်ကလျှောတီတန်အောင်ပြည့်တီတန်အောင်သူကနိဗ္ဗာန်ဝင်လို့မရအောင်အဲ့ဒါကြောင့်မလို့သူအကြာကြီးခွာထားတယ်။အဲ့ဒါကိုဝိခรรมနာပါဟန်လို့ခေါ်ပါတယ်။ဒါတော့ဇန်နဲ့ခွာခြင်းလို့ အတိများပါတယ်တဏ္ဍကပန်ဆိုတာဝိပဿနာနဲ့ခွာထားခြင်းဝိက္ခမနပန်ဆိုတာဇန်နဲ့ကြာမြင့်ဆိုတာခွာထားခြင်းလို့အထက်ကရာမှာဒီလိုနှစ်ခုဖွင့်ဆိုပါတယ်ကောင်းပြီဒါတော့ဒီနေရာမှာဝိက္ခမနကိုဘာနဲ့ခွာတယ်လဲဆိုတော့ဇန်နဲ့ခွာတာဘာနဲ့ခွာတာလဲဇန်နဲ့ခွာတာပါဖေရဇန်နဲ့ခွာတော့ကြာကြာခွာလို့ရတယ်ကောင်းပြီဒီနေရာမှာကဝိပဿနာကိုအတိခထားပြီးတော့ဒီမျက်စွာဖေရကဇန်နေတော့ပါတယ်တို့တော့ဇန်ကရှည်ပြေးလေးလောက်ပဲသူကအချိန်ခံရဖို့ပေါ့နော် သုံးစီဖို့တွေ့လက်ဆော်ပြကဇံကိုထဲ့တာဝိပဿနာတွ áo ကိုတွ áo ရမယ်တော့ကောင်းပြီအဲ့ဒီမှာဒီနေရာကဇံနဲ့ခွာရဲ့ဆိုရင်ဝိပဿနာမှာကဒီလိုဝိက္ခမဏလို့ကြာရှည်စွာခွာနိုင်တာမရှိဘူးလားလို့မေးစရာရှိပါတယ်မေးစရာရှိတော့အထကရာတိကာမာကတော့ဖွင့်ပြတာမရှိပါဘူးသို့တော်လည်းပဲမာဇီဆောရကြီးရဲ့နော်အင်မတန်မှကောင်းပါတယ်မာဇီဆောရကြီးကနေပြီးတော့မှဒီသူရဲ့ တိတိပ္ပတန်တော့ဆိုတော့ဒီထဲလေးမှာเนาะရှင်းတာပါလေเนาะတိတိပ္ပတန်တော့တယ်เนาะအဲ့ဒီထဲမှာအဲ့တော့အဲ့ဒီတိတိပ္ပတန်တော့နိသေးရဆိုတဲ့ချက်မှာစာအုပ်ရှိရင်ဖတ်လို့ရပါဗျာဒေါက်တာအဲ့ဒီစာအုပ်ကဒီဆမင်နာအဲအဲ့ဒီဆမင်နာတော့မထည့်လိုက်ဘူးပေါ့เนาะအဲ့ဒီနေရာလေးကိုသူကဒီဝိနည်းရဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ဒီဝိပဒ္ဒနာရှုတဲ့ယောဂီများတည်အောင်လို့ဒီစာအုပ်ထဲမှာထည့်ပြတာครับ အဲ့တော့ဝိပဿနာရှုတဲ့ယောဂီများဝေကမ္မဏဗဟံလို့ခေါ်တဲ့ကြာမြင့်စွာခွာခြင်းဘလို့ဖြစ်နိုင်တယ်လဲသူရဲ့တဘာဝကတော့ဇန်နစ်ခွာမှရတယ်အဲ့ဝိပဿနာသမားကအဲ့ဒီလိုမျိုးကြာမြင့်စွာခွာတာမျိုးရှိသလားဆိုတော့ဆောရကြီးကရှိပါတယ်တဲ့နော်ဥစဉ်ဖတ်ပြပါမယ်မာစီဆောရကြီးရဲ့ဒီနေရာမှာဝိပဿနာရှုတဲ့ယောဂီတွေအတွက်တဏှငဘံဘလို့ဖြစ်တယ်လဲဝေကမ္မဏဘာဘလို့ဖြစ်တယ်လဲဆိုတာလေးပြောထားတာပါတင်ရှားဖြစ်နေသောရုပ်အမှုအရာကို ဒီเนี่ยမှာယုတ်အမှုအရာလို့ဆိုတာလေးကိုနည်းနည်းလေးထည့်ပြောမယ်เนาะဒါဝိပဿနာ gain ရောက်နေလို့ယုတ်အမှုအရာဆိုတာဥပဇဉ်တို့အခုလူတွေလှုပ်ရှားနေသမျှခန္ဓာကိုယ်ကြီးကထိုင်လိုက်ထားလိုက်ကွေးလိုက်ကောက်လိုက်เนาะကုန်းလိုက်ကရတဲ့လူတွေအမှုအရာတွေအမျိုးဆုံးဖြစ်ဘူးလားစ်ပါ့ဗျာဖြစ်တယ်เนาะဒါတော့ကောက်ပြီဟောဒီလူတွေမှာထိုးထိုးထောင်တော့မတ်မတ်ကြီးကွေ့ကွတ်ကောက်ကောက်ကြီးသွားဖို့လာဖို့စားဖို့သောက်ဖို့เนาะကရတဲ့ခုံနဲ့ပောက်တဲ့เนาะအဲ့ဒီလိုရှိသမျှအမှုအရာတွေကဘာကြောင့်ဖြစ်တယ်လဲဆိုရင်စိတ်ကြောင့်ဖြစ်တယ် ไอ้จ้องผิดแหละสิทธิ์จ้องผิดครับพี่สิทธิ์จ้องผิดอ่ะสิทธิ์จ้องผิดแต่คาจะรอถามว่าเหรอพี่เนาะอนุปัญญาตมาติบอกจะว่าซุอนุปัญญาตมาติอกาก้องเนี่ยตูเดียวก็ตุลิกะลีเดียวกุ๊กกุ๊กกอกๆเนี่ยตูไม่ตูอ๋อกะแน่ๆเลยဆိုတော့ shift อย่างไอ้กุ้ยกุ๊กกอกๆกะได้อมูอย่าเล่ကိုပဲหล่าไล่ท่าหลุไม่ซวยอูล่ะใช่ပါเลยพี่สิทธิ์จ้องผิดတယ်လို့ तू ตีပါမလားไม่ตีပါอูพี่ไม่ตีဘူးငါကဒီလုတ်กွေးမယ်ဆိုရင်လက်ကလေးอ่ะกွေးတယ်လို့ तू ไม่ตีဘူး तू ตีล่ะงากွေးไล่ได้ဟောงาလက်ကလေးหล่าไล่ได้กွေးบုံกွေးนี่ तू เนี่ยไม่ตูบู โซ่ก็ไกลกอกมีโกขันนาโกเนโกโกอมุยาเนโกไม่ซวยอุล่ะซวยบ่ได้พี่ซวยเด้ดาก็ตะญูเนาะรอบถัดขึ้นจ้ะတော့ไอ้ห่ากูเว้ยดิเปลี่ยนแปลงกันนี่จิดเดดนี่จิเลยสิงไอ้ดิลุหมิกวยลูกอยากอูหลุถ่าบ่อูเตะเอาเนี่ยมาရှိတယ်ซูเลิกะหลุไปลูก तू กวยลูกอยากอะเตเนาะดิซูเลิกะเนี่ยหลุไปลูกอยากอะดิเนี่ยยูโย่ก็ไม่อยากบุเตดอกอัตตะกองชีวะกองเลิกะซีมันพันดิเปิลูกดิหลูกองนี้ก็หลุลูกอยากอะเตดอกไอ้ดิลุหมิ ဒီကိုယ်တာကိုပဲအမြင်တစ်ခုမတူဘူးเนาะတာယာလှပတာကိုစွဲတာကတမျိုးအဲ့ဒီကိုယ်ခွက်ကောက်ကဖြစ်တာကိုအတ္တကလုပ်ပေးလို့ဖြစ်တယ်လို့ယုံကြည်တာကတမျိုးဆိုတော့တဏှာနဲ့ဒိဋ္ဌိကရှိမနေဘူးလားရှိနေပါဗျာဆောစောတို့ကဥစ္စံတို့အခြေခံနေပြီးပြီเนาะအာရတိုင်းမှာဘာနေပါရှိလဲတဏှာနဲ့ဒိဋ္ဌိပါဗျာဒိဋ္ဌိရှိတယ်ဒါတော့ကောင်းပြီအဲ့ဒီအမှုအရာရုပ်အမှုအရာဆိုတာစိတ်ကြောင့်ဖြစ်တဲ့စိတ်ဒိသာကြောင့်ဖြစ်တဲ့ရုပ်အမှုအရာတွေဟာတဲ့ မရှိမှုပြဆိုလို့ရှိရင်တဲ့เนาะမရှိမှုခဲ့ပြဆိုလို့ရှိရင်သူကဘာပြစ်လာနိုင်လဲဆိုရင်အဲ့အလိုက်တွေကိုဆွဲတတ်တယ်ဆွဲတတ်တဲ့ကြောင့်မလို့မရှိမှုလို့ရှိရင်အဲ့လိုဆွဲနေတဲ့အတွက်ကြောင့်မလို့ထူယုတ်နိုင်တယ်ငါးကောင်းဥရ၎င်းတရဝါကောင်းဥရ၎င်းဒါတော့စာတန်ဆန်တယ်ပေါ့ဗျာเนาะအော်ဒါလေးငါးခန္ဓာလေးလှားလိုက်တာငါရဲ့ကွေးပုံစူပုံပဲငါရဲ့အမူအရပဲလို့เนาะဒီကွေးတာဆွဲကွေးတာဆန်တာကိုပဲကုန်းတာကွတာကိုပဲငါဟာလေးအဖြစ်နဲ့ငါအဖြစ်နဲ့ဆွဲတာလဲရှိတယ် ဒီကွေးတာ၊ကွေးတဲ့အောင်ကရတဲ့အောင်ကုံးတဲ့အောင်ပြုံးတဲ့အောင်မုံးတဲ့အောင်ဒေါသထွက်တဲ့အောင်ဒီတယုတ်ဆောင်အမှုရားတွေကိုဒီအတ္တကလေးကလှုပ်ပေးလို့ရတာသူကြည့်ပဲဆိုမဖြစ်ဘူးလို့အတ္တကိုဆွဲတာလည်းရှိတယ်ဒါတော့တဏ္ဍာရေဒိဋ္ဌိရေကအဲ့ဒီတည်းမှာပါမနေဘူးလားပါပါတယ်ခင်ဗျာအေးဒါတော့ဝိပဿနာရှုတဲ့ယောဂီဆိုရင်တကယ်လို့မြားကိုကထားတယ်ဆိုဩဒါထားခြင်းနဲ့စိတ်ကလေးကြောင့်ထားတယ်ထားတယ်ထားခြင်းနဲ့စိတ်ကြောင့်မလို့ဝါရတ်တက်တွေကတွန်းကန်ပြီးတော့တဖြည်းဖြည်းနဲ့လေထိုးလိုက်တဲ့အယုတ်ကြီးတဖြည်းဖြည်းတည်းပြီးတော့ကွားကွားကွားကာနဲ့ထောင်းမလာဘူးလားထောင်းလာပါတယ် ထောင်းလာတယ်လေထိုးလိုက်လို့ထောင်းလာတာစောစောကတော့ပြားမနေဘူးလားပြားနေပါရဲ့အေးအဲ့ဒီလိုပဲเนาะငါထထရမယ်ဆိုတဲ့စိတ်ကလေးကနေလေထိုးသလိုမျိုးပြန်ကားပြီးတော့အဲ့ဓာတ်သက်တည်းကြောင့်မလို့ကြွတ်တက်လာတဲ့ခန္ဓာကိုယ်ကြီးเนาะဒါကိုပဲလူတွေထထတယ်လို့ပြောတာသို့တော့မသိတဲ့လူကြတော့ငါထထတယ်လို့ဖြစ်မသွားဘူးလားဖြစ်သွားပါတယ်ခင်ဗျအေးငါထငါထိုင်ငါငါကြိုင်ငါသွတ်ငါချမ်းငါကြည့်ငါတိငါမြတ်ဓာတ်ဖြစ်အင်္ဂုငါလျေမုတ်ချမတ်ထင်းကြသည်တေကာယဒိဋ္ဌိအစွန်းတီးတဲ့လေဒီဆရာတော်ကြီးက ကြောက်ဘူးပါလိမ့်မယ်နော်ဒါတော့ကောင်းပြီခိုင်ထိုင်းထိုင်းနဲ့ငါးတွေပါမသွားဘူးလားပါသွားပါတယ်ခင်ဗျာအေးအဲ့ဒါကိုအော်ငါထားနေတယ်ထားနေတယ်ထားတယ်ထားတယ်လေလုတ်တဲ့ခါကျတော့ခန္ဓာကိုယ်ကြီးအပေါကတင်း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 ကြွတ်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 ကန်တဲ့ကန်တဲ့ကန်တဲ့သွားတယ်ခံစားမှုသဘောနဲ့တကွရုပ်ကိုဒီတဖြည်းဖြည်းချင်းကြွတ်တဲ့လာတဲ့ဒီခန္ဓာကိုယ်ကိုဆွလိုက်တဲ့ခါကျတော့နော်ကြွရတဲ့ဝါရော့တက်ကိုလည်းမြင်ရောငါထားတယ်ဆိုတာရှိသေးလားမရှိတော့ပါဘူးခင်ဗျာထအောင်လှုပ်ပေးတဲ့အကောင်ကတွေ့သေးလား အတွက်တော့ပါอูครับอึดถอดอูสรเอาไอ้มาตะนาเนติติเป่งตัวอูล่ะเป่งตัวไปครับเอ๊ะอะอะเปล่าอะอะเปล่าเนาะได้อย่างโหลเค้ายาโกตะยาตะยาโยกีเดมตะยาถ่ายติโลหมัดท่าสมมุติว่าน้าแลมาหมดอูชาวโรยี้เปล่าในสังคโลเนี่ยอะยันเนดเดอะยันเนดเดจุ๊ดต้องตอตอเลออโบเลชัดเปล่าเนียอะกูตึดแน่เค้ายาโรเอ๊ะเปล่าถอดมาสุโลเนาะได้จังมะชุเมญนายลายเย็นสรด่าอูเปล่าอะกูได้ยินเนาะแม้ด่ารอโทยุ๊กจี้เยกงกงกั่วกั่วกูเป้โทยุ๊กไหนเดงากอง တော် वा ကအတ္တကောင်ဆိုရအဲ့လိုထင်မှတ်ဆွဲလန်းတတ်ရွေးတယ်အဘိဇာခေါ်နော်တတ်မိမှုလောပါလေဖြစ်နိုင်တယ်စောစောပြောခဲ့ပြီးပြီနော်မရှိမှမရှိပဲကိုနော်နှလုံးမသားယာမှုစိတ်ဆိုးမှုစိတ်ပြိမှုဒေါမနတာကောဒေါသလည်းဖြစ်နိုင်တယ်အဲကိုစောစောထတဲ့လူသားမှလူတယောက်ဆိုကြပါစို့ကိုကဈာမနေတဲ့ပုံကတယောက်ကထားကြည့်လို့ရှိရင် བྱ က်ခနဲ့မထားဘူးလားထပါပါဗျာခဲဒူးကလည်းနားတဲ့ကားကလည်းနားတယ်နော်ခြေဖျက်ကလည်းနားတယ်လူကလည်းဝတယ် ไก่ไอ้หลุดเดียวก็ถาซาถาค้านซาครับเนี่ยไอ้เทอมว้าได้หลุดไปเลยไก่ดีถะได้หาเล็กกว่าเว้ขานาวกูเผี้ยงติเตยออกครับเนี่ยเสร็จแล้วอกั่นๆๆอบเตยได้แหละฮะโตออกมาครับอ่าโซเมนี่สเต็ปส์เนาะสเต็ปส์ตัวอมยาจีเว้อมยาจีเว้บ่พลิกเลยแหละค้าเลยนาดะเลยขานาดะอยู่เปลี่ยนๆถาเลยได้บ่ล่ะไม่ได้ครับเอ๊ะดูแลนาดะเลยครับเนี่ยโอเวอร์เวทขึ้นเลยโหเนาะพี่รอก็ผมิกก็แลนาดะสรอก ชราวก็จ้ําပြေပုံမှာကောင်းကောင်းတောက်မထာရင်ဖပြက်ကလဲသွားတဲ့တယ်အဲ့ဒါတော့ဖပြက်ကလည်းနာနေတော့မြင်းမြင်းမြင်းဒူးကလည်းနာနေတော့အကျော်ကလည်းကိုက်တက်ကိုက်တက်ခါကလည်းမြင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 ်းနဲ့ဆွဲနေတော့အဲ့ဒီမြင်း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 ဓာန်နေခံပြီတော့มาထနေတဲ့ချင်ခါမှာထတာကောင်းတာလို့များရှိလားမရှိပါဘူးခင်ဗျစိတ်ထဲဘာလို့ဖြစ်နေလဲကိုခန္ဓာကိုเน่ကိုရှင်းဖြစ်နေမှန်တယ်မှန်တယ်တိတ်မှန်တာပဲ คุณมะส่วนတော့ตွားပြီးတော့လက် tí นี่โทรมากูภาษากูจ่าတော့မโทรရပ်ပါဘူးမโทรရပ်ဘူးโทรရင်ဘုဇุนดากูเว่นာမပါဘုရားกูเว่นာမယ်โทรอ่ะလည်းမโทรရပ်ဘူးနားလည်းနားတစ်စက်ကလည်းโซတယ်ဆိုတော့ gain ถ่าจင်းတစ်คู่มาดุนาค้านาရှိတယ်သူတွေကအဲ့ဒီถ่าနေတဲ့အခိုက်မှာဘာဖြစ်တယ်လဲစိတ်ตายရ달မตายရဘူးလောက်ပြောတာမตายရပါဘူးครับအဲ့ဒါเจ้าမรู้ไอ้ဒီလိုမျိုးယောဂီจ่าไอ้လို့မဟုတ်တော့အောင်ယောဂီจ่าတော့အဲ့ဒီအဲ့ဒီကိုစိတ်မထားပဲနေဘာလို့လဲဆိုရင်အခုน่ะပြောတဲ့ ကိုထချင်တဲ့စက်ကလေးอ่ะစားပြီးတော့ဖြည်းဖြည်းချင်း step by step လေးကဲတော့ဖြည်းဖြည်းချင်းချယ်ထားပါတော့ဗျလက်ကလေးထောက်တယ်ထောက်တယ် now နောက်ကနေတင်ပါမြောက်ဖဲမြောက်နဲ့တဖြည်းဖြည်းချင်း आओ ဘေးလက်ကိုင်းမဲ့ဆွဲမယ်မှမယ်ဆိုတော့ခါးလေးတဖြည်းဖြည်းဆန်နေပြီးမတ်သွားပြီဆိုပြီးတော့ဒါထနေတဲ့အမူးရပကိုမှတ်လိုက်တဲ့ခါကျတော့စောစောကနာရကျင်တဲ့ပုံမှန်မကျင်တတ်မှုတွေဖြစ်သေးလားမဖြစ်တော့ပါဘူးဖြစ်မဖြစ်တော့ဘူးဗျာဒါဆက်ကတတိယကောက်နေတာကိုနော် တတိယကောင်းနေတဲ့ခါကျတော့ခါခါတိုင်းနာနေကြသဘောမျိုးလေးပဲဆက်ကဥပိ္ပခရှုထားလိုက်တဲ့အတွက်ကြောင့်ဟောဒီထာချင်းအမူယာနဲ့ပတ်သက်လို့ယောဂီတယောက်မှဒုက္ခဒေါမနတာံဖြစ်ဘူးတဲ့မဖြစ်တော့ဘူးဆိုတော့ကောင်းမီထိုးခိုက်မှမမြင်တတ်တဲ့ဒေါသလည်းဒေါမနတာလည်းပြပြောက်မသွားဘူးလားပြောက်သွားပါတယ်ခင်ဗျပြောက်သွားတယ်ဒါကြောင့်မလို့အဲ့ဒါကိုဆရာကြီးကပြောခြင်းဖြစ်ပါတယ်ကောင်းမီဒါတော့အောက်မှာမလည်းဆိုတော့ဒီမှာထိုတို့ ယုတ်နယုတ်တရားအပေါ်၌မရှိမှတ်လေးရင်ဖြစ်နိုင်သောလောဘဒေါသတို့သည်ရှုမှတ်နေသောယောဂီအာနော်ရှုမှတ်နေသောယောဂီအာမြဲသည်ခြံသာသည်တင့်တယ်သည်ငါးကောင်းအတ္တကောင်ဖြစ်သည်ဟုမထင်မှတ်မစွဲလန်းတော့ပြီဘာဖြစ်လဲလဲဆိုတော့အောက်ကိုဆက်သွားလိုက်မယ်နော်နေစာသူခသူဘအတ္တဒါပါဠိလို့ပြောတော့စောစောအပေါ်မြန်မာလို့ဒါအောက်ကနော်ဒါဒါပါဠိလို့ပေါ့နော်ဒါမြန်မာလို့ ဒါတော့အဲ့ဒီမှာရှုမှတ်နေတဲ့ယောဂီတယောက်ကြတော့သူကမြဲတယ်ဒါဒီดินအိဆာရဲ့အာနိစ္စရဲ့ဆန်းကျင်ဘက်ကနေဆမြဲတယ်ဟောပါလေဒုက္ခရဲ့ဆန်းကျင်ဘက်ကဒုက္ခအတုပရဲ့ဆန်းကျင်ဘက်ကဒုပ္ပါအနတ္တရဲ့ဆန်းကျင်ဘက်ကအတ္တနော်အဲ့တော့ဒီနေဆဒုက္ခဒုပ္ပါအတ္တဆိုတဲ့စိတ်ထဲမှာဖြစ်နေကြအခါတိုင်းကဖြစ်နေကြတယ်ကား အခုရှုမှတ်နေတဲ့ယောဂီကြတာအဲ့ဒါတွေပျောက်နေတယ်။ဘာဖြစ်လို့ပျောက်တယ်လဲလို့မေးလို့ရှိရင်တခုပဲရှင်းပြမယ်။เนาะတခုပဲရှင်းပြမယ်ဟောဒီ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 မြဲဒီဆိုတဲ့အာလေးနဲ့ပဲတည်ပြီးတော့မှာဒါလေးပဲကြည် जा သို့။မှတ်နေတဲ့ယောဂီတယောက်ဒီပထမထားရမယ်ဆိုလို့ရှိရင်ထားရမယ်စိတ်မဖြစ်ဘူးလား။ရှင်းပါရဲ့ခင်ဗျာ။ဖြစ်တယ်เนาะ။ ไอ้ตาตมไอ้เสกนี้จังหมดแล้วทีเพี้ยเนี่ยเลือดเนี่ยหลั่งชะทีเดหลั่งชะสุดแล้วเลือดโกหล่มไปสวนแล้วสึกก็เล็กเอาไปได้ผิดมั้ยเนี่ยล่ะผิดได้ครับแกก็มีอะราพี่แล้วแกน็อตเบเบ้เบเบ้พี่ญาบิก็หล่มไปสวนญาบิก็สึกก็ไม่หยอกวุล่ะหยอกได้ครับแล้วเราเบเบ้โกเอ่อสึกก็หยอกไปญาบิก็หยอกแล้วเบเบ้ก็หยอกแล้วสึกก็ชิดเลยล่ะไม่ใช่หรอกครับไม่ใช่บุตะคันรอบสึกก็เบปุแล้ว6รอบเป้ก็ปุ ချ rau ဘယ်ကူဘောရိုးချီကျင်းဘယ်ကူပို့မဲဒူးစစ်ကိုပို့မဲတာပေါင်ဘက်ကိုပို့မဲခါဘက်ကိုပို့မဲတပြပြင်းနေတောင်းတောင်းတောင်းတော့ပြီးတော့ကိုယ့်ဆိတ်ရဲ့အလိုက်တိုင်းခန္ဓာကိုယ်ကြွမလာဘူးလားကြွလာပါရဲ့ဒါတော့ကောင်းပြီဒီစစ်တရားတခုတည်းလားအဆင်ပေါင်းများစွာလားအဆင်ပေါင်းများစွာပါပဲအဲကြည့်ကဲနော်ဒီခန္ဓာကိုယ်တခုလေးခန္ဓာကိုယ်မတ်ဖို့တော့ကိုအဆင်ပေါင်းအဆင်ပေါင်းများစွာများစွာများစွာမြန်လွန်းအားကြီးလို့ကိုယ့်ရဲ့အဆက်တွေကိုမမြင်တာဒါပဲမဲ့ခန္ဓာတုနာရှိတဲ့ဘက်ကိုကြာအဆက်တရားပို့မမြင်ရဘူးလား เรียนได้ครับเอ้ติเจริญลงเช่นไอ้คณะตุนนาตมะริโหราเมจีเนาะโกไรนาพูดได้ตูปุติลิมั้ยเนาะถ้ากะอภิธรรมคณะตมะปุติชาเนาะคณะตมะตุนนาตมะปุติชาได้อภิธรรมสาอุหมดบุคุณครับสาอุเนี่ยမှတ်တမ်းကြီးだเรคคอร์ดကြီးอภิธรรมครับเค้าบอกว่า This body is a Bhidhamma your body is your Bhidhamma mind body is my Bhidhamma the book is just record เนาะสาอุก็မှတ်တမ်း ဘိဓမ္မာစာုပ်ကြီးခောင်းရင်ထားလို့ဘိဓမ္မာမတတ်ဘူးခမရခန္ဓာကိုယ်ကြီးမှာဘိဓမ္မာတတ်မှာနော်အဲ့ဒါလည်းမလားအောင်မယ်သူများစာသွားပြီးတော့ကိုယ်စပ္ကျံမဟုတ်ဘူးသူများစာတာတကယ်အဘိဓမ္မာဆိုင်ခန္ဓာပါရှားလို့ပြောတာကဲခောက်ပြီဒါတော့အမှတ်ကိုစစ်စစ်ကလေးမှတ်တဲ့ယောဂီက100ည100ညမြဲတိတဲ့အခါကျတော့သူ့ပါတဲ့သူ ပြေးပြီးတဲ့အခါရိတ်မိပြီးရိတ်မိသွားတယ်เนาะဒါကြပါဆိုကေထိုင်နေတဲ့ချင်းကစားထထ딪တယ်အစင်မောများစွာကိုမှတ်တော့ဒီယောဂီကပြီတော့ပြန်ဆင်းကြတော့ဟာငါဒီတခါထဖို့တူကိုအမလီစိတ်ကိုအများကြီးလှုပ်ပေးရတာပဲလို့ទីလိုက်တော့ဒီစိတ်ကမแยစလားမပြဲဘူးလားမမဲပါဘူးမမဲဘူးလေတစ်ခုပြီးတစ်ခုပြောင်းနေဒါသီဝိလင်ထင်ရှားနေပြီ गाइस ဒါသီဝိလင်ထင်ရှားနေပြီဒါတော့ဒီလက္ခဏာတစ်ခုတေးသေးချာချာအနှိမ့်ဆာကိုမြင်ရင်ဉာဏ်နဲ့ဒုက္ခငဋ္ဌာအတုဘကအလိုလိုပါသွားတာเนาะ အနိစ္စမြင်ဒုက္ခတင်တဲ့ဒုက္ခမြင်ဏတမြင်တာပဲအနတ္တမြင်နိဗ္ဗာန်ဝင်ပြည့်ဝင်ဆက်ရောက်သည်တဲ့အနတ္တမြင်နိဗ္ဗာန်ခွင့်ပြည့်ဝင်ဆက်ရောက်သည်တဲ့မာဇိကာရိုကြီးကဟောဒါတော့လက္ခဏာ၃ပါးတဘာမှထင်ရဲ့ဉာဏ်နဲ့နှပနောက်ကလိုက်တယ်အနိစ္စမြင်ဒုက္ခနဲ့ဏတဒုက္ခမြင်အနိစ္စနဲ့အနတ္တဏအနတ္တမြင်ဒုက္ခနဲ့အနိစ္စနဲ့ဒုက္ခနောက်ကပါသွားတယ်ဆိုတော့ဒါကြောင့်မလို့မိမိကတတ်ပါတော့အနိစ္စကိုသိစေချာချာမြင်ပြီးဆိုရင်ဉာဏ်နဲ့ဟာတယ်လည်းမြင်ပြီးတဲ့ だからかもいいอนิสเนี่ยไม่เยอะปูโลไส้แท้มาตะบอดจาไปแล้วโกโกโกเล่เววิปัตตนาญาณเล่เนี่ยคอนคลูชั่นชาจิไล่จันเนี่ย3บาปาไม่ทัวร์ล่ะปาทัวร์ไปครับปาเลยชันตาเลยโซราเลยไม่ใช่ปูทุบออกโซราตึนเตมุก็เลยไม่ใช่ปูอัตตกองก็เลยไม่ใช่ปูสุดแล้วอะห่าก็อโลโลเนเนปาทัวร์ได้だじゃもรู้ชิมาเนเดยกิจารอเดเมยเรชันตาเรตึนเตเรงากองอัตตกองโซราไม่ซวยดอวูเดปาทัวร์บีเนาะだじゃก้าวบี ဟုတ်ကဲ့ခေါင်းလေးကဘာပြောတယ်လဲဆိုတော့ဒီနေသဒုက္ခအတ္တနော်သူပါအတ္တသူပြေးနေတယ်နော် အဲ့ ਨੇ ဂိုဒေါင်ထဲဟွကောင်းပြီသူကကိုထားချင်တဲ့နေရာမှာမနေအောင်ပြည့်လိုက်အထည့်ပြည့်လိုက်နေအနသာတော်ဘော်ရီပါပဲအာအဲ့လိုပဲအောင်းမီရတော့မလား ไอ้หอบนี่ญาติเนาะเออนิศาทุกข์ทุกข์อัตตหุส้วล้ําบามาผิดบ่နိုင်တော့ลောဘดอดะတို့သည်ชุหมันมุอมันอไทติเมนมุติมุတော့อย่างผิดควบไม่ได้เนาะไอ้นี่เนี่ยมากุเยอคันกเนาะโยคีติ๋ยวเยอคันกบาส้วทะได้เลยสุญตุษิฐแท้ก็ดิยุ่นนตะยะติที่เมยเดเนาะชั้นตาเดตึนเดเด ငါကအတ္တကောင်ရှိတယ်လို့စိတ်ထဲအခန္ဓာဆီရမယ်။အဲ့ဒီလိုမျိုးအခန္ဓာရှိပါမှသာလေအဲ့ဒီလိုအခါမျိုးအဲ့ဒီလိုနော်ခံယူခြင်းမျိုးနဲ့ကြည်ရွှင်မြတ်သုံးသက်ပါမှဒီလိုပါတော့တာဖြစ်တာ။ဒါတော့ကောင်းပြီ။မြဲတယ်၊ချမ်းသာတယ်၊တင့်တယ်တယ်အတ္တကောင်ရှိတယ်လို့အစွဲမပါတော့ဘဲနဲ့ဖြစ်နေတဲ့ပြဿနာတရားကိုယုတ်ယုတ်တိုင်းနာမ်နံတိုင်းကြည်နေမယ်ဆိုရင်သူ့ရဲ့ပရမတ်ကိုရောက်နိုင်ဘူးလား။ရောက်တယ်ဗျာ။ရောက်တယ်နော်။ ဒါရဘရမကကိုမြင်နေပြီဆိုတဲ့အခါကျတော့ယုံ nant တရားတွေရတဲ့ခါတိုင်းပြမှုပြမှုပေါ်မှုပြောင်းမှုတွေကိုသူ့ရဲ့စိတ်ထဲမှာအာရုံထဲမှာထင်ထင်ရှားရှားတွေ့ပြီဆိုရင်စောစောကစွဲခြင်းကြောင့်ဖြစ်တဲ့เนาะအမှုအရာတွေ၊သွားပုံလာပုံ၊ကုန်းပုံကွပုံခန္ဓာကိုယ်ဆိုတဲ့ပြဉ္ညာကြီးရေเนาะအဲ့ဒီခန္ဓာကိုယ်ပြဉ္ညာကြီးနေတော့ကမိမိခန္ဓာကိုယ်ကြီးရဲ့အမှုအရာတွေကိုစွဲပါအောင်မလားမစွဲတော့ပါဘူးခင်ဗျာမစွဲတော့မှတ်ဆက်ခဏเนาะအခုမှတ်တာခါတော့မှတ်ဆက်ခဏမှာအဲ့ဒီလိုမျိုးအစွဲမပါတော့တဲ့အတွေ့အကြုံမလို့တဲ့ထိုလောဘနဲ့ဒေါသတို့တည်တဲ့ ရှုမှတ်မှုရှုမှတ်မှုအမှန်တိုင်းတိမှုလို့ကြောင်းဆိုလိုတာကပိစုံပန်တဲတဲ့ယုံဏ်ကိုတဲတဲ့ကလေးဖြစ်ရှီရှိတဲ့အတိုင်းဖြစ်ဖြစ်တဲ့အတိုင်းလိတိနေတဲ့အတွက်ကြောင့်လောဘတောဒါဖြစ်ခွင့်မရတော့ပါ။နော်လောဘနဲ့တောဒါဆိုတော့ဥပါဒနာ9ပါးပြောတာ။အဘောအဲဒီဟိုရင်းပေါ်လေဒီနိဝရဏ9ပါးပြောတာ။နော်ဒါတော့အဲ့နိဝရဏ9ပါးဖြစ်ခွင့်မရတော့ထိုသို့အမှန်တိုင်းတိတိဒါလေးမှတ်ထားနော်။ထိုသို့အမှန်တိုင်းတိတိသွားဒီကိုပဲ อนุปัตตนาญญานบาญญานเน่လေอนุปัตตนาญญานပါဗျာဟောဒီอนุดิอนุเน่วิเน่อดุรุเววิလိပြောင်းလိုက်ရင်บาဖြစ်သွားမလဲวิปัตตนาဖြစ်သွားပေါ့เออวิเน่อนุอดุรุเวอนุဆိုတာက again เน่ again again เน่ again ดาวပြောတာနားမလည်မချင်းเนาะ until you understand perfectly ดาวပြောတာเนาะဒီတခုခုလေ့လာရင်ကိုယ့်ရဲ့ဉာဏ်ကပိုင်ပိုင်နိုင်နိုင်သူ့သဘောတဘာဝထားရောက်အောင်နားလည်တိတဲအောင် နော်နားမလဲမချင်းလေ့လာမှုမလို့အောင်လာ။ဟုတ်ပါပါခင်ဗျာ။လောရတယ်လေ research လုပ်တာကြည့်ပါလားလို့။ဒါတော့မိမိတို့အခုဝိပဿနာရှိရဲဆိုတာဒါဓမ္မ research လုပ်နေတာ you are researcher နော်။ you are researcher ဒါတော့ကိုကမဖြစ်လဲဝိပဿနာညာနဲ့ तू ကဒီခွဲခြားနေတာနော်။ခွဲခြားပြီးကြည့်တယ်ဒါဟာငာလာ၊ယုတ်နံလား။အတ္တကောင်လား၊ယုတ်နံဖြစ်ဖြစ်တာလားဒီနခုခွဲနေတာနော်။ you trying to discriminate ဒီနှစ်ခုကိုသေသေးချာချခွဲနေတာခွဲတော့ဒီနေရာမှာအဲ့ဒီခွဲတဲ့အခါမှာမိမိကသိအောင်အပြည့်မထွက်သေးခင်အပြည့်ထွက်အောင်ကြည့်တဲ့ဉာဏ်ကိုကြည်ဒါကိုပတ်တာဟောခရီးမှာပတ်တာဆိုတာလေပัฒနာဆိုတာကြည်ဒါအนูကအဖာမန်တလဲလဲထပ်ပြန်တလဲလဲနော်ဒါတော့အနုပဒနာဉာဏ်ဝိပဒနာဉာဏ်အတူတူပဲဒါတော့ကောင်းပြီမိမိရှုရမှတ်ရမရာကိုအပြည့်မှန်မရောက်မချင်း နော်တဏိယုတ်နံဖြစ်ဖြစ်မွွဲ့မချင်းတဏိအနိစ္စဒုက္ခအနတ္တလက္ခဏာသုံးပါးမွဲ့မချင်းတဏိမဲ့ညာမပေါ်မချင်းနော်မဲ့ညာမပေါ်မချင်းနော်ဇေတိုက်ရှုမှတ်နေတာကိုအနုပတ္တနာညာဝိပတ္တနာညာလို့ခေါ်ပါတယ်ဒါကြောင့်ဟောဒီအနုပတ္တနာဥပတ္တနာညာเนี่ยရှုမှတ်တိုင်းတိကျတိကျတိုင်းတိကျတိုင်းဒီနေဝရဏဘဏပပဲလေ၅ဘာလုံးပဲပါတယ်၅ဘာလုံးပဲပါတယ်၅ဘာလုံးပဲပါတယ်နော် นิพพานน่ะ၅ပါးလုံးကိုပဲလက်တဲ့တို့ကြောင့်မလို့นิพพานน่ะ၅ပါးကိုလည်းပယ်ပြီးသားဖြစ်တယ်လို့အစွဲအပြင်လည်းနေစာဒုခဒုပအတ္တဆိုတဲ့စောစောအစွဲလေးပါလေကင်းမသွားဘူးလားကင်းသွားပါရဲ့ကင်းသွားတယ်เนาะကင်းသွားတယ်ဒါပေမဲ့တကယ်ရှိနေတဲ့အချိန်မှာမြင်နေတာကယုတ်နံကိုမြင်နေတာလောဘဒေါသကိုပယ်နေရခွေလားမဟုတ်ပါဘူးခင်ဗျာမဟုတ်ဘူးเนาะအဲ့ဒါလက်တိတိဒါနောက်မှလာလိမ့်မယ် तू တကယ်ယောဂီမျက်စိထဲမှာမြင်နေတာကညာထဲမှာမြင်နေတာဒီပိဿုပ်ပန်တဲတဲ့ယုတ်နံကိုမြင်တာ ထိုးမြင်ချင်းဒီပြီလဲတဖက်ကဘာဖြစ်တ right. ော့လဲခုနလောပါတော့တာညိုနာတဲ့ပယ်ပြီးသားပယ်ပြီးသားပယ်ပြီးသားဖြစ်နေတယ်ပယ်ပြီးသားဖြစ်နေတယ်တာယုခတ်တဲ့သူဒီအလောက်က तू อ่ะတာယုပဲခတ်တာရက်တက်လာလို့နော်ဒါတော့ तू อ่ะတာယုကိုခတ်နေချင်းဒီပြီလင်ဘာကိုတာပီးသားဖြစ်နေလဲရီကိုတာပီးသားဖြစ်နေပါတယ် That's right ဒါပဲဒါလည်းသိစီနေတာယောဂီကဘာလို့နေတာလဲဆိုအမှန်နေတာ maneying billin ဘာဝတားနေတာလဲမြေလနာကိုတားနေတာပါခင်ဗျာဟောအဲ့ဒါလေးအဲ့ဒါလေးအဲ့ဒါလေးဖို့တားလိုက်တယ်အဲ့ဒါလေးမှတ်ထားကြစမ်းပါအဲ့ဒါလေးမှတ်ထားကြစမ်းပါနောက်မှလာတော့မှမကြောက်တော့ဟိုနောက် another page မှာလာပြီကောင်းပြီနောက် page ကိုသွားမယ်အဲ့တော့အဲ့ဒီမှာเนาะနောက်တစ်ခုသွားမယ်เนาะအဲ့ဒီနောက်တစ်ပိုက်သွားမယ်เนาะရှုမမှုအကောင်းလာလေနောက်စောစောကတည်းက ရှုမာတိုင်ရှမာတိုင်ပေရာကိုတည်သင်တာဗဟန်းเนาะကောင်းပြီနောက်တစ်ခုဆက်တော့ရှုမာမှုအားကောင်းလာလေဒါကယောဂီဟာတော်တော်ကြီးကိုရင့်ကျက်လာတဲ့ယောဂီ advance ယောဂီဖြစ်နေပြီเนาะခုနရေးဆက်ရက်ကလေးလောက်တစ်ပတ်လောက်ကလေးတွားပြီးတော့အထုတက်ဟာမျိုးမဟုတ်ဘူးယောဂီကတခါတဲ့သူသားပေသားကိုจับပြီးတော့မှနေပြီးတခါတဲ့အသားအနှဲ့ထိုင်နေပြီးပြောတာအဲ့ advance level ရောက်တယ်ပြီအဲ့တော့အားထုတ်မှုအားကောင်းလာလေ နော်သူကပေါ်တဲ့အာယုံတိုင်းကိုမလွတ်အောင်ဖမ်းနိုင်တဲ့အဆင့်လောက်နည်းနည်းရှိနေပြီ။တမရီအာသမရီအာစွမ်းကြောင့်ဒီရှုမမှုကဇက်တိုက်နော်ရစ်ရှီလာမြတ်နှစ်ချီပွားလာတဲ့ဖြစ်တဲ့အတွက်ကြောင့်တမရီကလည်းပူပူပြီးတော့သူကဟောတဖြည်းဖြည်းဟိုကျဲကျဲကနေစိတ်လာတယ်စိတ်စိတ်ကနေပါပတ်လွှော်လွှော်တစ်ခုဖြစ်သွားပြီ။ပါပတ်လွှော်လွှော်တစ်ခုကနေအဲ့အဲပါလွှော်တဲ့အထက်တည် တဖြည် figure, thick, thicker thicker. Er းဖ <the> ြည် yes းနဲ့ tighter and tighter tighter and tighter stronger stronger sharper and sharper အဲ့လိုဖြစ်သွားတာပို့ပို့ထူလာတယ်ဒါတော့သူ့ရဲ့ solid အားကပို့ပြီးတော့တိတ်သီဆပုံများသွားတယ်တိတ်သီဆပုံများပြီးတော့အဲ့ဒီကသူကတိတ်သီဆများလာတာဒီတစ်ခုခုကိုသူ energy ဖြစ်သွားပြီတိတ်သီဆများရင်ဘာဖြစ်လဲ energy ဖြစ်သွားမှာ energy တကူဖြစ်လာတယ်ဘာကို energy လဲဆိုရင်ထိုးဖောက်အား penetration ဘာလဲ penetration မှာဖြစ် yeah penetration လောက် the prevention လောက်ဟုတ်တယ် ตัว energy ตะคูก็ตัวผิดตัวได้だじゃไม่รู้ตัวว่าบ่ผิดล่ะเลยสุยเนาะ prevention ตะคูผิดล่ะเลยดิมาจิตะมาดิสวันอ้าจาวสู่อเน่ทายถูบิ๊ดเตยตีล่ะได้ strong ผิดล่ะได้ตะมาดิสวันอ้าจาวเนี่ยบ่ผิดล่ะสุรเสิดตีปูล้วยนุญญะล่ะอีเสิดบ่ผิดล่ะเลยนุญญะล่ะบ่ครับเสิดกะปูบิ๊ดนุญญะเนี่ยสู่ราเสิดกะปูบิ๊ดล้วยเย็นจี้ล่ะได้หลุบอกเนาะนุญญะล่ะได้สู่ราดิหลุเสิดกะ နော်တရားအမထုတ်တရားအဲတရားစအထုတ်တယ်ဆိုကြပါစို့ပြည်နည်းနည်းလေးเนาะမြင်အောင်ဥပမာနဲ့ပြောပြမယ်တရားစအထုတ်တဲ့အပိုင်ရေနော်ဇာအထုတ်ပြီးဒုတိယအပိုင်နှစ်ပိုင်းခွဲတာတရားစအထုတ်တဲ့အခါကျတော့ယောဂီကနော်ရိပ်သာမှာလဲမနေဘူးနော်စစ်ကလည်းပဲတရားအာယုနဲ့အထာမကြတဲ့အခါကျတော့ဘာဖြစ်လဲဆိုလို့ရှိရင်တရားရှုမှတ်လိုက်တဲ့ဆိုရင်ယောဂီကအစာဘက်မှာပြင်းသလားပြောသလားပြင်းပါပဲခင်ဗျအဲမှတ်တမ်းလောက်ပါမှတ်တယ်ပြင်းတယ် when when you were when you were anale tinamaita ni worana tinamita ni worana le tinabira ni worana sat la da bae no pi raw ma da ka da ha nen ne le le worin phi ye raw da ka ba pi la do tu bjo me so lo shin tu tu bjo ja ba so bya no sit ka yait ta ma ni ya da ma cha ko against phi ni le tu chai da ka ayo nga ba sit ka chai da ba chai le ayo nga ba ko chai ba ayo nga ba chai de da raw lu ka yait ta ko yauk be me sit ka ba ko bian pie ni le ayo nga ba ko le shi pie ni ba phi ຢາກບໍ່ແຕ່ပြန်ပြည့်နေແຕ່ອີ່ n ပြန်ပြည့်နေແຕ່ຕັງແຕ່ຊິນີ້ຊິຍ້ောင်နေແຕ່ສາຕ້ອງໃສຍ້ောင်နေແຕ່ຍໍປ່ຽວໄວ້ສາປ່ວຍເອປ່ຽວໄວ້ຊຸມໄວ້ດີຍ້ောင်နေແຕ່ກາຍຫາທີ່ຕົວປ່ຽນບີ້ສາຫາປ່ຽນຊ້ແປນຫມັດມະຫນີບໍ່ຫຼາຫນີບໍ່ໄດ້ພະເອອັນນະຍາຍໂກຈင့်ດູຜິດມິນໄດ້ບໍ່ຫຼາຜິດບໍ່ໄດ້ພະນະຍາຍຈင့်ດູເບແດເອອີ່ໄຂງາຫນໍນະຍາຍຈင့်ແດຄາຈໍນະຍາຍງາຕະຄາມານະພາຈູທູ້ຫມໍຄ နော်အဲ့ဒါဒီဘော်ဒီဘီလောင်တူမီလေတော့ွာနာခဏငါဘိုင်းနေလာမချုံနေမကြိုက်ဘူးနှခေါင်းစည်းတတ်တာတော့မကြိုက်ဘူးလေနော်ဒါကြောင့်မလို့ကြုတ်တော့နှခေါင်းစည်းတတ်တာမကြိုက်ဘူးလို့ပဲနော်အားလည်းနဖားချုပ်လို့မကြိုက်ဘူးမကြိုက်တော့ဘာဖြစ်လဲရုံနေလဲလူတွေလဲဆန္ဒထုတ်ပြရတယ်လေဒါပေါ်လစ်တစ်ပြောတာဟုတ်ပါဘူးဒါဆတ်မိလို့ပြောတာဆတ်မိလို့ပြောတာနော်အားလည်းအဲ့လိုပဲအချိမခန့်နေတော့ရုံနေရုံတော့နော်နွားရှင်ကကြက်ရတယ်သူ့ကိုတစ်ခါတည်းကျိုးနေခန်းခိုင်းတိုင်မှာတုတ်နော်တစ်ခါတည်းလေရိုက်တတ်တယ်ရိုက်ပေး ဒါတော့နွားလည်းမကြင်တဲ့ယုံယုံတော့ तू နဖားမနာဘူးလားနာပါဘူးခင်ဗျာနာရကြားတယ်လေကျူอะလည်းခိုင်တဲ့ခါကျတော့ तू ပြေးလို့ရသေးလားမရတော့ပါဘူးဒါတော့ तू ပြေးလို့ရသေး냐တိုင်ပတ်ပြေးတယ်ပြေးလေပြေးလေတိုင်ပတ်လေကျူอะတိုးလေတိုးလေဆိုတော့နောက်ဆုံးကျိုးလေကလည်းတိုးသွားတော့ तू तू ပတ်เสียရှီသေးလားမရှိတော့ပါဘူးမရှိတော့ဘူးနှစ်သီးလေးနဲ့တိုင်လေးနဲ့ကာပြီးတော့မဲပြေးလို့မရတော့အဲ့ဒါအမြုပ်တဲ့ထဲပြီးတော့မရတော့ဘူးเนาะမရတော့ဘူးဖင်လည်းပဲအဲ့ဖင်လည်းပဲနွားကျင့်တဲ့ Trainer ကရိုက်ရင်ခံအောင်ပဲ netlify a level ဒီမှာတိုင်ကတ်နေပြီเนาะတီရီလဲကြာနေပြီဆိုတော့တော့ကလက်လျှော့မသွားဘူးလားရှော့သွားပါလေလက်လျှော့သွားပြီအဲ့ကြတော့เนาะအဲ့ကြတော့မလုပ်လဲဆိုတော့အဲ့ကြမှာသူအစာလေးကြွေးနေနေเนาะရေလေးတိုက်ပြီးတော့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းအစာလေးနည်းနည်းကြွေးလိုက်နည်းနည်းလေးပုံမကြိုက်ဒုတ်ကလေးနဲ့ရိုက်လိုက်ဆိုတော့တော့ကကြားတဲ့တဖြည်းဖြည်းရင်းမလာဘူးလားရင်းလာပါတယ်အဲ့ဒီကနေပြီးတော့ရင်းလာပြီးတော့မှเนาะကိုယ်ထားတဲ့နေရာလေးမှာနေပြီးဆိုရင်ပတ်မဆက်เนาะ ကိုထားတဲ့နေနဲ့နေပြီးဆုံးပရမစေအဲဒီကနေပြီးတော့သူကရင်လာပြီးဆိုတာဆရာကဒီတိုင်းမထားဘူးသူ့ကိုလေနော်လှဲလှဲကဘုံနေလှဲသွားဘုံနေလှဲတဲ့ကိုခေါင်းထည့်ဘုံနေ तू နေရမဲ့စကြစ်တေးသူမဆားရမဲ့အပင်နေအကုန်လုံးပြထားတယ်နော်သူမဆားမဲ့အပင်ကိုဆိုင်းတဲ့ခါတဲ့နောက်ကနေဘန်းကလေးရိုက်လိုက်ပြန်ရောအော်ငါရှင်းဒါမဆားဘူးဆိုတော့နောက်ဆားပေါ့မလားမဆားတော့ပါဆားရတော့ဘူးနော်အေးငါရှင်းကဒီစကြစ်မှာပဲနေစေချင်တယ်ဆိုရင်တခြားစကြစ်ကိုသွားလို့ရှင် तू ပြန်ပြီးတော့ကျိုးတိုက်ဆွဲလာတယ်ဒီမှာထားတယ်ဆိုတော့ဩ ภาษีเจกกะดีมาเปะเนียแมติชาตวอลุหมผิดบุโซรอตูอะมะซาแมเปนซาแมเปนละติเดมตวายะแมเซเจตวายะแมเซเจตละติเดโซเรคขาจะรอดีนัวกะเนาะนาวไบจะรอนัวจองดาตองโมโลบุตูซิเจแมตุบาตาตูตูซาแมเปนเลเปซาเนเรดติชาตวดีละมตวารอบะอูเพียตวาวุตวายะยักขามะโอ้ยละอยักขามะซอรอนัวมะตวารออูอะรอมตวาระคขาจะรออะชินงะอะชินกะดีเนียลีมา ဒီဒီညမှာပဲစာစီချင်တယ်ဆိုတော့ဒီတော့ငွားရှင်မပါလဲဒီမှာပဲနေတယ်เนาะငွားရှင်ပါလဲဒီမှာပဲနေတယ်ဆိုတော့ငွားရရင်မသွားဘူးလားနေသွားပါတယ်အေးအဲ့ဒါမျိုးအဲ့ဒါမျိုးစိတ်ကငကိုယ်တော့ကတော့ဟိုပြေးဒီပြင်းတယ်အားတခါတဲ့ယောဂီကဆွဲလိုက်မှတ်လိုက်ဒါနည်းနည်းလေးအမှတ်ကလေးပြောက်လိုက်အိမ်ပြန်ပြေးလိုက်တယ်အဲ့ဒါလို့နေတာကနေပြီးတော့တစ်ပြေးပြင်းတယ်အမှတ်ကလေးမအနေများလားတယ်ထွက်လေဝင်းလေတော့လောက်ကောင်းဖောင်းပြေတော့လောက်ကောင်းငယ်တွေတော့လောက်ကောင်းဆန်ဆေရှင်းတော့လောက်ကောင်းတခုခုပေါ့လေအဲ့ဒီမှာနေလိုက်မယ်အဲ့ဒီကနေပြီးတော့ train ออกบ่เนาะตู้เนี่ยนွားจ้องตาก็นี่ตะค่แรกตู้ก็ปูปูไปแล้วยินจี้ไปแล้วนอกแท้เอ่ออึดมิได้นွားระกองผิดพุบ่เลยเนาะอะต้องเลยยัดนွားระกองผิดลาบ่ด้วยจิ่มเบ้တယ်จิ่มเบ้တော့ตู้ก็ปูไปแล้วอาศัยตะแคงสกาก็หน้าท่องปูนุญญั่นล่ะเนาะนุญญั่นเนี่ยคาจ่อนွားเย็นนွားหาอะยังไงเนี่ยยินตะโล่เด้สิทธิ์ดีนุกโกร่งก็โหปี้ดีปี้ตွားได้เดปี้ปี้ได้แต่สิทธิ์ดีไอ้นี่ไม่ปี้တော့กูตู้ยอกิชุနေได้เป็ดสุบอ่ะอายุขึ้นมาเป็นเน้ล่ะ မိုင်းရင်းအတင်းအရမနဖာရူတင်းထားရဲနွားလို့မဟုတ်တော့ပဲ ਨੇ အလိုက်သင်ကလေးမှတ်တာနေပဲအဲ့ဒီအာယုံလေးမှာနော်အလိုက်သင်ကတ်နေတယ်အဲ့ဒါစိတ်နှူးညံ့တယ်ဆိုအဲ့ဒါပြောတာနားလဲပြီနော်နားလည်ပါပြီရှင်အဲနားမလဲလဲရှေ့သွားတော့မယ်အချိန်မရှိဘူးထို့ကြောင့်မရှုမိသောအခြားခန္ဓာ၅ပါးတော့နေလဲကြမ်းတမ်းသောလောဘဒေါသတို့သည်ငိမ့်နေတတ်ကိုဤနော်ဆိုလိုတာကပြစ်စုံပတ်တဲ့အာယုံမှာရှူရင်းねနော်စစ်ကငိမ့်လာတော့နွားကိုစစ်ချစ်ချက်ကိုလှုပ်လိုက်တယ်နွားကတိပြင်စစ်ချစ်သွားသည်လာ မသွားတော့ဘူးမသွားတော့ဘူးတိတယ်လေဒါမကြိုက်မှန်းသိတော့ဒီတိုင်မဲ့မရှုမိတဲ့အာယုံဆိုတာကမရှုဘဲထားလိုက်မိတဲ့အာယုံတောင်မှပဲတွေးတယ်မြင်တယ်ကြားတဲ့ခါကြလို့ရှိရင်စိတ်ကငိုကိုယ်တော့ကလို့အဲခိလေသာစိတ်မှဖြစ်တော့ဘူးတဲ့နော်ခိလေသာစိတ်မှဖြစ်တော့ဘူးတဲ့အဘိဓါဒေါကနတာမှဖြစ်တော့ဘူးတဲ့နော်အဲ့ဒါတော့မဖြစ်လဲဆိုသူမျက်เสียလေးမှာပဲသူကထားပါတော့နော်မြင်မြင်ကမှတ်တာကြားကြားကမှတ်တာအဲ့ဒါလိုလေးဖြစ်သွားပြီနော်အဲ့ဒါကြောင့် မရှိမရှိမှတ်မိတဲ့အာယုံတွေမှလည်းလောဘဒေါသအကြံစားကိလေသာတွေမဖြစ်တော့ဘူးငြိမ့်နေတယ်ငြိမ့်နေတယ်ဝတ်နေတယ်ဤသို့ရှုမှတ်မှုအစွမ်းကြောင့်ဆိုတော့ तू ကဟောတော့ကအာရှုမှတ်မှုအာကောင်းလာတယ်အဲ့ဒီအရှိန်ဟာသူ့ရဲ့ momentan တော်တော်ကြီး strong ဖြစ်နေပြီလို့ပြောတာဒါကြောင့်မလို့အဲ့ဒီအရှိန်ကြောင့်မလို့ရှုမှတ်နေဆက်အာယုံပါရောမရှုမှတ်တဲ့အာယုံပါရောကိလေသာတွေကမရှုမှတ်တဲ့အာယုံတွေမှလည်းပဲတဲ့ရှုမှတ်နေတဲ့အာယုံရဲ့တမတိစွမ်းအားကြောင့် မရှုပဲထားတဲ့အာယုန်နေမှာလည်းပဲကိလေသာကညိန်နေတဲ့ဆိတ်ကိုတမင်လွှတ်ထားတော့မသွွားဘူးနွားကိုတမင်လွှတ်ထားမှသွားတော့တယ်လို့ပဲသူ့ရဲ့ရှုစရာအာယုန်လေးမှာပဲเนาะသွားပါကွာလို့အတင်းတွန်းတာတော့မသွားတော့ဘူးပဲအဲ့လိုမျိုးဖြစ်လာတယ်ဒါတော့အဲ့လိုမျိုးဆိတ်ကမရှုမှတ်မိတဲ့အာယုန်မှာတော့မှာပဲတခြားကမသွားတော့ပဲနဲ့เนาะဒီမှာတမထာဆိုတာတမာရီပြောတာပါเนาะဇံမှာတမထာခေါ်သလိုဝိပဿနာမှာလည်းပဲတမထာတည်ငြိမ်မှုเนาะအစာဘေးမှာရှိတယ်အဲ့ဒါတော့ဝိပဿနာတမာရီ hari ဝိပဒနာတမားဤအစွမ်းကလေးနဲ့မရှိမတ်တဲ့အာယုံတွေကိုလည်းပဲခွာပြီးတော့ထားတာကိုဝေခံပနာဝိနည်းယတော့ခေါ်ပါတယ်တဲ့ဘာဘာဝိနည်းယလဲဝေခံပနာဝိနည်းယလို့ခေါ်ပါတယ်ခင်ဗျာစောစောကအတိုင်းပြောရင်ဝေခံပနာပဟံပေါ့နော်ဝိနည်းယနဲ့ပဟံနဲ့တူတူပါပဲဝိနည်းယကိုပြောတာစောစောကပြောခဲ့တယ်လीဝိနည်းယပဲဖြောက်၍ဆိုတာတူတူပဲအဲ့တော့ကောင်းပြီဓမ္မဆီဆရာကြီးရဲ့နော်မှတ်ချက်ပါဒါတော့ စအရောက so ြ so so to to the home, ီးအမကျေရဆိုလို့ရှိရင်တော့ပိစုံပန်တတဲ့မှတ်နေတဲ့အခါမှာမှတ်နေတဲ့ကာလမှာဒီလောဘဒေါသတွေငြိမ့်တာကိုတတဲ့ကဗဟန်လို့ခေါ်ပါတယ်နော်မှတ်မှတ်ဆက်ကာလမှာပေရာကိုတတဲ့ကပါဒါတော့အချိန်ရလားလို့နော်မရှိမှတ်မိတဲ့အာယုန်တွေမှာလည်းပဲသူ့ရဲ့တမားတွေဆွမ်းအားကြောင်အဝေးကွာနေတယ်ဆိုကြပါသူသူနာမကတ်လာဘူးဆက်ကာလည်းအရင်ကမသွားဘူးကွာနေတယ်ဆိုလို့ရှိရင်ဒါဝိပဿနာရှုဝိပဿနာယောဂီမှတွေ့ရတဲ့ဝေကမ္မနာဗဟန်တဲ့ဗဟန်နဲ့လေဝေကမ္မနာ ဝေခံပနပဟံလို့ခေါ်တယ်เนาะဒါတော့အဲ့ဒါကဘာဒီမှာဖြစ်တယ်လဲဆိုရင်တော်တော်ကြည့်ကြကြเนาะရရှိ lambda အထုပ်တဲ့စက်တက်လည်းအထုပ်ရတယ်เนาะတော်ကြာ10ရက်တခါတော့ပြန်လာအိမ်မနေတပတ်လုံးနေတော့ခါဆန်ပြတ်တော့အဲ့ဒီတမာတိမျိုးကဖင်မနှွေးဘူးဟလာเนาะအဲ့တော့ဖင်တော်မနှွေးအေးရံလေးပြန်တကယ်ပြူမယ်ကြအိမ်ပြန်တာကိုဒါကြောင့်တမာတိဆိုတာစောစောပြောခဲ့ပြီးဦးဇင်းတို့စောစောတုန်းကเนาะပြင်းစွာအထုပ်အပ်တော့လုံးလာရှိစီဖြစ်ရတယ်မပြောခဲ့ဘူးလားပြောခဲ့ပါတယ်ခင်ဗျာအေးအဲ့တော့ ဒီအဲ wn, ့ဒီဟာမျိုးကအာတာပီလို့ခေါ်တယ်အာတာပီဆိုတော့ဝိရိယမျိုးနဲ့မှာရပါတယ်เนาะဒါဒါတော့အဲ့ဒါလေးကိုဒီညမှာပဲဥစဉ်တို့အပဟအကြောင်းလေးဒီလောက်နေပဲအဆုံးသတ်ပြီးတော့နောက်တစ်ခါတွေ့ကြအောင်ဆိုဒီနေ့နေမ်းကိုဥစဉ်ပြီးအောင်တင်လိုက်ရှင်လို့เนาะကျမကောင်းပြီနောက်တစ်ခါတွေ့ပါမယ်ဒါကတော့ ဒီနေရာလေးက grammar နဲ့ပတ်သက်လို့နည်းနည်းပြောမလို့ပါဒါတော့ပါဠိမှာစောစောကလေးပြန်သွားပြန်သွားပြီးတော့ပြန်သွားကြကြပါမယ်ပါဠိမှာဘာရှိတယ်လဲဆိုလို့ရှိရင်ဝိနေယပယ်ဖြောက်၍ဒီမှာကရိယာနှလုံးရှိပါတယ်เนาะ we had a dite နေဤเนาะဒါကကရိယာတစ်လုံးเนาะ verb တစ်လုံးပေါ့အင်္ဂလိပ်လို့ဆိုော် verb တစ်လုံး main verb သူ ਆ now วินิยะกะละกิริยาตะ long กิริยาบะนะ long ရှိလဲနှလုံးရှိပါတယ်နှလုံးရှိတယ်เนาะမှတ်တာกิริยาဆိုတာအမှုအရာကိုပြရတဲ့ဟာတော့กิริยาဆိုတာအမှုအရာပြရတယ် तू ก็บ่แลဆယ်เปယ်ဖြောက်၍နေဤဒါเปယ်ဖြောက်၍ကวินิยะနေဤကวิเหรติเนาะဒီမှာเปယ်ဖြောက်၍နေဤတွေ့ရလားတွေ့ပါတယ်ခင်ဗျเปယ်ဖြောက်၍နေဤဆိုတော့เปယ်ဖြောက်တာကတခုနေดาကတခုกิริยาบะนะ long လဲနှလုံးမှာခင်ဗျกิริยาနှလုံးအဲ့ဒါလိမ့်မှတ်တာเนาะအဲ့ဒါတော့ဥစဉ်တော့အခုဒီနေရာမှာ we เปဖြောက်ပြီဘလိုနေတာကိုပြောတာလဲဆိုတာလေးကိုရှင်းပါမယ်ဒါတော့ကြိယာကအခုနှစ်ခုတိပြီနော်ဒီပါဒီမှာအခုဒါလေးကိုထပ်ပြီးတော့မှာရှင်းအောင်ထပ်ပြပေးပါမှာနည်းနည်းလေး help clinic နေသွားရအောင်အမ်ဒါတော့ဒီမှာ we need ya we had it เปဖြောက်လရဲ့ရှုနေဤနေတာကရိုးနေတာကိုရှုနေတာ။ကောင်းပြီအဲ့ဒီမှာ grammar လေးနည်းနည်းပြောခြင်းနဲ့ပါဠိ grammar အဲ့တော့ဒီနေရာမှာကိုဤနေရာ၌ပဲဖျောက်ချင်းသည်ကြိယာတခုဒါဝိနေယရှုနေဤဒီနေရာမှာအင်တာဝိရတိရှုနေဤကကြိယာတခုဆိုတော့ကြိယာနှစ်ခုပြိုင်လျှက်ဖြစ်နေဤကြိယာဘယ်နှစ်ခုလဲနှစ်ခုပါခင်ဗျဒါတော့တခုပြီးမှတခုဖြစ်ဒီမဟုတ်နော်ဒီကြိယာနှစ်ခုဒီပြိုင်တူဖြစ်နေတယ်လို့ပြောတာနော်မဖြစ်နေတာလဲပြိုင်တူဖြစ်နေတာပါပြိုင်တူဖြစ်နေတယ်အရှင်နှစ်ခုပြိုင်တူဖြစ်နေတယ်ဒါကြောင့်ပိဿုပံဖြစ်စေရုပ်ကို ชุเนจินชุเนจินဖြင့်မွှုတ်လျင်ဖြစ်နိုင်ပွဲရှိသောกิเลสများဒီဖြစ်ခွင့်မရှိတော့ဤသို့သောဤဖြင့်အပိစာနဲ့ဒေါမနာတော်ကိုပဲနေဤဆောစောလုံးကမြေရေကာတော်ပြန်ပြီးတော့သတိရလိုက်ပါမြေရေကာတက်လာတယ်လူတွေကဗ াড়ি လုံနေကြတာလေတာဖို့နေပါဗျာတာဖို့နေတယ်အဲဒါတော့တာဖို့နေတယ်ဆိုတော့ရေချို့ကိုသွားပြီးတော့ပက်ထုပ်တာဟုတ်ရလားမဟုတ်ပါဘူးဗျာရေချို့ကိုသွားပြီးတော့လက်နဲ့ကာတာဟုတ်ရလားမဟုတ်ပါဘူးဗျာဒါတော့လူတွေကမလှုံနေတာလေတာဖို့နေတာတာဖို့နေတာ ဒါတ e so ော de, ta ua, ့တာဖို့ခြင်းဒီဟိုဘက်ကရေတက်လာတဲ့ရေကိုဗာပစ်နေတယ်လေ။တာပြီးတာဖြစ်နေပါလား။ဒါတော့တာဖို့ဒါတော့ဒီမှာတာရေဖို့နေဣဆိုရင်ပြောရမရဘူးလား။ရပါတယ်ခင်ဗျာ။ရတယ်လေရေတက်လာတဲ့တာတက်လာတဲ့ရေကိုတာယိုကြီးအောင်တာနေဘူးလား။တာနေပါလား။တာနေတယ်။ဒါပေမဲ့တာယိုကတာတာတော့လူကတာတာဟုတ်လား။ဟုတ်ပါဘူးခင်ဗျာ။လူကတာလူကဗာတယ်လုံနေတာလေ။တာဖို့နေတာပါ။တာဖို့နေတာ။တာဖို့နေအဲ့တာဖို့ကမတ်တာ ဒါတော့ကောင်းပြီယောဂီကဘာလုပ်နေတာလဲမင်းပိစုတ်ပန်တဲ့တဲ့အာယုံကိုရှုနေတာဒါတော့ပိစုတ်ပန်တဲ့တဲ့အာယုံကိုရှုနေတဲ့တွေ့ထိုအာယုံအပေါ်မှာမရှုမိရင်ဝင်နေတဲ့လောဘဒေါသကဝင်နိုင်မှာអုံးမလားမဝင်တော့ပါဘူးခင်ဗျဝင်နေတော့ဘူးစိတ်ဆိုတာချက်ချင်းနဲ့နဲ့နှလုံးမဖြစ်ဘူးတဲ့ဒါတော့ဝိပဿနာရှုနေတဲ့နော်တတိပညာဖြစ်နေရင်လောဘဒေါသဖြစ်ပါမလားမဖြစ်ပါဘူးခင်ဗျဒါတော့တတိပညာဒီအာယုံပေါ်မှာကတ်နေတယ်အာယုံနဲ့တတိနဲ့ကတ်နေပြီအာယုံနဲ့အမှတ်စိတ်နဲ့ကတ်နေပြီဆိုရင် နေ no. no. yes. no. exactly. yes. tá, ာ်အာယုန်စ်မက်ဆေ့နေကတ်နေတဲ့အခိုက်ထိုးခိုက်မှလောဘရတ္တဝင်လို့ရရည်လားမရပါဘူးခင်ဗျမရဘူးတော်တော့စိတ်ကအာယုန်ကို engage ဖြစ်နေတဲ့အချိန်ကမှဘုသူ့ကိုတားထားရတယ်ဣရရတ္တိအာရုံကိုတားထားပါရယ်ခင်ဗျ Exactly ဒါကိုပြောချင်တာဒါတော့ကောင်းပြီပယ်လျက်ရှုနေဤဒါကိုပြောတာပယ်လေးကនិဝရဏဒါပေမဲ့ယောဂီကမလုပ်နေတာလေရှုနေတာပါခင်ဗျရှုနေတာသစ္ဆုံမှတဲတဲ့ယုံနာကိုရှုနေတာနော်အဲ့ဒါတော့ကောင်းပြီဒိက္ခိယနှစ်ခုကပြိုင်ဖြစ်နေဘူးလား နေပါပါခင်ဗျာတပြိုင်နဲ့ဖြစ်နေတာတပြိုင်နဲ့ဖြစ်နေတာတခုမှတခုမဟုတ်ဘူးဒါကြောင့်မလို့ဒီမှာပြောတယ်လေဖေစုပ်ပံဖြစ်ဆက်ยุคကိုအခုကတော့ကာယဆိုတော့ยุคပေါ့เนาะကာยานุปัท္တရာဆိုတော့ยุคပေါ့ဖေစုပ်ပံဖြစ်ဆက်ยุคကိုရှုနေခြင်းဖြစ်เนาะတကယ်လို့မရှုလို့ယင်ဖြစ်လာနိုင်ွယ်ရှိတဲ့กิเลสဓာတ်တွေเนาะမရှုဘူးဆိုရင်အဲ့กิเลสဓာတ်တွေမဝင်ဘူးလားမှားပါတယ်ခင်ဗျာဝင်မယ်ဒါတော့ရှုနေလိုက်တဲ့တွေ့စိတ်ကအာယုံပုံမှန်မှတ်စိတ်နဲ့အာယုံနဲ့ကိုက်နေတာဖြစ်တဲ့တွေ့ အခုပြောရဲလမ်းနေပွဲကိလေသာတွေဝင်လာလို့ရသည်လားမရတော့ပါဘူးခင်ဗျမရဘူးစိတ်ကငါငါငါမင်းကိုဝင်ခွန်းမပေးနိုင်ဘူးတဲ့ငါဘ து င်းနေ engage ဖြစ်နေလေအာယုံ ਨੇ engage ဖြစ်နေတာတော်ပါပြီစိတ်ကြိုက်နေတယ်တဲ့နေတယ်တဲ့နေတဲ့အတွက်ကြောင့် तू ဝင်လို့မရဘူးစိတ်တည်းဝင်လို့မရဘူးဒီဝိသိတ်စိတ်ကဝင်လာလို့မရဘူးနော်ဒီဝိသိတ်စိတ်ကဝင်လာလို့မရတဲ့အတွက်ကြောင့်မလို့သူ့ကိုဗီဇဖြစ်သွားတယ်ဒါတော့ကောင်းပြီယောဂီတိပိစုတ်ပါအာယုံတည်းတဲ့ညှိနေတဲ့အခိုက်ထိုးခိုက်မှာမရှုခဲ့ရင်ဝင်လာနိုင်တဲ့ကိလေသာတွေတစ်ခါတည်းတာပိဇာဖြစ်မှာမတော်ဘူးလား ဖြစ်သွားပါခင်ဗျာဖြစ်သွားတယ်အဲ့ဒါလေးမှတ်ထားဒါတော့ဒါတော့မြင်ကြိုက်မှာမရှုရင်လောဘဖြစ်မယ်ဒေါသဖြစ်မယ်ဒါတော့မှတ်လိုက်တဲ့တည့်လောဘဒေါသတိတ်မသွားဘူးလားတိတ်သွားပါတယ်ခင်ဗျာပယ်သွားပြီးသားဖြစ်တယ်အဲ့ဒီလောဘဒေါသအသက်မရှင်မှုပြီးပြီဒါဆက်ဒီညမှာမပြီးဘူးနော် on the spot ပဲအဲ့ဒါနေခဲ့တော့လို့ပြောတာမဲ့နော်နောက်ကလိုက်လာလို့မရဘူးသူတို့ကဒီမှာဖြစ်ဒီမှာပဲချွတ်ရတယ်ဒါတော့ကောင်းပြီယောဂီကပြဿနာတက်တဲ့အကြောင်းကိုရှုတယ်ဒါပေမဲ့ တဖက်ကမရှုဘူးဆိုလို့ရှိရင်ဖြစ်လာနိုင်ွယ်ကိလေသာတွေကပယ်ပြီးသားဖြစ်နေလို့အဲ့ဒီဖြစ်မရှုလို့ရှိရင်ဝင်လာနေတဲ့ကိလေသာကိုပယ်ရင်းနဲ့သူကတော့ရှုနေတာတော့ပြဿနာအာယုံမရှုနေတာတော့ဟောပါပြီနော်ဟောပါပြီခင်ဗျကောင်းပြီအဲ့တော့အဲ့ဒီနေရာလေးမှာအင်္ဂလိပ်ဘာသာပြန်နေမှားတယ်နော်အင်္ဂလိပ်ဘာသာပြန်ဥစဉ်ပေးမှအကုန်ရှိတယ်လင်္ကာလင်္ကာအောက်လောက်ရှိတယ်အဲ့ဒီသတိပ္ပံတို့ကိုပြန်တာဒါတော့ဥစဉ်တို့ဆရာတော်ဦးတိလလနန္ဒက"သင်အဲ့ဒီဟာတွေကိုစံဥစည်းမှာ" ဒီ3ဘာသာစုတ်တွေကိုပြန်ချရတယ်။အင်္ဂလိပ်လိုချရတယ်။အဲ့ဒီမှာ grammar မှားတာကူသောက်ပြတယ်။အင်္ဂလိပ်ဘာသာပြန်တွေက grammar မှားနေတာပါလို့ဆိုဥစဉ်တို့ရဲ့ပါဠိမှာသူအားရိစာအုပ်ကလေးတစ်ခုကြည့်ရင်တော့ the comprehensive instruction on mindfulness meditation ဆိုတဲ့စာအုပ်မှာရှိတယ်အဲ့ဒါလေးရှင်းပြဖို့လေဥစဉ်တို့ဘုန်းကြီးတွေကအဲ့ဒါလေးသိအောင်ကိုလောရတယ်။ဟောလူတွေကမသိကိစ္စမရှိဘူး။ဒါတော့ဒီနေရာမှာမှားနေတတ်တာကတချို့အင်္ဂလိပ်ဘာသာပြန်များနိုင် อภิษัณเนี่ยโดมนาตตาวกูเป๋ปี้ล้วยเป๋ปี้หนောက်อยู่อบ้องกูชุ่เล่ชีดีหุมะเน่ดัดติเด้เนาะแต่ว่าอภิอเกยอภิษัณเนี่ยโดมนาตตาวกูเป๋ปี้เล่ชุ่เหน่เสียบ่รู้ดอกเว้ยจุ๊ดุยวยเจ๊กก็บาเลยดาเป๋บ่มล่ะครับเป๋บ่ส่รอเป๋ปี้ณีบีสม่ารอชุ่เสียหลุดีล่ะเอาละบ่ครับครับบ่รู้ปี้บีปี้ณีบีจุ๊ดุจุ๊ดุยวยเจ๊กกะดาเว้ยเนาะจุ๊ดุยวยเจ๊กกะดาเว้ยไอ้เหรอไอ้นี่มา သူကဆရာတော်ကအရင်နေရာလေးကိုပြန်လာဒါဒီနေရာလေးပဲထုတ်ပြတာနော်ဒါတော့ the bhikkhu e dress uh, contemplating the body and the body ardent clearly comprehend clearly comprehending and mindful removing တွေ့လား karadasness and grief and the lord removing သော်ပယ်လေရဲ့ဟုတ်တော့မဟုတ်လားဟုတ်ပါပယ်လေသူကအဲ့ဒါမဟုတ်ဘူးသူတို့ပြန်လာကြတစ်မျိုးဒါတော့သူကဗာလဲဆိုလို့ရှိရင် To having removed or having overcome or having abandoned, dua do a charm neula. Charm neula. Having removed, where be No, having overcome, that dua do a back less solution. be no? That be having abandoned, so be some So be madakashua mad. Killing that be အဲ့ဒါဆိုရင်ဟောတော့မလားလို့ကိလေသာဝင်ပြီးနေပြီဆိုတော့အဲ့ဒီနေရာမှာမြတ်စွာဘုရားရဲ့ဒီပြောတဲ့စကားကဝိနည်းရဆိုတာကနော်ဒီရှုတာနဲ့ပယ်တာနဲ့တချိန်တည်းဖြစ်ရမှာပယ်တာကတချိန်ရှုတာကတချိန်ဒီလိုရှင်းအောင်မဖြစ်အောင်နော်ဒီလိုရှင်းအောင်မဖြစ်အောင်အဲ့ဒီလိုရှင်းအောင်ဖြစ်တယ်ဆိုရင်ဒါမာရတဲ့ခေါ်တယ်ဒါကြောင့်မလို့ရှင်ညမညမစကားလေးနဲ့ကဲကိုမမအဲ့ဒါဖတ်ကြည့်စမ်းခင်ဗျာဖတ် 간다가운디따런우치려เปลี่ยนอีกรอบทุกเมเมธีทําแห่ฉะปี้ฤเยชูอีกไอ้นี่คู่โลนี่แหละอปอะตะคูอ่ะตะไหยน้ะဖြစ်နေดาบ่ะพ่ะเอาตะคูกะคู่ปีมาตะคูဖြစ်ดาบ่ะพ่ะย่ะดาวเปลาะนี่ดาดาวเปลาะดาเอ้อบอมนึกอ่ะဒီมาเปลี่ยนဖြစ်မနေဘူးล่ะဖြစ်ပါတယ်ခင်ဗျเปลี่ยนဖြစ်နေดาเนาะဒါခင်ဗျားတို့ဖတ်လဲတဘောပေါက်တွေတွေ့လားတောပေါက်တွေချင်းๆဒီมาซွန်ကအသား덩ကိုခြီတော့ဗဇက်တော့လောက်ကောင်း ตู้เนี่ย6รอบต่อแล้วก็ไอ้อตารอกก็6รอบมาညက်เนาะだတော့ तू อ่ะไอ้ညက်ပြီးတော့ฉี่တယ်เนาะฉี่တယ်だတော့ तू อ่ะตู้ရဲ့အလုတ်ကပြန်လဲပြန်ရသည်တယ်ဟုတ်တော့မဟုတ်လားဟုတ်ပါတယ်だတော့ပြန်တာတစ်ခွချီတာတစ်ခွဒီနှစ်ခွอ่ะတစ်ခွပြီးမှတစ်ခွလာတပြိုင်တည်းလားတပြိုင်တည်းဖြစ်နေတာဗျာတပြိုင်တည်းဖြစ်နေတာเนาะ तू ကဒီမှာပြန်နေတယ်ไอ้ပြန်နေရင်းเนี่ยဒီအตาရုံးကြီးလည်းပေါင်းသွားလာပါသွားပါပါတယ်ပါသွားတယ်だတော့ ချည်ခြင်းကိရိယာနဲ့ပြန်ခြင်းကိရိယာတပြန်နေဖြစ်နေဘူးလားဖြစ်နေပါရဲ့ဖြစ်နေတယ်အောက်ကကြည့်နော်မေမေကြီးကလေးကနေပြောတော့ပေါ့လေးဟာလားမေမေကြီးထမင်းထမင်းချက်ပြီး၍ဓမေအရင်ချက်တယ်နော်ပြီးမှရေချိုးတယ်တတော်နှစ်ခုကကာလတူရဲ့လားမတူပါဘူးမတူဘူးဓမေချက်တာအရင်နော်နော်ဒါရ Have a removed having abundance တော့ แปลญี่ปุ่นเผ็ดไม่ได้หูล่ะผิดนี่บาดเลยแปลญี่ปุ่นแปลญี่ปุ่นมาชูอ่ะมาอะไรกันแต่จตุรยวยิกก็บาแหละสิ้นซาจิเลยโหจตุรยวยิกก็แปลโหแปลหมดเลยแปลญี่ปุ่นแปลญี่ปุ่นส่วนบารู้โผล่โลดิเลยไม่หล่อรับบาแน่ๆเลยออริจินัลไอ้เฉงเล่แน่ๆเลยโคบะยาสิออริจินัลเสียร้อยยาเล่ผัดปะยาสิอังกฤษรู้เนาะใช่ครับพี่ Now here most English translations missed the point No, then can I it? They translated as having overcome, or having abandoned, or having removed covetousness and grief in the world. Now, Sozolia, this is a yoga related. So do No, did Biora. really do it. But Alu why I did Dua do The the

อืมตะเกหลุปอลิโกก็ဒီညမဗမာလိုပြောပြရစီတော့တကယ်လို့ပယ်ပြီးသားဖြစ်နေလို့ရှည်ရဲဦးဇင်းတို့ឧបัต္တနာထုတ်ရတဲ့ရွေးချင်းနဲ့ kait ပါအောင်မလားမ kait တော့မဟုတ်ဘာ kait ဘူးဦးဇင်းတို့အာထုတ်တာဒီเนาะသစ္ဆုတ်ပံအာယုံတဲမှာဖြစ်နေတဲ့นิวรณกิเลสတာတွေကိုဖြစ်မလာအောင်ဝယ်မလာအောင်เนาะမိမိတို့ကအာထုတ်နေတယ်မှတ်နေတယ်ရှုနေတယ်ဆိုတော့ဒါတော့ကောင်းပြီမိမိတို့ကအဓိကကဒီกิเลสတာတွေမဝင်စေချင်တာမဖြစ်စေချင်တာဟုတ်တယ်မဟုတ်လား มาๆครับ yeah. This is our puppets. This is our puppets. เนาะเดี๋ยวเราก้าวบีเป๋บี้ๆทุบไปไล่บีบี้ဆိုလို့ရရှင်အားထုတ်ဆက်လို့တည်လာမလို့တော့ပါဘူးခင်ဗျာမလို့တော့ဘူးပြီးနေပြီလေ already done already overcome let's go sleep ต่อยနေじゃซุလิครับพี่ครับเป็นมาเนี่ยလေးအားထုတ်တာだတော့အဲ့ဒီမှာဒီဒီအင်္ဂလိပ်လိုပြန်တဲ့တိပြန်ရတယ်လေ အဲ့ဒီ having energy ပဲပြန်ထားတယ်အဲ့ဒါပါဠိလို့ဆိုရင်မားတယ်နော်မားတယ်ဒါတော့တို့ကအားထုတ်ပါမယ်ဆိုမှဓာကြီးမလို့ချင်လို့ဓာကြီးကိုပိတ်ပင်ချင်လို့မဝင်အောင်အားထုတ်ပါလို့ဆိုဓာကြီးကိုအရင်ဖယ်ထုတ်ပြီးမှအားထုတ်ဆိုတော့ဘာလို့ဖို့လို့သေးလို့လုံပယ်ထုတ်ပြီးပြီလေနော်အဲ့ဒါတို့ရဲ့အင်္ဂလိပ်ပြန်တဲ့ခါမှာအဲ့ဒါပဲတို့ဒီပါဠိကိုမကျွမ်းကျင်တဲ့ခါကျတော့ဝိနည်းရဆိုတာပယ်လျက်နော် should eat ပြောချင်တာက ယောဂီရဲ့အလွတ်လုံနေတာကယောဂီကပြစ်စုတ်ပန်တဲ့အာယုံကိုပဲရှုန <laughs> <laughs> ေတာသူရဲ့ရှုနေခြင်းဒီပဲလဲမရှုရင်လာနိုင်ပွဲရှိတယ်ကိလေသာကိုဘာလို့ပြီးသားဖြစ်နေလဲပြပြီးသားဖြစ်နေပါဗျာပြအဲ့ဒါပဲနားလဲစေကျင်တာတော်ပြီဒီလောက်ဆိုရင်သွားတော့မယ်ပြပါဘူးနော်ပြောစရာတွေများသေးလို့အဲ့ဒါလောက်ဆိုရင်ကျန်တဲ့လူတွေလည်းနားလဲပြလို့ပဲအောင့်ပြီလေရှေ့မသွားမနော်ကျေးဇူးပါကောင်းပြီအဲ ဒါရကောင်းမီနောက်တကူအဲ့ဒါလေးကိုရှေ့ဆက်တော့မယ်ပယ်လေးရရှိနေဤနော်အဲ့ဒီဟာလေးကိုထပ်ဆက်မယ်ဝိနေယပယ်လေး removing နော် having removed remove having removed removeing နော yani, ်ခ <Medal> ရ <choreography> <layers>, ိယာကတော့ပြိုင်နေတယ်ပြိုင်နေတယ်မှတ်ရင်းနဲ့ပယ်နေတာဒါရကောင်းမီရှုမှတ်နေစဉ်ရှုမှတ်နေခြင်းအပြင်ကိလေသာများဖြစ်ပေါ်လာခြင်းမှကာကွယ်ခြင်းကိုဆိုလိုသည့်ဆိုလိုရင်းအဲ့ဒီပဲနော်ဆိုလိုရင်းအဲ့ဒီပဲမှတ်ဤမမှတ် မရှိမှလည်းဖြစ်စေအာရုံအပေါ်၌လောဘဒေါသကိလေသာများကောက်ရောက်နိုင်၏ကိုကတကယ်လို့မရှုပဲနေမိမိရောရနေမဲ့နော်တမင်တည်းစစ်စိတ်ကိုလှုပ်ပြီးတော့စဉ်းစားနေမဲ့ဆိုရင်ထိုးခိုက်မှာဘာတွေဝင်မလဲနေရတာတရားဟာဘောအဲနေပြန်အောင်ဝင်မလဲဒါတော့မရှုမှရင်တို့ကဝင်ဖို့ ready ပဲနော် they are ready to under ဝင်လာဖို့အသင့်တည်းတဲ့ဒါကြောင့်အဲ့ဒီဟာတွေကရှုရှုလက်ရှုလိုက်တယ်ဆိုတော့ပြောမယ်ဆိုလို့ရှိရင်ဒီဘက်ကိုကဒီဘက်ကိုရှုလိုက်တယ်ဆိုရင်တို့ဘက်ကိုအလိုလိုတကားပြေးပစ်တာဖြစ်သွားတယ် ဖြစ်သွားဘူးလားဖြစ်သွားပါရဲ့ဖေဖြစ်သွားတယ်လေ device က shut လိုက်တဲ့အတွက် hobet ကိုပိတ်ပြီးသားဖြစ်သွားတယ်အဲ့ဒါကြောင့်မလို့သူတို့တားပြီးသားဖြစ်နေတာဒါကြောင့်၎င်းကို shut မှနေလိုက်တော့အခါဆိုတာ facebook အာယုံပြောတာနော်ဟုတ်ပါရဲ့ facebook ဘာဖြစ်စေယုံຫນံကို shut မှနေလိုက်တော့အခါထိုးဖြစ်နိုင်ကြီးအဲ့ဒါလေးမှတ်ပါဗ ார တယ်ချက်ချက်နိုင်ကြီးမှတ်ထားနော်ဖြစ်နိုင်ကြီးဆိုတာဖြစ်ပြီပြီလားမဖြစ်သေးပါဘူးခင်ဗျ not yet not yet ลาเดบุมผิดเตบุถ้าแบบแมะบ่หลูผิดมั้ยเล่ซื่อหยินมะชุยะผิดมาบะเพียผิดมาตะแกผิดปี้ล่ะบ่ผิดเตบะบะเพียบ่ผิดพูอะหล่าลิบ่แมด่ะอะหล่าลิอะหล่าเยจี้เดผิดน่านยีซื่อว่าผิดปี้ดาเปาะเราะบ่ผิดล่านน่านบวยกูดามะชุเลบูกูดาอ่แมดลุดต้อยหยังวนน่อมาผิดตอมาถ้าโอเปาะเราะดะไอ้ผิดน่านบวยดิแกอขุ่่่แมดเล่แมดนี่หย่อผิดเต้ล่ะบ่ผิดตอบะเพียบ่ผิดพูไอ้ดิโลผิดขั่วไม่อยากอ๋อตู่ะตะคาเด ဒီဘက <inaudible> ်ကနေအမှတ်နဲ့ပိတ်ထားလိုက်တဲ့သဘောမျိုးဖြစ်တော့အဲ့ဒီလိုနင်းနေပယ်တာကိုတရေငါဗဟန်းလိုခေါ်ပါ ਈ နော်တရေငါဗဟန်းလိုခေါ်ပါ ਈ ဒါတော့ဒါတော့ဖြစ်လာနိုင်ပွဲတွေကိုရှုမှတ်ချရပြင်ကာကွယ်ပြီးသားဖြစ်မသွားဘူးလားဖြစ်သွားပါတယ်ခင်ဗျာအေးတိုက်ရိုက်တွေချတာကြည်လေရေရတက်လာပြီတက်လာပြီဆိုတော့တက်လာဒါတော့ तू आ ဒီရေဟာကန်းကိုကြော်ရင်မြို့တဲ့ရွာတဲ့ဝင်တော့မယ်ဆိုတိုက်ရိုက်တွေမချဘူးလားချပါတယ်ခင်ဗျာချတော့ဒါတော့မချဘဲထားရင်နှခမ်းကိုပြည့်ရင်ရေရဘာလို့မလဲမြို့ရဲဝင်မှာပါခင်ဗျဝဲမဲ့ ဒါတော့မဝင်အောင်စောစောရတယ်လို့မလုပ်ထားလေတိတ်ချတာပါတိတ်ချတာတိတ်ချရင်လည်းဟိုကရက်တက်ပြီးရက်တက်တော့ဒီတိတ်ချပြီးနေပြီဝင်လို့ရသေးလားမရတော့ပါဘုရားကြာဘူးလေသူကဆက်ဆက်ဆက်ပြီးတော့ဆင်သွားပြီဆိုတော့အဲ့ဒီဟာပဲမှတ်ထားဒါတော့ကောင်းပြီယောဂီကြီးပြစ်စမတ်တဲ့အာယုံကိုမှတ်နေတယ်မှတ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ထိုအာယုံကိုမရှိမှင်လောဘတ္တသဝိနေကြီးဟာအခုမှတ်နေတဲ့အတွက်မဝင်လာတော့ဘူးအဲ့ဒီလိုနိမ့်နေကာကွယ်တဲ့ဒါကိုတတဲ့ငါဗဟန်းနဲ့ပယ်တယ်လို့ခေါ်ပါတယ်ဒါတော့ကောင်းပြီကာကွယ်ပြီးသားဖြစ်နေပြီဘာလို့ဘာလို့တာခေါ်လဲ ကာကွယ်ပြီးသားဖြစ်နေကာကွယ်ပြီးသားဖြစ်နေခြေကိုကာကွယ်တာเนาะဖြစ်နေခြေကိုကာကွယ်တာဒါပေမဲ့ तू တကယ်လုံနေတာကာကွယ်တာဟုတ်ရဲ့လားမဟုတ်ပါဘူးခင်ဗျာမหล่นနေတာရှุတ်နေတာပါခင်ဗျာရှุတ်နေတာရှุတ်အဲ့ဒီအလုံးတစ်ခုကိုကြွောက်အောင်မှတ်เนาะ तू အလုံးက main ကဘာလဲဆို तू focus ထားတာကပစ်စပ်ပါအာယုံမပြောင်းရေးပဲတောက်ပတ်နေတာအဲ့ဒီမပြောင်းရေးဒီဘယ်လဲဟိုကောင် ਨੇ ဝင်လို့မရရေးပိတ်ပြီးသားဖြစ်သွားတယ် gain criteria တစ်ခုပြိုင်မနေဘူးလားပြိုင်နေပါတယ်ခင်ဗျာပဲလည်းရှုနေကြီး ดาပြောတာเนาะယောဂီကအမှန်ရှုနေကြီးပဲဒါပေမဲ့အိပ်ရှုနေခြင်းတီးပြလဲဒီဖက်ကဘာဖြစ်နေလဲတဲ့နေတာပါဗျာ exactly ဒါပဲเนาะဒါတော့ကောင်းပြီအဲ့ဒါတော့အဲ့ဒါအဲ့ဒါနည်းနည်းလေးပြန်ဖြောင်းလိုက်မယ်ပြန်ပြီးတော့အလုပ်တည်အောင်လုပ်စိတ်แท้နဲ့ရှင်းဥစွာကိလေသာများဖြစ်ပေါ်ပြီးနောက်မှแปลထုတ်ဒီကမဟုတ်ဘေးအဲ့ဒါလေးကြွအောင်မှတ်ပါเนาะဒါတော့ကောင်းပြီ కిలేదా ကအရင်ပေါ်ပ <laughs> ြီးမှနောက်မှမှတ်ပြီးတော့ဟာလူသွားတော့တခါတည်းမြင်လိုက်ပြီးကြားလိုက်ပြီးလောဘတော့သက်ဖြိပ်ပြီးအဲ့ကျမှသွားလုတဲဆိုလို့ရှိရင်ဖြိပ်ပြီးသားအစ်ဖြိပ်ပြီးသားပဲဟုတ်မလို့လားလို့ဟုတ်ပါ Yeah ဖြိပ်ပြီးပြီး already gone သွားပြီလေဖြစ်သွားပြီးပြီဖြစ်သွားပြီးပြီဒါနောက်ထပ်မှတ်တာနောက်တစ်မှတ်နေရတာဟုတ်ရလားဒါကြောင့်မလို့เนาะပြောချင်တာက စေတ္တနဲ့ရှင်းဥစွာကိလေသာများဖြစ်ပေါ်ပြီးနောက်မှအရင်ဖြစ်လိုက်ရောအဲ့ဒီကျမှယောဂီကဒီတိတော့ဟာငါကိလေသာတွေဖြစ်ပါရောဟလာအဲ့ကျမှထမှတ်တယ်ဆိုရင်စောစောကစိတ်ထဲမှာဖြစ်သွားတဲ့ကိလေသာတွေကသူကနောက်ကိုပြဆုတ်ပေးပါမလားမဆုတ်ဘူးเนาะမဆုတ်ဘူးเนาะဒါဟင်းခုတ်တယ်ဟင်းခုတ်တယ်ဒါအဟင်းရုပ်ကမတိပဲနဲ့လက်ကြီးလက်ညှိုးထိသွားတယ်မှားပါပြီဆိုလို့လက်ကလက်ညှိုးချက်ပြန်ဆက်သလားမဆက်ပါဘူးခင်ဗျ you already cut now you lose your finger กิเลสาผิดไปนี่พี่แต่เจ้าไม่รู้ดีเนี่ยมาก็ไอ้ที่รู้ไม่เหมาะพูดรู้ပြောด่าสโลดาก็ तू ไม่เพชခင်ก็เตลุโจติม่เตะด้วยดาดีโลโจติม่เตะด้วยเพชลาနိုင်บ่กิเลสาฤาชี้ได้ล่ะไม่ใช่หรอกครับถ้าเราก้าวมีไอ้อ่าโกเสียเราก็นี่บาบอกแล้วดิฉิกิเลสออเอเตะอ่า prevention เตะ not cure เตะวิบัตนาชุเตะสร่า cure หลุดดาเฮ้ยล่ะไม่หรอกครับอะเสียผมมั้ย โยคะဖြစ်ပြီးမှကုရင် cure โยคะမဖြစ်ခင် prevention ထိုးတာက prevention prevention ဟုတ်တော့မဟုတ်လားဟုတ်ပါဗျာအဲ့တော့ prevention ဝိပဿနာရှိရဲဆိုတာ vaccine ထိုးတာနဲ့တူတူပဲဖြစ်လာမဲ့ယောဂါကိုမဖြစ်အောင်ကြိုတင်ပြီးတော့ကာကွယ်ထားတာ prevention เนาะကိလေသာကဖြစ်ပြီးဆိုရင်အဲ့ဒါကုပြောတော့မလဲဒါတော့ဒီဝိပဿနာရှိတာက prevention သိရှူတာ ရှုတဲ့အခိုက်မှာ QR လုံးနေတာမဟုတ်ဘူး။ငါစောစောလင်းကကိလေသာတွေကိုပြန်ပြီးတော့ငါမှတ်ရင်တည်းကုလိုက်အောင်မပဲလို့လို့ထတာမဟုတ်။နောက်ထပ်ကိလေသာကိုဒါဖြစ်မလာအောင်လို့ဖိဆုပ်ပါအာယုံကိုထတ်တဲ့ပြီးတော့ရှုနေခြင်းဖြစ်ဤဖြစ်ပိစားကတော့ဖြစ်ပိစားပဲ။ဟုတ်ပါပြီနော်။ဟုတ်ပါပြီ။ရမလို့ဝိပဿနာရှုတဲ့ဆိုတာက QR လောက်တာမဟုတ်ဘူး။ဖျူး prevention လောက်တာ။ဘာဖြစ်လို့လဲဆိုရင်မရှုရင်ဖြစ်လာနိုင်ွယ်ကိလေသာတွေကအလေလိုက်လိမ့်လိုက်ဝင်းမဲ့ဝင်းနိုင်ွယ်ကိလေသာတွေကိုအမှတ်နဲ့တားနေတာ။ဒါတော့ prevention ပေါ့ QR မဟုတ်ဘူး။ नाले ပြီနေ And, uh, so ာ <Yeah. S 2> mm ်နာလည်းပါပြီဖေ။နည်းနည်းလေးရှေ့သွာလိုက်ကြအောင်စုနော်။အမှန်ခင်ဗျားတို့တော့အချိန်ရပါတယ်။အရှိဘက်ကတော့မပြောတတ်ဘူး။ဟမ်။နောက်ထပ်နည်းနည်းလေးရှေ့ဆက်သွားမယ်။ပြီးပြီးတော့နောက်ထပ်ကတော့ချုံ့တော့မှာပါ။ဒါပေမဲ့ဒီဟာချုံ့လို့မရဘူးနော်။ဒါကဆက်ဒီနှစ်ခုကဆက်နေတယ်။ဒီနှစ်ခုကဆက်ဆက်နေတဲ့အတွက်ဥစဉ်အဲ့ဒါအဲ့ဒါလေးတော့နည်းနည်းလေးရှေ့ဆက်သွားပြရစီနော်။ဟောနည်းနည်းကျော်ကြပါ แกด่าเลยไปยินต่ออนุเตยะบ่ได้แหละอนุเตยะบ่เผียเออหุบพี่ไอ้นี่ก็เลยมาดะเนาะอนุเตยะจ้าพูดจ๋าล่ะจ้าพูดบ่ได้เผียอนุเตยะบ่รู้หน้าเลยล่ะบ่รู้หน้าเลยล่ะอนุเตยะสรว่าอนุษัยโอ้แพควายอ่ะคัดเดหาเออโนหน้าเลยบ่เผียอืมตูก็อนุเตยะสรว่ากดี ရတ္တမနဲ့မပယ်ရသေးသမျှကာလပတ်လုံးတတ္တဝ ारे ရဲ့တန်တန်းအဆင့်မှာကိန်းနေတာကိုအနုတ္တိယလို့ခေါ်တယ်နော်အဲ့တော့အနုတ္တိယဆိုတာကဖြစ်နေတာမဟုတ်ဘူးလောလောဆယ်ပြစ္စဘံတဲရဖြစ်တာမဟုတ်ဘူးအဲ့ဒါတော့ဘာလဲဆိုလို့ရှိရင်သူကအနုဆိုတာအနုရူပံကာရဏံကတ္တဝါဥပ္ပစ္စတိတဲ့အနုရူပံဆိုတာသူရဲ့ဖြစ်ပေါ်ဖို့ condition တွေပြောတာနော် condition တွေပြည့်စုံမှပဲဆိုရင်သူကထပ်ဖြစ်မှာတော့ပါလားထာရကောင်းမီ อ๋อมิจิซังบอม่าปีมาฉิ่ดมิจิได้ตีได้เนาะได้ပါเลยครับเอ้แม่นๆเปียวเฉยไม่สิวุเนาะแต่ว่ามิจิซังคาวเลนเนี่ยดิปึกอ่ะยันถองยันเลนเนี่ยตรุ2คู่ไม่ต่วยวุဆိုแล้วရှင်มี้ป่วยมามล่ะบ่ป่วยมาครับป่วยมุมิจิซังคาวเนี่ยมาတော့มี้ตัป่วยไหนเนตัดิไม่สิวุล่ะใช่ပါเลยครับถ้าเบิ่มๆตรุ2คู่ก็ไม่ไตใส่เตะเนี่ยดิมี้ป่วยมามล่ะบ่ป่วยมาครับบ่ป่วยต่อแล้วแหละมิจิซังคาวเนี่ยยันติอขွင့်ยะเยเนาะตูบาผิดนี่แหละมี้ป่วยบ่จ้อสานี่มะ မြုပ်ပွမို့သူရဲ့ energy မရှိဘူးလားတတ္တိမရှိဘူးလားရှိပါ့ဗျာရှိတယ်အဲ့တော့အတွင်းမှာအဲ့ဒီတတ္တိကကိမ့်နေဘူးလားကိမ့်နေပါတယ်ခင်ဗျာကိမ့်နေတယ်အចောင်းတိုက်ဆိုင်လို့ကတော့မြုပ်ပွမို့အဆင်သင့်ပဲနော်ဟုတ်တော့မဟုတ်လားမြုပ်ပွမို့အဆင်သင့်ပဲအဲ့ဒီလိုမျိုးတတ္တိအဖြစ်နဲ့ကိမ့်ပြီးတော့နေတာကိုအนุဒေယအဲ့ဒါကအရတ္တမိနစ်ပဲမှနောက်ဆိုရန်တာဖြစ်မှာကောင်းသွားတယ်လေကောင်းတော့ကောင်းပြီအဲ့ဒါကိုနော်အင်္ဂလိပ်လိုကြတော့ဘာဖြစ်လဲဆိုတော့ liability to arise အင်္ဂလိပ်လိုအဲ့လိုပြောတယ် liability to arise to arise ဖြစ်ပေါ်ဖို့ no? အတွက်เนาะ liability ဖြစ်နိုင်ကြည့် sorry บอก के letters ว่า liability to arise သူ your conditions တွေပြည့်စုံမှဆိုလို့ရှိရင်เนาะသူက necessary conditions တွေရမယ်ဆိုရင်သူတို့ကထပ်ပေါက်မှာချေချေဒါကိုပြောတာဒါတော့မတွေ့သေးသမြငိမ့်နေတယ်အဲ့ဒါကြောင့်မလို့သူက latent ability လို့လည်းပြတယ် latent ability ကိမ့်နေတဲ့အောက်ထဲမှာကိမ့်နေတဲ့ဆိုရင်တမျိုး အဲ့တော့ကြိလက်သားထဲမှာအောက်ဆုံးအနဲ့ဆုံးမှနေလို့သူ့ကို sleeping level လို့ခေါ် sleeping level အိပ်နေတဲ့အဆင့်เนาะလူတွေကအိပ်နေညင်နေတယ်လို့ပေါ့လေเนาะမလှုပ်ရှားဘူးပေါ့လေထားပါတော့အဲ့တော့အိပ်နေသလိုပဲဒါပေမဲ့လူတော်သွားနှုတ်လိုက်ရင်တော့ချင်းချင်းပုံပြောင်းမသွားဘူးလားပြောင်းသွားပါတယ်ခင်ဗျပြောင်းသွားတယ်ကြောင်းသွားတယ်เนาะအဲ့တော့အဲ့လိုပဲအဲ့တော့ तू ကအိပ်နေတဲ့အဆင့်မျိုးကို sleeping level လို့လည်းခေါ်တယ်အိပ်နေတဲ့အဆင့်မျိုးဖြစ်လို့ဒီနေ့เนาะသူစီဒီအတွက်နဲ့မှညင်ပြီးတော့မှအเจ้าမ မတိုက်ဆိုင်သည်မှာမပေါ်ပဲနေတဲ့အတွေ့အကြုံသူ့ကိုဒီဒီ liability လို့လခေါ်တယ်။အကြောင်းတိုက်ဆိုင်ပေါ်မပေါ်မဲ့အင်အားပြဖြစ်တဲ့အတွေ့အကြုံလို့သူက liability to arise ဒါအမှုတရားကိုအဲဒါလိုမျိုးပြန်ရတယ်။ဒေါက်တာအဲ့ဒီအမှုတရားကနှစ်ခုရှိတယ်မနှခုရှိလဲရှိပါရဲ့ခင်ဗျာ။အဲ့ဒါလေးတွေအရေးကြီးတယ်เนาะအားလုံးမှတ်ထားပါ။ line ပေါ်လို့အားလုံးမှတ်ထား။အရေးကြီးလို့။တန်တာနာမှုတရားဗါတယ်လဲ။တန်တာနာမှုတရားပါခင်ဗျာ။တန်တာနာမှုတရားเนาะ ตัณฏานะเนี่ยอนุติยะอดุลุเล็กแขว้บ่เลยอารัมมณานุติยะรอบที่2ออกบ่ได้แหละอารัมมณานุติยะบ่ครับเอ้าล่ะเลสทดสูมะตัณฏานานุติยะตัณฏานานุติยะพี่รออารัมมณานุติยะอารัมมณานุติยะอนุติยะเบ่นะป๊าแหละน่ะป๊าบาครับอนุติยะ2บาสิเด้อเนาะก้าวบิเอ้าแล้วตัณฏานานุติยะဆိုတာก็อ่สมเทนตันเตยะก็โกตันเตยะเบิดง่ะสามัคไม่ติดกูเลยเนาะเอ้าแล้วอ่สมเทนตันเตยะก็ซ่าพี่รอมา ဒီတတ္တဝါတရားအဖြစ်နဲ့စဖြစ်ကြရတယ်လို့စပြီးတော့ပါလာခဲ့တဲ့အမှုတရားเนาะတန်တရားစတယ်အဲိယုံ nant အစင်ဆိုတော့ဘဝကိုသူကဒီလူတွေနဲ့တိလိုပြောရင်ဒါပြဉ္ညာအနေနဲ့ပြောတာเนาะယုံ nant အစင်အတိုင်းနဲ့ပြောတာဒါပရမတ်သဘောအနေနဲ့ပြောတာဒါတော့ပရမတ်သဘောအနေနဲ့ပြောရင်ဒါယုံ nant ပဲအပေါ်ကတော့လူဖြစ်လဲ၊နတ်ဖြစ်လဲ၊တိရစ္ဆာန်ဖြစ်လဲ၊ငရဲသားဖြစ်လိုက်ဟာတခါတရံမြေမဖြစ်လဲအဲ့လိုမပြောဘူးလားပြောပါ့ဗျာပြောနေဒါပေမဲ့အောက်ကယုံ nant ကတော့ဒါဒါပဲမဟုတ်လားပြောရင်လား မပြောင်းပါဘူးပြောင်းမှုယုတ် nant သဘာဝဒါပဲဒါပဲဒါတော့တရားတော်ဒီအပေါ်ကပြောင်းမှုမဲ့ယုတ် nant သဘာဝအောက်ကတော့ဒါပဲအဲ့ဒီယုတ် nant သဘာဝဒီအစင်တန်းကြီးဇက်တက်ဇက်တက်ကပြတ်မသွားဘူးမပြတ်ဘူးလူတွေကသိလို့ခန္ဓာကိုယ်အနည်းနဲ့ဒါယုတ်တရားကြီးကကြံခဲ့ပေမဲ့နန္တရာကသုတိပြီးတော့အနန္တရပစ်အော်ပဋ္ဌာန်းသမားတွေပြည်စံနေမပေါ်ဘူးလားဟောပါလားအာအဲ့လိုလုပ်ပါ พุงนี่ดมอนี่บีเนาะสติปิยะโหเปะกะปริตตันติ there is no interval no อัจฉาไม่ရှိဘူးอัจฉาไม่ရှိဘူးสุทธิปิระเนี่ยปริตตันติน่ะခုကလိုကတ်နေတာဒါကြောင့်นันเตยะပြတ်ရဲ့ล่ะ안ပြတ်ပါဘူးခင်ဗျမရှိဘူးだ no interval လုံးဝอัจฉาไม่ရှိပဲตะตันเตยะလုံးทัวနေတာไอ้นี่ตะตันเตยะลုံးทัวနေတယ်ထဲမှာခုနကก็ပြောတယ်กิเลสตาတွေကတခါတက်ပြီးတော့ဓာတ်ဖြစ်နေပါလာတာကိုตันตานานุเตยะလို့ခေါ်တယ်ဘာလို့ခေါ်လဲ တန်တန်နာလူတရားလို့ခေါ်ပါတယ်တန်တန်ဆိုတာအစင်တန်းကြီးပြောတာဒီ process ຊິအစင်တန်းကြီးဗတိစီလေးတွေလို့စီထားเนาะဗတိစီတစ်ခုကိုဘွားတစ်ခုထားဒါတော့ကျိုးလေးကအောက်ကတည်ထားတဲ့ခါကျတော့ဗတိစီကွဲတဲ့ကျိုးပြဲရလားကျိုးကွဲရလားမကွဲပါဘူးကြိုးမကွဲဘူးကျိုးကျိုးကဒီတိုင်းပဲတမ်းမနေဘူးလားတမ်းနေပေါ့အပေါ်ဗတိကတော့ကွဲနေတယ်အေးအဲ့ဒါတော့ဗတိနဲ့ဗာနဲ့တွေ့လဲ ဘဝနဲ့တူတယ်တရားဝနဲ့တူတယ်ကြိုးလေးနဲ့ယုတ် nant အတန်းနဲ့တူတယ်အဲ့ဒီအတန်းလေးကိုပြောတာတန်တန်းအဲ့ဒီအတန်းလေးထဲမှာအနုတိယတခါတည်းပါသွားတယ်တော့ပေါ့ပြီလားဟာပေါ့ပြီမပေါ့လည်းပေါ့ပြီပြောအချိန်မှရှိတော့ဘူးနော်ကောင်းပြီအာရမဏနုတိယနော်အာရမဏနုတိယဆိုတာအာယုန်ထဲမှာ keting တာဘာမှ keting လဲအာယုန်ထဲမှာ keting ပါဘာအာယုန်ထဲမှာ keting လားအဲ့ဒါအဲ့ဒါကကိုမြင်တွေ့ကြားပြီးမှ keting တာဆိုကြပါစို့ခင်ဗျားတို့ယောဂီလေးဝင်ဘူးပါလေဥပုလဲ့ဆောင်းဘူးပါလားဟာလားအခုလည်းစာရတ်စာနေတော့မထင်တယ်နော် หนิเลโรงกะหิ้งกางๆสึกใจหิ้งเนะขมยสาอะสึกใจเนะขมยสาเราอุโบห์เลยยซ่องญาติลีนนายกวนง้านายหลอกจ่อขมยไม่สาอูหลาสาบะเขี่ยสาได้คราจ่อไบและกรูกรูนี่แหละผิดยอมิจสีเเละบ้าหี้ปอหลาแจปองี้ปอหลาบะหนิเลโรงกะสาได้หิ้งนี่ปออูหลาปอบะเขี่ยปอดิเลหนิเลอะลอละละละกะสึกใจไม่สาอูหลาโลสาบะเขี่ยสาดิไอ้สาได้คราจ่อก้องไล่ทาควาก้องไล่ทาควาเนตคราเเละสึกเท่จะตซะเนะสาไล่ทาสารอหนอ ညာနေလေဗိုက်စာရောနေလေတုန်းကဟင်းပွဲကြီးထမင်းပွဲကြီးတဲ့ပြန်ပေါ်မလာဘူးလားပေါ်လာပါဗျာထမင်းပွဲကြီးရှီးသေးလားတာဆိုရင်မရှိတော့ပါဘူးခင်ဗျာဘယ်မှာပေါ်လာတာအာယုန်နဲ့မှပေါ်လာတာတော့အဲဟုတ်တယ်ဟုတ်တယ်ခင်ဗျာအာယုန်နဲ့မှပေါ်လာခင်ဗျာရှီးရောက်မလာဘူးဒါတော့ကဲနေလေတုန်းကထမင်းပွဲကိုမြင်လိုက်တဲ့အာယုန်ကပြတ်ရည်လားမပြတ်ပါဘူးစိတ်ထဲမှာ keting မသွားဘူးလားတင်းသွားပါဗျာခင်ဗျာစားတော့ငါနေလေတုန်းကကောင်းလိုက်တာကောင်းလိုက်တာလို့ အစအတော့ပေါ်မှာတတတ်တာကလေးနဲ့စားလိုက်တဲ့ရာသတနာစီထိုးဟာကိုစားပြီးတဲ့အချိန်ကစားပြီးတော့ခမညဏ်ညံ့နေရောက်တိထိအောင်ပါမလားဟုတ်လားပါလားပါခင်ဗျပါလားတော့စားစရာကမရှိဘူးလားမရှိပါဘူးခင်ဗျမရှိဘူးဥပုသောင်းနာလေးခမညောက်ကြီးလေးမင်းမင်းလေးလေးဟောရမလားလို့ဟုတ်ပါဗျာအဲ့တော့စားစရာကမရှိဘူးဒါတော့စိတ်ကတော့ဘာပေါ်နေလဲစားတဲ့စိတ်မပေါ်ဘူးလားဟုတ်ပါတယ်ခင်ဗျစားချင်တဲ့စိတ်မပေါ်ဘူးလားဟုတ်ပါတယ်ခင်ဗျပေါ်တော့ပေါ်တဲ့စိတ်ကိုခမညဘာလုပ်လဲရှိရောမို့ခင်ဗျမှတ်တယ်မလားလို့ဗိုက်စားတော့လေ สาระสรรพชูลาใช่ป่ะครับเอชูได้ขาจ้ะเราตอเลนเนี่ยจ้ะเราสึกลิยะញែងတော့เปี่ยวမသွားဟုတ်လားเปี่ยวပါပါတယ်ครับเอအဲ့ဒါอารัมมณ ानु ติยะဆိုတာအဲ့ဒါပြောတာเนาะအာယုံနဲ့မှာပေါ်လာရင်ชูရတယ်လीဒါတော့ကောင်းပြီเนาะตันฑานาวิปัตตนาชูတဲ့ခါမှာအစမတင်တန်တရားကနေပါလာတဲ့อนุติยะจ้ะတော့တိတ်ပြီးတော့ပြင်ထန်တဲ့အတွက်อรัต္တမေเนี่ยချက်มาရပါတယ်တူကိုวิปัตตนาปัญญาเนี่ยเปယ်လို့မရသို့တော့ မိမိမြင်းကိတ်ကြားကိတ်စားကိတ်နန်ကိတ်ဒီမှာဖြစ်တဲ့ဟာ၄စိတ်တဲမှာပြန်ပြီးတော့ပေါ်တဲ့အခုအာရမဏဥဒိယဆိုတာကမိမိကအာယုံကိုတွေ့လိုက်ပြီးရာတာတနာလေးကကတ်သွားပြီလေရာတာတနာကတ်တော့အဲ့ဒီရာတာတနာအမှုဒိယလေးကခမရတနာရှိမနေဘူးလားရှိပါရဲ့ဖေ။အေးရှိတဲ့အခါကျတော့ဗိုက်စားတော့ကိုကနေလေတုန်းကစားခဲ့တော့အဲ့ဒီအစားတောက်ကြီးကိုမြစ်အာယုံကပြန်ပေါ်မလာဘူးလားဟောလာပါရဲ့ဖေ။ပေါ်လာတော့ပေါ်လာတဲ့အာယုံကြီးကအာယုံစိတ်တဲမှာမထင်ရှားဘူးလား တင်ရ er ှားပါတယ်ပြည့်။တင်ရှားတော့မှတ်လိုက်တော့ပြောက်မသွားဘူးလား။ပြောက်သွားပါရဲ့။အေးအဲ့ဒါတော့ဝိပဿနာပညာသည်ထိုးနော်အာယုန်တဲမှာကိမ့်နေသောအနုတိယကိုသာပယ်နိုင်ပါ रे ။တန်တန်အစင်တန်တို့ဒရဝရရဲ့တန်တန်တေရအစတေလိုပာလာတဲ့အနုတိယကြတော့တိတ်ပြင်းထန်အားကြီးလို့ဝိပဿနာပညာမပယ်နိုင်ပါ။အားကြောင့်မလို့တရားထုတဲ့ခါမှာမှတ်ထားဖို့ကအာယုန်တဲမှာကိမ့်တဲ့အနုတိယကိုတော့ဝိပဿနာညာရှုမှတ်မှုနဲ့ပယ်လို့ရတယ်။နော်။ အစမတင်တရားကပါလာခဲ့တဲ့တန်တန်းအစမှာကိိနဲ့အနုတိယကအာကြည့်တဲ့အတွက်အရတမိနဲ့ကိိမှပယ်မှရတယ်။ဒါကြောင့်မလို့မိမိတို့ကဒါလေးကိုပဲအော်ငောတို့ဝိပဿနာအထို့ရေအာရမနာနုတိယလို့ခေါ်တယ်။အာယုနဲ့မှပေါ်တဲ့အနုတိယတွေကတော့မှတ်ချစ်တယ်မှတ်ချစ်တယ်သူလည်းမသေးဘူးလား။နေပါဗျာ။တည်တယ်။ဒါကြောင့်အာရအာယုနဲ့မှကိိနေရတာကိုပယ်ရင်ပယ်ရင်တာရင်တာရင်ကနေနောက်တော့တဖြည်းဖြည်းသူ့ရဲ့စုမိအား ਨੇ ပြီးတော့စက်ကပုံငိမ့်နောက်ဆုံးကြတော့အဲ့ဒီလိုနေပဲဝိပဿနာညာရင့်တန်း အဲ့ဒီရနေတော့တာပါတက္ကရာကအနာကရန်တာဖြစ်နောက်ဆုံးအဲ့ဒီကျမှအစမတင်တန်တရာကပါတဲ့အ nuxtjs ကိလေသာအဲ့ဒီကျမှမျိုးပျုတ်တယ်ဒါကြောင့်မလို့တန်တန်းသားများလဲเนาะအစမတင်တန်တရာကစပါခဲ့တဲ့အ nuxtjs ကိလေသာဓာတ်ကြီးမျိုးပျုတ်တည်တောင်းအားထုတ်နိုင်ကြပါစေကုန်တည်းသာသေသာသေသာသေပါဗျာ